သောတာရှင်များရှင်ကျမတို့မြန်မာနိုင်ငံဟာမိမိကြိုက်နှစ်သက်ရာဘာသာကိုလွတ်လွတ်လပ်လပ်ကိုးကွယ်ခွင့်ရှိတဲ့နိုင်ငံတစ်ခုဖြစ်ပါတယ်လွတ်လွတ်လပ်လပ်ကိုကြိုက်ရာရွေးပြီးကိုးကွယ်ကြသူတွေတဲ့မိဘကဗုဒ္ဓဘာသာဖြစ်လို့ကိုလည်းဗုဒ္ဓဘာသာဖြစ်မိဘကခရစ်ယာန်ဖြစ်လို့ကိုလည်းခရစ်ယာန်ဖြစ်မိဘကမွတ်စလင်ဖြစ်လို့ကိုလည်းမွတ်စလင်ဖြစ်ကြရတဲ့သူတွေကယာနှုံးတော်တော်များမယ်လို့ထင်ပါတယ်ရှင်တနည်းဆိုရရင်မိဘကိုးကွယ်လို့သာကိုးကွယ်လိုက်ရတယ်အများသိညီရိုးဖလာတိကလွဲလို့ကိုးကွယ်တဲ့ဘာသာအကြောင်းကိုတောင်းထဲထဲဝင်ဝင်မသိကြတဲ့သူတွေများလိမ့်မယ်ထင်ပါတယ်ရှင်သောတာရှင်များရှင်သောတာရှင်များဆက်လက်နားဆင်မဲ့ဆရာတော်နဲ့ကြောက်ကွင်းအမေးဖြေဇလန်းတွေကဇက်ကောင်တွေနဲ့မိတ်ဆက်ပေးပါရစေအမေးရှင်မောင်စူးစမ်းနဲ့မတ်စပယ်တို့ကတောင်တွင်းကြီးနယ်ဘွားတောင်တွင်းကြီးသူတောင်တွင်းကြီးသားဇနီးမောင်နှံမှာတောင်တွင်းကြီးဆိုတာကတော့မြန်မာပြည်အလယ်ပိုင်းမြေလတ်ဒေသမကွေးတိုင်းအတွင်းကမြို့လေးတစ်မြို့ပါမြမစာပေသမိုင်းမှာပေလေးပင်ရှင်လေးပါဆိုတဲ့စာဆိုကြော်မော်ရီပေါ်ထွန်းခဲ့တဲ့မြို့လည်းဖြစ်ပါတယ်မောင်စူးစမ်းတို့ဇနီးမောင်နှံဟာအိမ်နီးနားချင်းကျောင်းနေဘက်တငယ်ချင်းဘဝကနေအချင်းချင်းဘွဲရအိမ်တောင်ကြလို့တနယ်တကြီးမှာတာဝန်ထမ်းဆောင်ပြီးခွင့်ရတော့တောင်တွင်းကြီးကိုပြန်ရောက်လာတဲ့အချိန်ပေါ့ရှင်ကျမပနာမတင်ပြခဲ့သလိုမောင်စူးစမ်းတို့ဇနီးမောင်နှံဟာလည်းဗုဒ္ဓဘာသာဝင်တွေဖြစ်ပေမဲ့ကိုယ့်ဘာသာအကြောင်းကိုမိယိုးဖလာတိတာသိခဲ့ကြတဲ့သူတွေပေါ့ရှင်ကိုယ့်ဘာသာအကြောင်းမသိတဲ့အပြင်ကိုယ့်မျိုးကနိုင်ငံတလွှားတိမ့်တိမ့်တုံအောင်နာမည်ကျော်ခဲ့တဲ့ဆရာတော်ရှင်ဥက္ကဋ္ဌအကြောင်းကိုလည်းမသိတော့အနေနဲ့ရရက်ကိုရောက်တိုင်းတောင်တွင်းသူတောင်တွင်းသားမှန်သိလို့ဆရာတော်အကြောင်းဆရာတော်ရေးတဲ့စာအုပ်အကြောင်းအမေးခံရတိုင်းမဖြေနိုင်ဖြေပြီးဒီတခါတောင်တွင်းကြီးရောက်ရင်တော့မေးကိုမေးရမယ်ဆိုတဲ့မေးခွန်းတစ်ပွေ့တစ်ပိုက်နဲ့အဖြေရှင်ဥတုဒစီကိုရောက်လာခဲ့တာဖြစ်ပါတယ်အဖြေရှင်ဥတုဒကတော့ဆရာတော်ရဲ့လက်ရင်တစ်ဖက်တူဖြစ်တဲ့အပြင်ရှေ့မီနောက်မီဘာသာရေးလိုက်စားသူတူဖြစ်ပါတယ်မောင်စူးစမ်းတို့ဇနီးမောင်နှံတွေရဲ့မိဘများနဲ့လည်းတငယ်ချင်းတွေဖြစ်တဲ့အတွက်ရက်ဆွေရမျိုးဦးကြီးဆိုရင်လည်းမမားဘူးပေါ့ရှင်သောတာရှင်များရှင်မောင်စူးစမ်းတဲ့မတ်စပယ်တို့ရဲ့အမေးနဲ့ဥတုဒရဲ့အဖြေကိုနားဆင်ရင်ကိုဗုဒ္ဓဘာသာအကြောင်းလည်းသိခရစ်ယာန်ဘာသာအကြောင်းလည်းသိသွားစေမယ်တစ်ချိန်တစ်ခါကတကယ်ကိုဖြစ်ပေါ်ခဲ့ဘူးတဲ့ကြောက်ကွင်းဘာသာရေးပြိုင်ပွဲနဲ့ဆရာတော်အကြောင်းကိုဆက်လက်နာတော်တာဆင်လိုက်ကြပါစို့လားရှင်ဦးလေးရှိပါသလားဟာမောင်စူးစမ်းနဲ့မသဘယ်တို့ပါလားလာထိုင်ကြအောင်မင်းကတော့နည်းနည်းဝလာသလိုပဲတူမကြီးကတော့ပိုးချောလာတယ်မှတ်တယ်ဟောဦးလေးကတော့ပြောတော့မယ်ဟောဒီမှာထိုးမုံလက်ဆောင်သမီးကိုချောတယ်လို့မပြောခင်ကယူလာပါတယ်နော်ဦးလေးအေးဒါနဲ့မင်းတို့ဘယ်တော့ကရောက်တာလဲမြို့ကိုပြန်မလာတာတော်တော်ကြာသွားပြီနော်ဟုတ်ကဲ့ကျွန်တော်တို့မနေ့ကရောက်တာပါအလုတ်ကခွင့်မရတာနဲ့ကျွန်တော်တို့လည်းအခုမှပဲကို့မြို့ကိုပြန်လာဖြစ်တော့တယ်ကဲအခုဘာကိစ္စအထူးတလေရှိလို့ဦးလေးစီရောက်လာတာလေအလေသဘောတက်ပဲလားကွသိကျင်တာလေးတွေမေးခြင်းလို့ပါဦးလေးရဲ့ဦးလေးကရှိမိနောက်မီဆိုတော့ကျွန်တော်တို့မသိခဲ့တာလေးတွေပြောရရင်တော့အမတ်တမဲ့နေခဲ့ပြီလို့လွတ်ခဲ့ရတဲ့ယရနာတွေကိုပြန်တူးကျင်တဲ့သဘောပါကျွန်တော်တို့လင်မယားဝန်နှမ်းဘဝနဲ့နေတကာရောက်တော့တောင်တွင်းသူတောင်တွင်းသားမှန်းလဲတည်ရောကိုမျိုးကဆရာတော်အကြောင်းနဲ့စာအုပ်တွေအကြောင်းမိကြမြန်းကြဆွေးနွေးကြလုံးလို့ပါအဲ့ဒါနဲ့ကြားဘူးသလောက်ကလေးပြောကြည့်တော့ကျွန်တော်တို့ပြောတာတဲ့သူတို့ပြောတာကပူးပြီးခိုင်မာတယ်လို့ဖြစ်နေတော့တစ်ခါနှစ်ခါလောက်ပဲဖြီးရတယ်နောက်တော့ကျွန်တော်တို့လည်းဗဇက်ပိတ်နေကြရတယ်ဒါကြောင့်တောင်တွင်းရောက်ရင်တော့ဦးလေးစီမေးအောင်မယ်ဆရာတော်စာအုပ်တွေလည်းဦးလေးအကူကြီးနဲ့ရှာအောင်မယ်လို့ဖိုးတဲ့ကအားခဲထားခဲ့တာဟုတ်တယ်ဦးလေးရဲ့ကျမလည်းဒီလိုပဲတောင်တွင်းသူဖြစ်ပြီးဒါတောင်မသိရကောင်းလားလို့အပြောခံခဲ့ရတာဟေးဘောငါတူတူတူမကြီးတို့ရာဒါကတော့ထုံးစံလိုဖြစ်နေလားမပြောတတ်ပါဘူးကွာကိုနားတယ်လင်းရောင်ကြီးကအားကောင်းနေလို့အလင်းအားနဲ့တဲ့အဖြစ်ကိုမခံစားရတော့အလင်းတန်ဖို့ကိုနားမလဲသူလိုပဲပေါ့ဆရာတော်ကြီးကတိတ်တော်လွန်းတက်လွန်းတော့ဒါကိုပဲဂုံယူပြီးတို့မျိုးကလူတွေကလည်းအလိုလို
သူတို့ပြည်စုံသွားကြပြီလို့ထင်တတ်ကြတာကလားတချို့ကြတော့လဲရွာနာဖျားရွာသားမကြီးညိုဆိုတာလို့ဘေးเจ้าကပဲဘေးရွာကပဲဘေးသူဆရာပဲဆိုပြီးကျောင်းပြန်ရွာပြန်ဆရာပြန်ဆိုတာတွေမကဲနိုင်တော့တော်မှန်းတတ်မှန်းသိပေမဲ့ကြည်ကြည်နက်နက်လက်မခံနိုင်တာလဲပါတယ်ပေါ့ကွာအမတ်တမဲ့နေခဲ့မိတဲ့အဖြစ်တော့ကျွန်တော်တို့မှရှိပါတယ်ကျောင်းပြန်ရွာပြန်ဆရာပြန်ဆိုတာမျိုးတော့မရှိပါဘူးဦးလေးဟုတ်ပါတယ်ဦးလေးကျောင်းတက်တုန်းကတော့ကျောင်းစာဦးစားပေးအလုပ်ရတော့လဲအလုပ်ဦးစားပေးနဲ့အမှတ်တမဲ့မလေ့လာမိခဲ့ကြတာပါဦးလေးဒီပါကွယ်ဒါကြောင့်လဲငါတို့ဦးလေးစီရောက်လာကြတာပေါ့ဦးလေးကငါတို့တူမကြီးတို့ကိုပြောနေတာမဟုတ်ပါဘူးရေဘူးရဖြစ်တတ်တဲ့ဘောကသာပြောတာပါကဲမင်းတို့သိကျင်မေးကျင်တာတွေပြောစမ်းပါဦးဟုတ်ကဲ့ဒီလိုပါဦးလေးကျွန်တော်တို့နေမျိုးတစ်မျိုးကိုရောက်သွားတော့လှုပ်ဖို့ကိုင်းမဲ့တူကကြောက်ကွင်းရေးတော်ဘုံဆိုတဲ့စာအုပ်ကိုထုတ်ပြတယ်သူပြောပြလို့အဲ့ဒီစာအုပ်ကဗုဒ္ဓဘာသာနဲ့ခရစ်ယာန်ဘာသာသူကောင်းကိုကောင်းသူမှန်ကိုမှန်ပြောကြဆိုရတာကိုမှတ်တမ်းတင်ထားမှသိရတယ်ပြီးတော့ဗုဒ္ဓဘာသာဘက်ကတာဝန်ယူပြောဆိုသွားတဲ့ပုဂ္ဂိုလ်ကကျွန်တော်တို့တောင်ရင်းကြီးကဆရာတော်မှန်းလဲသိရရတယ်ဆိုတော့ဦးရဲ့ကျွန်တော်မှာဂုဏ်ယူတာရောဂျင်းနဲ့တာရောပြီးတော့တောင်တင်းသားဖြစ်ပြီးသူများပြောမှသိရလို့ကိုငါတေတုံးတေဖြစ်မှာလားဆိုတဲ့စိတ်တွေနဲ့ထွေးလုံးရစ်ပတ်ပြီးငိုင်နေမိတာအကြာကြီးပဲဦးလေးဟေးဒီလိုပဲပေါ့ကွာဘုရားရှင်လက်ထက်တော်ကတော့ဗုဒ္ဓနဲ့ယဉ်ဤသူတချို့မှန်တဲ့ပြီးနေကြလို့ဗုဒ္ဓသာပြိဋိဘံပြုသွားတယ်ဘာတရားသူမှမသိလိုက်ရဒါတွေလည်းရှိရဲ့ကွာကဲမဲ့သူဝေးဖြစ်ခါမှတရားရအောင်ကြိုးစားရတာတွေလည်းရှိခဲ့တယ်လေမှန်လိုက်ပြီဦးလေးရဲ့ကျွန်တော်လဲကဲမဲ့သူဝေးဖြစ်ခါမှဦးလေးစီပြေးလာရတာပါပဲအဲ့ဒီကြောက်ကွင်းရေးတော်ဘုံဆိုတဲ့စာအုပ်မှာအဖြစ်အပျက်ပဲပါတာလို့ငယ်ချင်းကပြောတယ်တစ်ဖက်နဲ့တစ်ဖက်အခြေတင်ပြောကြဆိုရတာတွေမပါဘူးမင်းတို့မျိုးမှာတိမိလိုက်တဲ့သူတွေရှိတော့ပါတယ်အဲ့ဒါစုံစမ်းပြီးတော့မှတ်တမ်းမှတ်ရလုပ်ခဲ့ပါလို့မှားလိုက်တယ်ကျွန်တော်တကယ်ချင်းကလည်းအရန်တိချင်းကျွန်တော်ကလည်းဘာမှမသိဖြစ်နေလို့ဦးလေးစီပြေးလာတာပါငါတို့ဒီတစ်ခါလဲနောက်ကျနေပြန်မကောကွာငါတို့လိုပဲတောင်းဆိုတဲ့လူတွေများလွန်းလို့အဲ့ဒီအချိန်ကစာအုပ်ထဲမထည့်သင့်သေးဘူးဆိုပြီးခြံထားတဲ့အချက်လက်တွေကိုစာဆောင်ငယ်လေးတွေနေနေနဲ့လည်းပဲထုတ်ဖူးတယ်အခုဆိုရင်မှတ်တမ်းမှတ်ရဖြစ်ကြံရအောင်ဆရာတော်ကြီးရဲ့ထေရုပတ္တိစာအုပ်ထဲမှာလဲထည့်ထားပါတယ်ဟုတ်လားဦးလေးဒီလိုဆိုရင်တော့ဖတ်ဆရာတွေများနေပြီပေါ့သမီးကကြောက်ကွင်းစာအုပ်ကိုလည်းမဖတ်ရသေးအဲ့ဒီအထုပ်ပတ္တိစာအုပ်ကိုလည်းဖတ်ချင်လိုက်တာကြည့်ုံဖတ်ုံနဲ့တော့မှတ်တမ်းမှတ်ရမဖြစ်ဘူးကွမင်းတို့ပြောသလိုဆိုရင်ဟိုကြအသင့်ဖွင့်ပြလို့ရအောင်မင်းတို့မှာကိစ္စပါလာတာပဲမင်းတို့သိကျင်တာတွေကိုဦးလေးပြောပြမယ်အတန်သွင်းယူတော့ကွာတိတ်ကောင်းတော့ဗောဦးလေးကကဲစလိုက်တော့မလားခဏနေဦးကွာတခုရှိတာကဒီဗုဒ္ဓဘာသာနဲ့ခရစ်ယာန်ပြိုင်ပွဲဘယ်မှာဘယ်တုန်းကဘာအကြောင်းဘယ်သူကြောင့်စတဲ့အခြေခံအချက်လက်တွေတော့ပါရမှာပဲစာအုပ်ထက်ကအတိုင်းပြောနေရင်သိများနေမယ်ခက်ချင်းချင်းပဲဦးလေးပြောပြမယ်နားထောင်ဟုတ်ကဲ့ဦးလေးစဖြစ်တဲ့အချိန်ကအင်္ဂလိပ်လက်ထက်1936ခုနှစ်မေလ1ရက်နေ့မြန်မာတက္ကရာ1298ခုကစုံလာဇန်12ရက်တောက်ကြနေ့ဖြစ်ပေါ်တဲ့နေရာကပြည်ခရိုင်ဝထီကန်မြို့နဲ့4မိုင်လောက်ဝေးတဲ့ကြောက်ကွင်းဆိုတဲ့ရွာအင်ဂျီပေါင်း85-80လောက်ရှိတယ်။အဲဒီထက်မှဗုဒ္ဓဘာသာက9အိမ်တော်ပဲပါပြီးကျန်တာကခရစ်ယာန်ဘာသာဝင်တွေဆိုပါတော့ကွာထူတာကတကြီးဥလောင်အိမ်ပဲသူကိုယ်တိုင်ကဗုဒ္ဓဘာသာသူ့ဇနီးကခရစ်ယာန်ဗုဒ္ဓဘာသာလဲလှူရခရစ်ယာန်လဲထောက်ပံ့ရနေမို့တတိတိနဲ့အကုန်ကြကများလာတယ်နောက်ဆုံးသူတို့နှစ်ယောက်ဘာသာတစ်ခုတည်းယူကြမှဖြစ်ပဲဆိုတော့အထိရောက်လာရောဒီမှာရင်ဘယ်ဘာသာလဲဘယ်သူဝင်မလဲပေါ့ပြဿနာကအဲ့ဒီကစလိုက်တာတစ်ဖက်နဲ့တစ်ဖက်နိုင်အောင်သဘောကျအောင်မပြောနိုင်ကြတာနှစ်ချီလာတော့နိုင်အောင်ပြောနိုင်တဲ့ဆရာရှာကြမယ်လို့ဆိုပြီးတော့စိတ်ကူးရတယ်
နောက်ဆုံးတော့ဘာသာချင်းပြန်ကြမယ်ရှုံးတဲ့ဘက်ကနိုင်တဲ့ဘက်ကိုဝင်ကြီးဆိုတော့ကိုယ့်ပဲသူ့ပဲအတော်ဆုံးပုံကိုယ်တွေကိုရှာကြတဲ့အဆင့်ထိရောက်ကုန်ရောတဲ့ဒီမှာလည်းစာချုပ်စာတမ်းတွေချုပ်ကြတယ်ဗုဒ္ဓဘာသာနဲ့ခရစ်ယာန်တစ်ဖက်နဲ့တစ်ဖက်ကိုယ့်ဘက်ကိုတိမ်အောင်ပြည့်ပြီးကူးပြောင်းလာနိုင်ကြောင်းကြီးညာနိုင်ရင်အနံ့ရတမ်းပေါ့ခေါင်းဆောင်ဟောပြောမဲ့တရားဟောဆရာအဲ့ဒီနေ့မလာနိုင်ရင်လည်းအရှုံးတတ်မှတ်ဖို့အထိသဘောတူလက်မှရေးထိုးကြတယ်ကွာဟာတော်တော်စိတ်ဝင်စားဖို့ကောင်းတာပဲခရီးယန်ခေါင်းဆောင်တွေကဘယ်သူတွေတဲ့လဲရှာလို့ရောလွယ်တဲ့လားလွယ်တယ်ပဲပြောရမှာပေါ့တူမကြီးဟာခရစ်ယာန်ဘက်ကရန်ကုန်မန္တလေးပသိမ်မော်လမြိုင်စတဲ့မြို့တွေကဂိုင်းအုပ်ဂိုင်းကျုပ်တွေစီလူကိုယ်တိုင်ကိုစာရေးပြီးပါအကြံတောင်းကြတယ်ပြိုင်ပွဲအတွက်အသင့်တော်ဆုံးလူတွေကိုရွေးပေးလိုက်ကြတယ်ဥရွှေမန်းဆိုတာအင်းစိန်ကျန်စတင်ကျောင်းကကျောင်းအုပ်ကြီးမြန်မာနိုင်ငံလုံးဆိုင်ရာခရစ်ယာန်ဂိမ်းပေါင်းစုံအဖွဲ့ချုပ်နာယကဆိုပဲဗုဒ္ဓဘာသာယဟန်ဘုရားတော်ကပထမကျောင်းတောင်အောင်ခဲ့တဲ့ယဟန်လူတွေနောက်မှခရစ်ယာန်တွေရောက်သွားတာတဲ့နောက်နှုတ်ကနာမည်သူတွေဥတာရင်ရန်ကုန်နဲ့ဥတာရင်မန္တလေးတဲ့ထပ်တူတာကနှစ်ယောက်လုံးပထမကြီးအောင်လို့စာချဘုန်းကြီးလုတ်ခဲ့ကြတဲ့ဘုန်းကြီးလူရက်တွေတဲ့ကျွန်တော်တို့ဗုဒ္ဓဘာသာဘက်ကရောခေါင်းဆောင်ရှာရတာလွယ်လွယ်ကူကူပဲလားဦးလေးတိတ်တော်မလွယ်ဘူးငါတူခက်ခဲပဲပထမကြောက်ကွင်းသားကအလူတော်ရဆရာတော်ကြီးကိုဦးလောင်လို့လူစုသွားလျှောက်ကြတယ်နောက်စီစဉ်ပြီးရန်ကုန်မန္တလေးပခုတ်ကူစတဲ့စာချဆရာတော်ကြီးတွေကိုစာနဲ့လှမ်းပယ်လေအကြောင်းမပြန်ဘူးဒီတော့အဲ့ဒီခေတ်ကနာမည်ကြီးဓမ္မဂရိကဆရာတော်ကြီးတွေစီလဲစာရေးပြီးပြင်ရပြန်တယ်ဘေကမှအကြောင်းမပြန်ကြဘူးအဲ့ဒီတော့အလိုတော်ဆရာတော်ကြီးနဲ့အတူတန်ဃာတော်တွေရောဘုရားဘာသာတရားဓမ္မတွေပါခေါင်းချောက်ပြီးမပြိုင်ခင်ကရှုံးမဲ့ပုံပေါ်နေလို့စိုးရိမ်ပူပန်နေကြတယ်ပြိုင်ပွဲရက်ကလည်းနီးနေပြီလေအဲ့ဒီလိုခက်ခဲနေတဲ့အချိန်မှာမတင်မခဲနဲ့အောင်လံဗုဒ္ဓသာသနာပြုကျောင်းကဆရာတော်လေးရှင်မဟာနန္ဒဟာအလိုတော်ရကိုရောက်လာတယ်အခက်အခဲတွေကိုသိသွားတော့သူ့ဆရာတောင်တွင်းကြီးကနေရှင်နယ်ဗုဒ္ဓသာသနာပြုကျောင်းဥဆရာတော်ရှင်ဥက္ကဋ္ဌဆိုတာရှိတယ်သူကိုယ်တိုင်တွားပင်ပေးမယ်ဆိုမှစိတ်အေးသွားကြတယ်ကွာအဲ့ဒီတော့ဗုဒ္ဓဘာသာဘက်ကဆရာတော်ရှင်ဥက္ကဋ္ဌကခေါင်းဆောင်ပြီးဟောပြောမယ်ပေါ့ဟုတ်လားဦးလေးဟေးကွအထောက်အကူအနေနဲ့တော့ဆရာတော်ကျောင်းကအင်္ဂလိပ်စာပြတဲ့ဥက္ကိုကြီးလေးပါလာတယ်သူကတော့စာရေးဆရာဘွားရောက်တော့တောင်တွင်းကိုကြီးပေါ့ပြီးတော့မြန်မာစာပညာရှိဥကွန့်နောက်ကိုယ်စိတ်နဲ့ကိုလိုက်လာခဲ့ကြတဲ့ဆရာတော်တွေလည်းပါတဘောဥချွေမန်တို့ဥတာရင်တို့အကြောင်းတော့သိပါပြီဆရာတော်ရှင်ဥထာအကြောင်းကိုလည်းအချင်းချုပ်ပြီးပြောပြပါဦးလေဟုတ်တာပဲဆရာတော်ဟာကိုရင်ဘဝယဟန်ငယ်ဘဝကစပြီးမန္တလေးစာတင်ဤပခုတ်ကူစာတင်ဤတွေကိုကျွတ်အောင်သင်နိုင်ခဲ့တယ်အသက်20ကျော်ကလေးကဘဂိုးချက်ခတ်ဝိုင်းမှာစာချဆရာတော်အနေနဲ့စာချပြီးခဲ့သေးတာဒါဆိုဆရာတော်ကငယ်ငယ်လေးနဲ့စာချတယ်ဆိုတော့တော်တော်ညံကောင်းတာပေါ့နော်ညံကောင်းဆိုကာကြီးခါခွေးစတင်ကလေးက3ရက်နဲ့သင်္ဘုံကြီးတစ်ခေါက်ကုန်ခဲ့တာတဲ့ဆယ်နှစ်သားအရွယ်ကိုရင်ဘွားကြတော့လည်းပဲဒွေမာတိကပါဠိကို3ရက်နဲ့အလွတ်ကျက်ပြန်ပြနိုင်ခဲ့တာကွ9ဝါရမှာအိန္ဒိယကိုပညာသင်သွားတယ်ဆရာတော်ကသင်္ဘောကိုတက်ကလေးကဥတွင်းရဲ့အပိဓာန်တွေကအသုံးဝင်မဲ့စလုံးတွေကိုတစ်နေ့အလုံး900ကျက်သွားတာတဲ့3ရက်ခရီးအဆုံးအိန္ဒိယရောက်တော့စလုံး1500အလွတ်ရသွားရောတဲ့ကွတို့ဆရာတော်ကအဲ့လိုညံကောင်းခဲ့တာတကယ်ညံကောင်းတာပါလားဦးလေးရဲ့ဒါနဲ့အိန္ဒိယမှာပါဠိအင်္ဂလိပ်စာအပြင်ဘယ်ဘာသာတွေများသင်ခဲ့သေးတယ်သင်တပတ်မောင်အင်္ဂလိပ်စာနဲ့ပတ်သက်လို့ခရစ်ယာန်ဓမ္မဆရာတွေစီမှာဓမ္မကျမ်းစာကိုအ
တိကထားဖတ်တယ်ဟောတက္ကသနဲ့ဟင်ဒီဘာသာတွေကိုတော့တက္ကသဘာသာနဲ့ရေးထားတဲ့ယာမယနနဲ့မဟာഭാရတစတဲ့ကျမ်းတွေကိုဟိန္ဒူပန္နိကြီးစီမှာတင်တယ်နောက်ဟိန္ဒီစာနဲ့ရှိတဲ့ဝေဒာကျမ်းဥပနိဒယဘာသာရေးကျမ်းတွေကိုဖတ်တယ်အစ္စလာမ်တွေရဲ့အာရဗီဘာသာစကားနဲ့ကိုရ်အာန်ကျမ်းစာကိုမော်လဝီဆရာကြီးတယောက်စီမှာတင်တယ်အဲ့လိုတော့ဆိုတော့စာပေလည်းရေးနိုင်တယ်စကားလည်းပြောနိုင်တယ်သူတို့နဲ့ဆံရဘာသာအယူအဆတွေကိုလည်းပါရဂူမြောက်တော့အောင်နားလေတက်မြောက်ခဲ့တာကွနောက်ပြီးတခြားဘင်္ဂလီနာဂရီဥရဒူစတဲ့ဘာသာရပ်တွေကိုလည်းပဲတင်ခဲ့တက်ခဲ့သေးတာဆရာတော်တတ်တဲ့စာနဲ့စကားတွေက12မျိုးတောင်ရှိတယ်ငါတို့ရဲ့အပပဆရာတော်ကတကယ့်ပါရမီရှင်မလားဘယ်ဘာသာတွေလဲသိပြစီခင်ဗျာတက္ကတဟင်ဒီနာဂရီဥရဒူအာရဘီပါဠိအင်္ဂလိပ်မြန်မာပြင်သစ်လက်တင်စစ်နဲ့ဘင်္ဂလီတဲ့ကဲလှပါလေဆိုမှရေမချိုးရသေးဘူးလှုပ်လိုက်အောင်မယ်ဆရာတော်ကဘာတန္တရပါရဂူဖြစ်တဲ့အပြင်စာရေးသားလဲကောင်းလိုက်သေးတယ်ဗျာပြောပြပါအောင်ဦးလေးဟဲ့ကိုရင်ဘုရားအသက်15နှစ်လောက်ကရေးခဲ့တဲ့စိန်တင်ကြီးဝတ္ထုဆိုရင်အဲ့ဒီခေတ်ကနာမည်ကြီးလေရီပဏိတဥမောင်ကြီးရဲ့ခင်မြင်ကြီးဝတ္ထုတို့နဲ့ရှင်နိုင်တဲ့လက်ရပဲကွမြန်မာလိုဆိုရင်ဝတ္ထုကြပြာဆောင်းပါဘာသာရေးကျမ်းတွေရေးခဲ့တယ်ဒါကပင်ကိုရေးတွေဟောဘာသာပြန်ဆိုရင်လည်းနိုင်ငံရေးကျမ်းဘာသာရေးကျမ်းတွေအပြင်ယုဒ္ဓအဘိဓမ္မာဆိုတဲ့စစ်ကျမ်းအဘိဓမ္မာဆိုတဲ့ကဗ္ဗဒတ္တနိကကျမ်းကြီးတွေအထိဘာသာပြန်ခဲ့တာဒုမာကြီးရဲ့အင်္ဂလိပ်လိုလဲပင်ကိုရေးရောကထာဝတ္ထုဝိတုဒ္ဓိမဲ့စတဲ့ဘာသာရေးဆိုင်ရာကျမ်းတွေလဲရေးခဲ့သေးတာပြည်စုံသိကျင်ရင်တော့ဆရာတော်ထေရုပတ္တိစာအုပ်ကိုဖတ်ကြည့်ကြပြီတော့ကွာဟုတ်ကဲ့ပါဦးလေးကျမတို့ဖတ်ပြအောင်ဖတ်ကြည့်ပါမယ်ကဲဒီတော့မင်းတို့အဓိကသိကျင်နေတဲ့ပြိုင်ပွဲမှာဆရာတော်ပြောခဲ့တာတွေကိုဦးလေးအသေးစိတ်ပြီးပြန်ပြောပြမယ်ခရစ်ယာန်ဘက်ကပြောတာတွေကတော့ဗုဒ္ဓဘာသာကိုအယမ်းမဲ့ပုတ်ခတ်ထားတဲ့စကားတွေပါအခုဆရာတော်ပြန်ရှင်းချက်သေးပါသွားပါလိမ့်မယ်ကျွန်တော်တို့ကဘာမှမသိသေးတော့ခရစ်ယာန်ဘက်ကဘာတွေပြောတာလဲသိချင်သေးတယ်တလက်စားတဲ့ကပြောပြပါဦးလေးရဲ့ဟုတ်ပါတယ်ဦးလေးရဲ့အစုံသာပြောပြလိုက်ပါသမီးတို့သိကျင်လို့ပါမင်းတို့ကပြောဆိုလို့သာပြောရမှာကွာဥဒရင်ပြောတာတွေကဆရာတော်ပြန်ချေပတ်တာတွေထဲမှာပါသွားမှာဆိုတော့ဦးလေးကပြောမနေတော့ဘူးစိတ်ကူးနေတာနှစ်ယောက်လုံးကတောင်းဆိုနေတော့လေပြောရမှာပေါ့လေပထမဆုံးဓမ္မဂရိကဥညိယရေးတဲ့လောကမြတ်မှန်ဆိုတဲ့ခရစ်ယာန်ဘာသာကိုနှိမ်နှင်းရေးသားထားတာတွေကိုတိုက်ခက်ချီပြက်ခဲ့တယ်ကွပြီးတော့မှဘုဒ္ဓဝင်တွေကဖယားပရိသေရီနေတာကစပြီးဖွားဘဲတော်ကိစ္စဖွားဘဲတော်တွေကရွှေဦးကြီးကိစ္စဇေသမန်ရှင်မောက်လာနဲ့တကိုးဖြာလိဟာဝိဘတ်တော်12ပါးပြိဋိဘံပြုဟန်းတွေနောက်ဆုံးဗုဒ္ဓဘာသာတွေကရှေ့နောက်မညီတာတွေကိုအပြတ်တွေ့တော့တာပဲဟဲ့စိတ်ဝင်စားဖို့ကောင်းလိုက်တာဦးလေးဟာအသေးစိတ်ပဲပြောပြပါတော့ခေပါကွာဒါဆိုလေမကျင်းမကြေပြောပြရမယ်ကဲနားထောင်တုတ်တိရနတ်ပြည်မှာနေတဲ့ဖရာအလောင်းတေတကေတုနတ်သားကိုတခြားနတ်မြမာတွေကဖရာဖြစ်ဖို့ပြိတ္တိယူဖို့တောင်းပန်မှမေရိုမာယာရဲ့ဝမ်းပိတ်ထဲဝင်နေတဲ့ဖရာဖြစ်မဲ့လူကမသိပဲဖရာမဖြစ်မဲ့လူကပြောကမှသိရသလားတဲ့နောက်တစ်ခုကဘုရားဖရာလောင်းကိုဝါသူလပြီးနေမှာပရိသေရီကြီးတယ်ဆိုတော့သူ့မိဘနှစ်ပါးကဝါသူလပြီးနေကြီးမှာတောင်းရှောင်ခြင်းဟန်မရှိကြဘူးခမည်းတော်သူသောနာကပဲလွန်သလား
မေရိုမာယာကပဲလွန်သလားအဲ့ဒါကိုကြည်ချင်းအဖြစ်မိဘနှစ်ပါးရဲ့အကျင့်အရာဂေါရမဟာပရိသေတွေကစလို့လူလွန်ဖြစ်မနေဘူးလားတဲ့အာဘောကာယကံရွှေဆန်းဆိုတဲ့ဖရာအလောင်းရဲ့ဖွားဘက်တော်9ဦးရှိတဲ့အကြောင်းကန္နိကဆိုတဲ့မြင်းကတိရစ္ဆာန်ဘောဓိပင်ဆိုတဲ့တစ်ပင်အပြင်ရွှေအိုးကြီးလေးလုံးဆိုတဲ့တက်မဲ့ပါနေတော့ယုတ်တိကဲ့မဲ့မနေဘူးလားတဲ့အနန္ဒာကလည်းဖွားဘက်တော်လဲဆိုသေးညီတော်လဲဆိုသေးဘယ်တော့ကမောက်ကမနိုင်တယ်လေတဲ့အဲ့ဒီရွှေအိုးကြီးလေးလုံးကလည်းကပ္ပိလူပြည်ကနန်းတော်ဝင်းအတွင်းမှာဖြစ်ပေါ်လာတယ်လို့စာကဆိုထားတယ်အဲ့ဒါကိုသေချာစဉ်းစားကြည့်ပါဦးရွှေအိုးကြီးလေးလုံးရဲ့စုစုပေါင်းပမာဏဟာ2ယူဇနာခွဲရှိတယ်ခုခေတ်3မိုင်နဲ့ဆိုရင်တယူဇနာဟာ73မိုင်ခွဲဆိုတော့ရွှေအိုးကြီးလေးလုံးပမာဏကမတကာမိုင်30ကျော်နေပြီတကယ်သာအဲ့ဒီလိုပေါ်ခဲ့ရင်ရှေးခေတ်ကလူဦးရေ9သိန်းလောက်ရှိတဲ့ကပ္ပိလူရဲ့ပြည်ကလေးဟာပြည့်စည်မသွားပြီဘူးလားတဲ့ဇိန်သမာကိစ္စမှာလဲတရားမင်းကကြွက်ရောင်ဆောင်းပြီးဇိန်သမာရဲ့ထမိန်တွင်ဝင်တယ်လို့ဆိုထားတယ်တာမန်ယောက်ျားတွေတောင်ဖုံးနှိမ့်တယ်လို့အယူရှိကြတဲ့တရားမင်းတံမဲ့မိမထမိန်လည်းဝင်ရသလားတရားပွဲမှာရှိတဲ့တရားနာပရိသတ်ထဲကမိမတွေဘိုက်ကိုထဆန်းလို့ရရသားနဲ့နတ်တို့ဘရင်တရားမင်းကထမိန်ထဲဝင်းကြိုက်တယ်ဆိုတာယုတ်တိတန်ပါမလားတဲ့နောက်နန္ဒောပနန္ဒနဂမင်းချုပ်ခါမှာလည်းပဲတကူတော်အနန္ဒဆိုတဲ့ဂေါရမဟာတပြည့်ဖြစ်တဲ့ရှင်မာမောက္ကလံကိုဘာလို့နှိမ်နှင်းဖို့လွှတ်ရတယ်လေသူ့တဲ့တကူပိုရှိနေလို့လားအဝိဟိန္တာသူတစ်ပါးကိုမငြင်းစေရဘူးလို့ဟောပြီးဘာလို့ငကားကိုညှင်းစေခိုင်းရတယ်လဲဘာလို့မျက်မှောက်တောင်နဲ့ဖိညတ်ပြီးနှိပ်စက်ရတယ်လဲတကူကြီးတဲ့ရှင်မောက္ကလံကိုဘာတကူမှမရှိတဲ့ခိုးသားတွေကဘာလို့ရိုက်တတ်နိုင်ရတာလဲယုတ်တိခင်းပြီးရှေ့နောက်မညီတာတွေတွေ့ကြပြီမဟုတ်လားလို့သယောထားသေးတာကွရှင်မောက္ကလံနဲ့ရှင်ပိန်းတော်လာတို့စံတကူသပိတ်ရဖို့တကူပြကြတယ်အဲ့ဒါကိုကြားတော့ခေါရမဖရာကယဟန်တွေတကူမပြရလို့ပြညတ်တယ်သူကိုယ်တိုင်ကြတိတ်ထီတွေနဲ့ပြိုင်ပြီးရေမိဆုံးတကူပြတဲ့ဒါဆိုခေါရမဖရာဟာအပြောနဲ့အလုပ်ညီတယ်ဆိုတဲ့တထာဂတဂုံနဲ့ထိုက်တန်ပါရဲ့လားတဲ့နောက်တောင်းရင်းသားနတ်ပြည်ကိုနှစ်လန်းသုံးဖွားနဲ့တက်သွားပြီးအပြန်ကြနတ်တွေကရွှေဆောင်တန်းငွေဆောင်တန်းပရမများဆောင်တန်းတွေဖန်ဆင်းပေးရတဲ့အပြန်လမ်းမှာတကူမရှိတော့ပြန်မဆင်းရဲလို့တော့ဟုတ်သလားဆိုပြီးသူမေးထားတယ်ကွာအောင်ကြီးရှိပါလေကသစ္စကပရပိုင်နဲ့ဝါရပြိုင်ပွဲမှာတရားမင်းကဘလူးအောင်ဖန်ဆင်းပြီးတင်းမုတ်ကြီးနဲ့ချင်းချောင်းမှသစ္စကပရပိုင်ကဂေါရမမေးတာကိုဖြေတဲ့ဂေါရမဘုရားဟာတကူတော်အနန္တမရှိလို့သာတရားကလာကူရလာလားတဲ့မေးထားတယ်ကွာပြိဋိဘံပြုကမ်းမှာလည်းပဲဝမ်းတော်လားလို့အားကုန်နေတဲ့အသက်80အရွယ်ဂေါရမဘုရားဟာကုသိနာယုံရောက်အောင်ရှင်အာနန္ဒာကတွဲခေါ်ပြီးရှေလင်သွားရတယ်တဲ့တာဝရိန္ဒာနတ်ပြည်ကိုတော့နှစ်လန်းသုံးဖွားနဲ့ရောက်အောင်သွားနိုင်ပြီးကုသိနာယုံကြမှာကုန်းကြောင်လျှော့ရသလားဘုရားကိုကြည်ညိုတဲ့နတ်တွေတယောက်မှမလာပါလားမကူညီပါလားကုသိနာယုံရောက်တော့မှစัจ java လာတသောင်းကနတ်မြမာအပေါင်းတို့ရောက်လာတယ်ဆိုတာယုတ်တိရှိပါမလားတဲ့မေးထားတယ်နောက်စိတ်တိတံတတ္တသင်္ချေယံနဝသင်္ချေယဝါစကံတဲ့ဘုရားဖြစ်ခြင်းလို့စိတ်နဲ့ကြံစီတွေးတော်နေတာက9သင်္ချေနှုတ်ကမွတ်ဆိုဆူတောင်းရတာ9သင်္ချေကြာတဲ့ဘုရားတဆူကဘုရားလောင်းတို့ကိုဗျာဒီပေးမှဘုရားဖြစ်တယ်ဆိုရင်ပထမဆုံးဘုရားကိုဘယ်သူက
ဗျာဒိတ်ပေးတယ်လေစဉ်းစားဖို့မတင်ဘူးလားတဲ့မေးထားတယ်လေကွာနောက်ဝိဘတ်တော်မကင်းသေးလို့ဒေဝဒကြောင်မောင်းစင်တာခြေမတော်သွေးကြည်ဥတယ်တဲ့ဖျားဖြစ်ပြီးမှတော့ဝိဘတ်တော်12ပါးဆိုတာခံရသေးတယ်လားဗုဒ္ဓဘာသာတရားရဲ့အနှစ်သာရဟာဘောဓိပက္ခယ139ပါးလို့အဆိုရှိတယ်အဲ့ဒီ39ပါးတွေကတမပဋ္ဌာန်တရား၄ပါးဆိုတာပါဝင်တယ်အဲ့ဒီတမပဋ္ဌာန်တရား၄ပါးတွေကဥပ္ပါဏအကုသိုလ်ဆိုတာအတိတ်ကလုပ်ခဲ့တဲ့အကုသိုလ်ကိုပယ်ရန်ကြိုးစားအထုတ်ခြင်းလို့ဆိုထားလျက်နဲ့ခောရမဘုရားဟာဥပ္ပါဏအကုသိုလ်ကိုမပယ်စွန့်နိုင်လို့ဒေဝဒကြောင်မောင်းစင်တဲ့ဓာန်ကိုခံရတာထင်ရှားမနေဘူးလားတဲ့ပြီးခဲ့တဲ့အကုသိုလ်ဝတ်ကိုမှကုံစင်အောင်ဥပ္ပါဏကိစ္စမလုပ်နိုင်တဲ့ဂေါရမဘုရားကိုဘုရားလို့ဘယ်သူပြောနိုင်တယ်လဲတဲ့အဲ့ဒီအချက်တွေနဲ့ဗုဒ္ဓဘာသာကိုရှုံချတော့တာပဲကွာနောက်ပြီးတော့ဗိဓကကျမ်းစာတချို့ကိုလည်းတိုက်ခက်ဝေဖန်သေးတယ်ဥဒ္ဒါရင်ရဲ့တင်ပြချက်တွေကိုကြည့်ရင်ဗိဓကစာပေကိုအတော်တက်ကြွသူဖြစ်ကြောင်းခံမှန်းနိုင်တယ်ကွပြီးတော့မှထာဝရဘုရားရဲ့ဂုဏ်ကျေးဇူးတော်ဂရုဏာတော်ယေရှုခရစ်ရဲ့မေတ္တာတော်တွေကိုဆက်ဟောတယ်အရင်ကဥဒ္ဒါရင်ဟာဗုဒ္ဓဘာသာဝင်ဖြစ်ခဲ့ပြီးဗုဒ္ဓဘာသာရဲ့ယုတ်တိကင်းမဲ့ပြီးရှေ့နောက်မညီတာတွေကိုစိတ်ပြည့်ပြီးခရစ်ယာန်တွေဝင်ခဲ့တာတဲ့ဒါကြောင့်ရှေ့နောက်မညီညွတ်ဖဲမှားဝင်ချွတ်ချော်နေတဲ့ဗုဒ္ဓဘာသာတရားကိုယုံကြည်ကြမလားမှန်ကန်တဲ့ခရစ်တော်ရဲ့တရားများနဲ့ထာဝရဘုရားသခင်ကိုယုံကြည်မလားလို့ပိဋကကိုမေးခွန်းထုတ်လိုက်တယ်နောက်ဆုံးအားလုံးကိုကျေးဇူးတင်ပါတယ်ထာဝရဘုရားသခင်သည်တင်တို့အားကောင်းကြီးမင်္ဂလာချီးမြှင့်ပါစေအာမင်ဆိုပြီးနှိကုံးချုပ်သွားတယ်ကွာခရိယန်ဘက်ကဗုဒ္ဓဘာသာကိုတော်တော်ထိအောင်အညာတမ်းပြောသွားတာပဲနော်ဦးလေးဗုဒ္ဓဘာသာဘက်ကခြေရောခြေနိုင်မလားစိုးရင်စရာကြီးနော်ဒူမာကြီးကလည်းကွာဆန္ဒမစောပါနဲ့ဥဒ္ဒါရင်ပြောသွားတာတွေကဗုဒ္ဓဝင်တဲကပဲပြောသွားတာများတယ်ဗုဒ္ဓဝင်ဆိုတာဖျားမဟုတ်ဘူးလားဦးကြီးဘေကလားဟုတ်ရမလဲကွာဗုဒ္ဓဝင်ဆိုတာဖျားပြိဋိဘံပြုပြီးနှစ်ပေါင်း1000ကျော်လောက်မှတီဟိုကရှင်ဗုဒ္ဓတထရေးခဲ့တာဖျားဟောတဲ့ပါဠိတော်တွေထဲမှာဥဒ္ဒါရင်ဆွတ်ဆွဲသွားတာတွေမပါဘူးကွာဆရာတော်တို့ကြောက်ကွင်းအလားအောင်လာမှာနားကြတုန်းကလေးကအခုဥဒ္ဒါရင်ပြောမဲ့စကားတွေကိုမြဝတီဆရာကြီးဦးအုံးနဲ့အချီအချဆွေးနွေးခဲ့ပြီးသားကွာဘယ်ကမြဝတီဆရာကြီးဦးအုံးလဲဦးလေးဟုတ်သားပဲဦးလေးလောသွားတယ်ဦးအုံးကြောင့်ပြောပြအောင်ပါပေါ့တစ်ချိန်ကတရားဝဲတွေနဲ့အုံကြက်ကြက်စီကားကြော်ကြားခဲ့ပြီးတော့စကိုင်းတောင်ရုံးမှာတရင်သုံးခဲ့တဲ့နိုင်ငံကျော်ဓမ္မဂတိကဝိပဿနာနည်းပြမြဝတီဆရာတော်ဆိုတာပေါ်ခဲ့ဘူးလေအဲ့ဒီဆရာတော်ကလူထွက်ပြီးအောင်လာမှာအခြေချနေနေတာလူနာမည်ကဆရာကြီးဦးအုံးတဲ့သူကအရှင်မဟာနန္ဒနဲ့ယင်းဤနေတော့ကြောက်ကွင်းပြိုင်ပွဲအကြောင်းအသေးစိတ်သိနေတာကွသူကိုယ်တိုင်ကလည်းဗုဒ္ဓသာသနာကိုချစ်မြတ်နိုးသူဆိုတော့ဗုဒ္ဓဘာသာဘက်ကနိုင်သေးခြင်းတယ်ဒါပေမဲ့သူကိုယ်တိုင်ကဗိဓကစာပေတက်ကျွမ်းတော့ဗိဓကတော်ထဲမှာရှင်းအောင်မညီတာတွေအစဟမတည့်တာတွေကိုမကြေမနပ်ဖြစ်နေတာအဲ့ဒီချိုရင်းကြွက်တွေကိုထောက်ပြီးခရိယာကအနိုင်ယူသွားမှာကိုစိုးရိမ်နေတာဒါကြောင့်ဥုံကခရိယာဘက်ကနေပြီးဗိဓကတော်နဲ့တရားတော်တွေကိုဝေဖန်တယ်ဆရာတော်ကသူ့ဟာနဲ့သူပြေအောင်ပြန်ချေပြီးလေ့ကျင့်ကြကြတာကွာဆရာကြီးဥုံကလည်းနှိုင်းနဲ့ချွတ်ချွတ်မေးဆရာတော်ကလည်းတွက်တွက်လက်လက်မဆိုင်မတော့ဖြေနဲ့နေ့လေကနေစလိုက်တာည12နာရီထိုးရောပဲတဲ့ငါတူရဲ့ဒါဆိုကြိုင်ပွဲမဝင်ခင်ပြင်ကကျင်းပပြီးသားဖြစ်နေတော့ဂျ
ကျမတို့ဘက်ကစိုးရင်စရာမလိုတော့ဘူးပေါ့နော်ဦးလေး ဒါပေါ့တူမကြီးရဲ့ဆရာတော်ကအထောက်အထားခံခံလုံလုံနဲ့ပြန်ချေနိုင်တာဆိုတော့ဥုံလည်းဗုဒ္ဓဘာသာအတွက်စိတ်ချပြီးရင်အေးသွားတယ်တဲ့ကဲဒါဆိုဆရာတော်ပြောတာတွေကိုစပြောတော့မယ်နော်ဆရာတော်ကဒီလိုစပြောတာကွာတဘာဝကြီးတဲ့တကွာလူကြီးလူကောင်းအပေါင်းတို့ဒီနေ့ဒီအချိန်ဒီဘာသာဝါဒပြိုင်ပွဲကြီးမှာခရိယန်ဓမ္မဆရာများနဲ့အမိမြန်မာပြည်ရဲ့ရင်သွေးအစ်စ်ဖြစ်ကြတဲ့မြန်မာချင်းကချင်စတဲ့မျိုးတူဘာသာခွဲများကိုယခုလိုတွေ့ရလို့ဥပဇင်အလုံးပင်ဝမ်းမြောက်ပါတယ်အနောက်ပိုင်းနိုင်ငံများမှာဥပဇင်တို့တွားရောက်ပြီးဘုဟုတုတ္တရှာဖွေနေစဉ်ခါကအင်္ဂလိပ်အမေရိကန်ကလာစတဲ့ခရိယန်ဘာသာဝင်အတော်ခန့်များနဲ့တွေ့ဆုံမှုပါတယ်ဆွေးနွေးမှုပါတယ်ဘာသာရေးနှီးနှောပွဲကြီးများကိုလည်းများစွာပဲကြုံကြိုက်ခဲ့မှုပါတယ်ဒီမြန်မာပြည်ဆိုတဲ့ကိုယ့်ပြည်ကိုပြန်ရောက်တော့တွေးရင်သားရင်ဖြစ်တဲ့ခရိယန်ဓမ္မဆရာများနဲ့တွေ့ဆုံရမှုနေပါသွားခဲ့ပါတယ်ဒါကြောင့်ဒီနေ့တွေ့ပါရစေဆိုတဲ့ဆန္ဒအာတိတနဲ့မျှော်လင့်တောင့်တခဲ့ပါတယ်ဒီနေ့အပြင်ဥပဇင်းရဲ့ဆန္ဒပြည့်ဝတဲ့နေ့တစ်နေ့ဖြစ်လို့ဥပဇင်းမျှော်မှန်းတောင့်တတဲ့အတိုင်းကြုံရပါပြီဒါကြောင့်ဘာသာအယူမတူညီတဲ့သွေးတူသားတူမျိုးတူများနဲ့ဆွေးနွေးရလို့ဥပဇင်းဝမ်းသာပါတယ်ဒီပွဲတပည့်မျိုးကြီးပေါ်ပေါက်လာအောင်ပြုလုပ်ပေးကြတဲ့ဒီကြောက်ကွင်းရွာနဲ့ပတ်ဝန်းကျင်ကလူများကိုလည်းအထူးပဲကျေးဇူးတင်မိပါတယ်အရှုံးအနိုင်အဖြစ်နဲ့ထားပြီးယခုလိုပြောရတာတော့ဘယ်လိုနေမယ်မသိပါဘူးဥပဇင်းဖို့ပြောရရင်တက်တခါဒီလိုပွဲမျိုးကြုံဖို့အလွန်ဖြစ်တောင့်ဖြစ်ခဲကြုံတော့ကြုံခဲပွဲကြီးလို့ထင်ပါတယ်အယူဆတူတာမတူတာအပထားပြီးအမှန်တရားကိုယခုလိုတင်ပြဆွေးနွေးရခြင်းကိုပဲဥပဇင်းအနေနဲ့ဝမ်းမြောက်မဆုံးဖြစ်ရပါတယ်ခုနကခရိယန်ဘာသာဘက်ကဟောပြောသွားတဲ့ဓမ္မဆရာကြီးဦးသာတယ်နဲ့ဥပဇင်းတို့ဟာအရင်ကတဦးနဲ့တဦးမတိကျွမ်းခဲ့ကြပါဘူးဒီရောက်မှတွေ့မြင်ဘူးကြတာပါဒါကြောင့်တဦးနဲ့တဦးအာဃာတမရှိကြဘူးဆိုတာထင်ရှားနေပါတယ်အခုပွားသဘင်ကိုတက်ရောက်လာကြတဲ့ပရိသတ်ကိုပြောချင်တာကပုဂ္ဂိုလ်သဘောတဲ့ဓမ္မသဘောတက်ကိုသာဦးစားပေးပြီးစဉ်းစားကြဖို့ဥပဇင်းမေတ္တာရက်ခံပါတယ်လူတိုင်းမှာကိုယ်ပိုင်အသိကိုယ်ပိုင်ဉာဏ်ပညာကိုယ်ပိုင်ဝေဖန်ချက်ခံယူချက်ဆိုတာရှိပါတယ်အဲ့ဒီကိုယ်မှာရှိတဲ့ကိုယ်ပိုင်အသိဉာဏ်နဲ့စဉ်းစားဆင်ခြင်ဝေဖန်ပြီးဘယ်တရားဟာဖြင့်တဘာဝကြမကြယုတ်တိရှိမရှိမှန်မမှန်ဆိုတာကိုကိုယ်တိုင်သဘောပေါက်ပြီးကိုယ်ပိုင်ဉာဏ်နဲ့ဆုံးဖြတ်ခံယူထားတာအသင့်တော်ဆုံးအမှန်ကန်ဆုံးဖြစ်ပါလိမ့်မယ်ခရိယာဓမ္မဆရာကြီးဦးရွှေမန်းတဲ့တကွအခုဒီကိုကြွရောက်လာကြတဲ့ခရိယာဓမ္မဆရာတော်များများဟာမူလကဗုဒ္ဓဘာသာဝင်အခုဥပဇင်းတို့လိုဘုန်းကြီးများဖြစ်ခဲ့ကြတဲ့အတွက်ဘိဓကစာပေများကိုသင်ယူလေ့လာခဲ့ကြသူများလို့ဥပဇင်းယုံကြည်ပါတယ်ဓမ္မဆရာကြီးများသိကြတဲ့အတိုင်းဗုဒ္ဓဘာသာစာပေလောကမှာမူလဘုရားဟောဒေသနာရင်းကတရားအထကထာတီကာစတဲ့တီဟိုစာရေးဆရာများနဲ့စာပေပညာရှိများရေးသားထားတဲ့ဒေသနာအမျိုးမျိုးကတရားအဲ့လိုဒေသနာနှစ်မျိုးနှစ်စားရှိတယ်ဆိုတာကိုခွဲခြားမသိပဲအားလုံးကိုတစ်မျိုးတစ်စားတည်းထားပြီးတော့အဲ့ဒါတွေအားလုံးဟာဗုဒ္ဓဘုရားရဲ့တရားတော်ကြီးဖြစ်တယ်လို့ဓမ္မဆရာများကယူဆဟန်တူကြပါတယ်စာပေသင်္ကာမတ္တဖန်ခါမြမတ္တတာဖြစ်ပြီးတော့ဝိမာန်တဝိစရဏ
ဝိပဿနာဆိုတာတွေမရှိခဲ့တဲ့အပြင်မိမိတို့ရဲ့ကိုယ်ပိုင်ညာအတွေ့အခေါ်ကိုလည်းအသုံးပြုခဲ့ဖို့မရပါဘူးဒါကြောင့်လည်းဒီဆရာကြီးတွေဗုဒ္ဓဘာသာကိုစွန့်ပြီးခရစ်ယာန်တဲ့ကူးသွားကြတာကိုဥပဇင်မအံ့ဩပါဘူးဒီလိုဖြစ်ရတာဘာကြောင့်လဲဆိုရင်မူလကလေးကဒီဆရာကြီးတွေဟာဗုဒ္ဓနဲ့ဗုဒ္ဓရဲ့တရားတော်အစစ်ကိုမသိနားမလည်ဘဲနဲ့သိနားလည်အောင်လည်းမကြိုးစားကြဘဲနဲ့ဗုဒ္ဓဘာသာဝင်ဒကာဒကမတွေရဲ့ဆွမ်းကိုညာစားနေတာထင်ရှားလာပါလေဗုဒ္ဓအစစ်ရဲ့တရားတော်စစ်ကိုမသိနားမလည်သလိုအခုလဲခရစ်ယာန်ဘာသာရဲ့တရားစစ်ကိုမသိနားမလည်ဘူးဆိုတာသူတို့ရဲ့ဟောပြောချက်တွေကသက်သေခံနေပါလေအဲ့လိုဆိုရင်ဒီဆရာကြီးတွေဟာခရစ်ယာန်ဘက်ကိုပါတက်ပြီးညာနေကြတဲ့ဓမ္မဆရာကြီးတွေဖြစ်သွားမှာကိုဥပဇင်စိုးရိမ်မိပါလေအဲ့ဒီနေရာရောက်တော့ပိဋကကြီးအိမ်ငယ်နေရာကလန့်လို့သွားတယ်လို့ငြိမ်နေရာကနေဝါးကနေပွဲကျသွားတာတဲ့ဘုရားဘာသာပိဋကလည်းအန်တက်လာတာပေါ့ကွာဟုတ်တာပေါ့ဦးဆက်ပါဦးအဲ့ဒီတော့ဆရာတော်ကဆက်ပြောတယ်ကွာဒီလိုပဲဘုရားကိုဆရာဥဒ္ဒါရင်ကဝေဖန်သွားတဲ့နေရာမှာပဋိသန္ဓေခန်းကစပြီးတော့ဘုရားကိုတွဲသွားပါလေကလေးတွေစကနိုင်လူပြောသလိုပြောကြသရန်ဆိုရင်ဘုရားဖျားလောင်းနဲ့ဘုရားဖျားလောင်းရဲ့ခမည်းတော်နဲ့မေတော်ဟာရှင်ဘုရင်နဲ့မိဖုရားဆရာတော်ကြီးတို့ရဲ့ဖျားယေရှုရဲ့အဖေနဲ့အမေကဘယ်သူတွေလဲဘယ်တိုင်းပြည်ကဘုရင်နဲ့မိဖုရားလဲလို့ပြောချင်ပြောနိုင်တာပေါ့ဆရာဥဒ္ဒါရင်ကိုဥပဇင်းမေးပြစေအဲ့ဒီဗုဒ္ဓဝင်မှာပါတဲ့အတိုင်းဘုရားကိုယ်တော်တိုင်ဘယ်နေရာမှာဘယ်တော့ကဟောခဲ့တယ်ဆိုတာကိုအထောက်အထားအခိုင်အလုံနဲ့ပြောနိုင်ပါသလားအခိုင်အလုံပြနိုင်ပါသလားအခိုင်အလုံပြနိုင်ရင်ဥပဇင်းမှားကြောင်းဥဒ္ဒါရင်ကိုဝင်ချတောင်းပန်ပါမယ်အမှန်ကဗုဒ္ဓဝင်ဆိုတာဗုဒ္ဓဝင်သားအထကထာကိုမြန်မာလိုပြန်ပြီးရေးထားတဲ့ကျမ်းပါရေးသားသူကတော့တီဟိုကရဟန်းတော်ရှင်ဗုဒ္ဓဓာတ်ထပါဗုဒ္ဓပြိဋိဘံပြုပြီးနှစ်ပေါင်း1000ကျော်မှာပေါ်ပေါက်လာတဲ့ပါဠိပညာရှင်တီဟိုရဟန်းတော်သာဖြစ်ပါလေနောက်နာလာတဓာတုဝင်မဟာဝင်ဒီဘဝင်ဘောဓိဝင်ဓာတုဝင်ဆိုတာတွေလေတီဟိုယဟန်တော်ရှင်မဟာနာမဆိုသူကရေးသားခဲ့တာပါအဲ့ဒီစာတွေနဲ့တချို့အထကထာတီကာတွေကိုတိုက်ဆိုင်ကြည့်ရတော့ဗမာယဟန်တော်ဖြစ်တဲ့ကြီးသေးလေးတဲ့ဆရာတော်ကအဲ့ဒါတွေကိုတိုက်ဆိုင်ပြီးတော့ဇိနတပကာသနီကျမ်းကိုရေးသားပြုစုခဲ့တယ်နောက်မာလာလင်္ကာရတို့တထကတဥဒနာဓိပတိတို့ဆိုတာတွေလည်းရှိပါသေးတယ်အဲ့ဒီကျမ်းကစကားတွေကိုဥဒ္ဒါရင်ကဗုဒ္ဓဘုရားဟောတာပါဆိုပြီးဝေဖန်သွားတာကိုတွေ့ရပါတယ်ဗုဒ္ဓဘုရားရှင်ရဲ့တရားတော်နဲ့စာရေးဆရာတွေရေးတဲ့အထကထာတီကာစတာတွေကိုအတူတူကြည့်ပဲထင်ပြီးပြောနေကြရင်တော့ဖြစ်မှာမဟုတ်ပါဘူးအလွန်မှားပါလိမ့်မယ်ဘိဓိကတော်ကိုစစ်ဆက်သေးသေးချာချာမလေ့လာခဲ့ဘူးဆိုတာပြရာရောက်ပါလိမ့်မယ်ဥဒ္ဒါရတို့အမတန်အထင်ကြီးတဲ့အနောက်တိုင်းကခရစ်ယာန်ဘာသာဝင်ပညာရှင်တွေတဲကဗုဒ္ဓဘာသာဘိဓိကတော်တွေကိုစစ်ဆက်ကြီးလေ့လာမိတဲ့ပုဂ္ဂိုလ်တွေဟာဘယ်ဟာဗုဒ္ဓဖရာဟောအစစ်ဘယ်ဟာကနောက်စာရေးဆရာရဲ့လက်ရပဲဆိုတာကိုခွဲခြားနိုင်ပြီးတော့ဗုဒ္ဓဘာသာကိုကူးပြောင်းခဲ့ကြတွေအများကြီးရှိပါတယ်အဲ့ဒါကိုဥဒ္ဒါတယ်တို့အထူးသတိပြုဖို့ကောင်းပါတယ်သေတိတတ္တသင်္ချေယံအစရှိတဲ့ဂါထာဟာဇာတတကီသောတတကီကျမ်းတွေထဲမှာပါတာဘိဓကတော်တွေမှာပါတာမဟုတ်ဘူးအောင်ကြီး၈ပါးတို့ဝိဘတ်တော်12ပါးတို့ဆိုတာတာရိန်သာနတ်ပြည်ကိစ္စဆိုတာ
စာရေးဆရာတွေရဲ့လက်ချက်တွေပါဖယားဟောမဟုတ်ပါဘူးသစ္စကပရပိုင်နဲ့ဘုရားဟာအနတ္တဝါဒကိစ္စကိုမေးတာသစ္စကကအနတ္တသာမှန်ပါတယ်လို့ဝန်ခံရတာနောက်ပိုင်းတရားမင်းပါလာတာကဗြဟ္မဏဝါဒီတွေထိုးထည့်ပေးတာဘုရားနဲ့ဘာမှမဆိုင်ဘူးပထမဆုံးဘုရားကိုဘယ်သူဖြာလိုက်ပေးတယ်လဲဆိုတဲ့မေးခွန်းကိုဆရာကြီးတို့ရဲ့ထောက်လာဘုရားကိုဘယ်သူဖန်ဆင်းသလဲဆိုတဲ့မေးခွန်းနဲ့ပဲဖြေလိုက်ပါတယ်ဥဒ္ဒရင်တို့ဓမ္မဆရာတွေဟာပိဋကတ်ကိုစစ်စစ်ဆက်ဆက်တည်တည်ချာချာလေ့လာခဲ့ပုံမရပါဘူးသူသေသနာလုပ်ဖို့ဆိုတာကတော့အတော်ကလေးဝေးပုံရပါတယ်ဒါကြောင့်မို့လဲဗုဒ္ဓရဲ့တရားတော်အစစ်နဲ့စာရေးဆရာတွေရဲ့စာကိုအားလုံးအတူတူပဲလို့ပြောတာပေါ့အဲ့လိုပြောကြတဲ့ဆိုရင်ခမည်းတော်ရဲ့တမန်ကျမ်းစာကိုတွေကိုလည်းပဲပြောစရာတွေအများကြီးရှိပါတယ်ဥပမာခရစ်တက္ကရာ1350ခုနှစ်လောက်ပထမဆုံးအင်္ဂလိပ်ဘာသာအဖြစ်ပြန်ဆိုရေးသားတဲ့ဝင်ကလေးရဲ့ Bible ခေါ်တဲ့တမန်ကျမ်းစာကိုတင်သေးရဲ့နောက်မှပေါ်တဲ့တမန်ကျမ်းစာနဲ့တိုက်ကြည့်ရင်ကွဲလွဲနေတာတွေအများကြီးရှိနေတာကိုတွေ့ရပါမယ်အဲ့လိုပဲဘာလေးရဲ့တမန်ကျမ်းစာကလည်းတစ်မျိုးဖြစ်နေပြန်တယ်အဲ့လိုကွဲလဲချက်တွေကိုမစင်စားမစင်ကျင်ပဲနဲ့အကုန်လုံးကိုတိမ်ကြုံပြီးခရစ်တော်ကဒီတိုင်ဟောခဲ့တယ်ဆိုရင်ဥဒါရင်တို့ကြိုက်ပါမလားတင်သေးရဲ့တမန်ကျမ်းစာကိုလည်းခရစ်တက္ကရာ1560လောက်မှာမတ်စ်ကိုဗာဒေးကပြန်ပြီးတော့ပြုပြင်ရေးသားထားတာတွေတွေ့ရပြန်တယ်အဲ့ဒီနှစ်လောက်မှာပဲဒီဆရာတွေရဲ့ရေးသားချက်တွေဟာခရစ်တော်ရဲ့တရားတွေကိုယုတ်တိကင်းမဲ့စေတယ်လွဲမှားစေတယ်ဆိုပြီးတော့ဂျာမနီကမာတင်လူသာတို့ကကိုကြိုက်တယ်လို့ပြုပြင်ပြီးတော့ရေးတာကိုတွေ့ရပြန်ပါတယ်တင်ဒေးကဟီဘရုကျမ်းကိုအခြေခံပြီးရေးတဲ့ Bible ထဲမှာယေရုရှလင်မြို့ကြီးကိုသမုဒ္ဒရာနဲ့ရေလွှမ်းတတ်တယ်လို့ရေးထားတဲ့အခန်းကိုမာတင်လူသာတို့ကမကြိုက်ကြဘူးဒါနဲ့ဒီအခန်းကိုပြုတ်ပြပြီးရေးလိုက်ကြတယ်အဲ့ဒါတွေကိုကြည့်ရင်ခရစ်ယာန်ရှေးကျမ်းများမှာလည်းပဲတရားနဲ့တရားကွဲလွဲချက်တွေမတူတာတွေရှိနေပြန်ပါလေဒါမျိုးတွေရှောက်ပြောနေကြရင်ခရစ်ယာန်ထာဝရဘုရားဟာမေတ္တာနဲ့ဂရုဏာကိုအရင်ခံတယ်လို့တစ်ဖက်ကပြောပြီးတော့တစ်ဖက်မှာလူတွေကိုမှန်ညာမတာရရဆက်ဆက်လုပ်ခဲ့တယ်ဆိုတဲ့အကြောင်းအရာတွေဟာအများကြီးရှိနေလေတော့ခုနကဆရာကြီးဥဒ္ဒရင်ပြောခဲ့တဲ့ဗုဒ္ဓဝင်အရာရှေ့နဲ့နောက်မညီတဲ့အချက်များဟာစာရေးဆရာတွေကြောင့်သာရှိနေတယ်ဆိုတာလဲပြင်းဆင်သွားတယ်လို့ထင်ရှားလာပါတယ်အဲ့လိုမညီတာအသာထားပြီးတော့ဥပဇင်းတို့ရဲ့ဗုဒ္ဓဂေါတမဟာဘယ်နေရာမှာဘယ်သူရဲ့အသက်တစ်ချောင်းကိုတတ်ခဲ့ဘူးပါသလဲဖျက်ဆီးခဲ့ဘူးပါသလဲဗုဒ္ဓဂေါတမကိုထားလိုက်ပါဦးဗုဒ္ဓဂေါတမရဲ့တပည့်တာဝကယဟန္တာတွေတဲကဘယ်သူဟာသူတော်အသက်ကိုတတ်ခဲ့ဘူးပါသလဲတခုလောက်များရှိရင်တွေ့ရင်ပြောပြစမ်းပါလို့ဆရာကြီးဥဒ္ဒရင်ကိုဥပဇင်မေတ္တာရက်ခံလိုက်ပါလေအဲ့ဒါလည်းမဟုတ်ပါဘူးဗုဒ္ဓသာသနာတော်ရဲ့နှစ်ပေါင်း2000ကျော်တက်တန်းအတွင်းမှာဗုဒ္ဓသာသနာတော်အတွက်ဆင်နွှဲရတဲ့စစ်ပွဲမျိုးရှိခဲ့ဘူးပါသလားဗုဒ္ဓဘာသာဝင်တွေဟာသာသနာပြုလုပ်ငန်းအတွက်စစ်တိုက်ခဲ့ရတယ်တပ်ဖြတ်ရတယ်ငွေကြေးနဲ့ယာရုနဲ့ဖျားယောင်းသွေးဆောင်ပြီးတိမ့်သွင်းရတယ်ဆိုတာမျိုးများဗုဒ္ဓသာသနာသမိုင်းမှာရှိခဲ့ဘူးပါသလားထောက်ပြစမ်းပါခဏနားပါဦးဦးလေးအမောပြေရင်နွေးလေးတောက်လိုက်ပါအောင်လားရတယ်ဒီမကြီးခုမှကောင်းကောင်းရောက်တာအဲ့တော့ဆရာတော်ကအခုလိုဆက်ပြောတယ်ဥဒ္ဒရေတို့ကအနန္တတကုတော်ရှင်ကြီးအနန္တမေတ္တာတော်ရှင်ကြီးအနန္တဂရုဏာတော်ရှင်ကြီးလို့ယုံကြည်ပြီးတဖွာဖွာချီးကျူးနေကြတဲ့ထာဝရခေါ်ထာဝရဘုရားနဲ့ပတ်သက်ပြီးတော့
တကားကြီးတို့အလွန်အထင်ကြီးနေတဲ့အနောက်တိုင်းသားခရစ်ယာန်ဆရာကြီးများကထာဝရကိုဘယ်လိုချီးကျူးထားတယ်ဆိုတာနည်းနည်းတင်ပြပါမယ်။ H.G. Wells ဆိုတဲ့ရာဇဝင်ဆရာကြီးကအနန္တတကုတော်ရှင်ထာဝရသည်တကယ်ထင်ရှားရှိ၍ဤကမ္ဘာလောကအတွင်း၌တိုက်ခိုက်နေသောစစ်ပွဲများတေကျေပျက်စီးခြင်းများစစ်နှင့်ပတ်သက်သောကြောက်ဖွယ်လန့်ဖွယ်များကိုတားဆီးခြင်းကတတ်နိုင်သောတတ္တိရှိပါလျက်နှင့်တမင်စိန်ခံပြီးကြည်နေခဲ့သည်ဆိုလျှင်အကျွန်ုပ်သည်ထိုထာဝရ၏အဖုံးအကာမရှိသောမျက်နှာကိုတရွေ့ဖြင့်ထွေးမိအမှန်ဖြစ်သည်လို့ရေးထားပါတယ်။အမေရိကတိုက်ကယူနီတာရီယန်ခရစ်ယာန်ဓမ္မဆရာတီအိုဒိုပါကာရဲ့စကားကိုလည်းနားထောင်ကြည့်ကြပါဦး။ထာဝရသည်ခဏခဏစိတ်ပြောင်းလဲတတ်၏လက်စားချေတတ်၏အလွန်အကျိုးဒေါသကြီးထာဝရသည်အမျက်ဒေါသထွက်လွယ်၏အစမတန်ရက်ဆက်ကြမ်းကြုတ်၏မိမိချစ်တော်ယဟုဒီလူမျိုးတို့ကိုပင်တခါတရံစိတ်ဆိုး၏တနေ့သောထာဝရသည်လူအပေါင်းတို့၏ဥကောင်းကိုဖျက်၍ငါထာဝရအားပူဇော်လောဟုမောရှေအားပြောတတ်တာနောက်တစ်ခါခရစ်ယာန်ပါရီဒိန်အင်ဂျင်ဆိုတဲ့သူရေးထားတဲ့အချက်ကိုလည်းပြောပြရစေသူကကမ္ဘာမြေပြင်၌လူတော်ဝါနဲ့ထာဝရရဲ့ဆက်ဆံပုံသည်ယခုကျွန်ုပ်တို့တွေ့မြင်ရသမျှသာအကုန်ဖြစ်ခဲ့လျင်ထိုထာဝရသည်မိမိလုပ်ငန်း၌ဖြောင့်မှန်ခြင်းယူသားခြင်းတရားတို့ကိုများစွာအလေးမပြုကြောင်းထင်ရှားကြ၏The Faith in the World ဆိုတဲ့စာအုပ်မှာရေးထားပါတယ်။ဤစာတန်ဆိုတဲ့စာရေးဆရာပြီးတော့မှဆရာကြီးကလည်းပဲတင်တို့ခရစ်ယာန်ဝါဒီများပြောဆိုသောအရာဟုသမျှကိုရွှန်းချက်ကလေးတစ်ခုထားပြီးကျွန်ုပ်အားလုံးကိုသဘောတူပါသည်။ထိုရွှန်းချက်ကတင်တို့၏ထာဝရသည်ကျွန်ုပ်၏မာနဖြစ်သည်လို့ပြောဆိုထားပါတယ်။အဲ့ဒါဥပဒေကဖန်တီးပြီးပြောတာမဟုတ်ဘူးနော်။ဟောဒီမှာဆရာကြီးတို့အထင်ကြီးနေတဲ့ခရစ်ယာန်ဘာသာဝင်ဆရာကြီးတွေရေးတဲ့စာအုပ်တွေကကောက်လို့ပြီးပြောပြတာကြီးဆရာတော်ကတဲပိုင်မလားနေဦးမုံစူးစမ်းရဲ့ဒီအချက်ပိုင်တာလာဦးမယ်ဒီလိုဆက်ပြောတယ်ကွာနောက်ပြီးဆရာကြီးဥဒ္ဒရင်ကအနန္တတကုတော်ရှင်နဲ့ဘာတကုမှမရှိတဲ့ဂေါရမဖျားကိုနှမ်းရှင်ရဲသလားနှမ်းရှင်ရဲရင်နှမ်းရှင်ပြပါထာဝရတဲ့ဘယ်သူမှမမြတ်ဘူးလို့ပြောသွားပါတယ်အဲ့လိုဆိုရင်ဆရာကြီးရဲ့ထာဝရဂုဏ်တော်တွေကိုတမန်ကျမ်းစာထဲမှာပါတဲ့အတိုင်းနည်းနည်းလောက်ထုတ်ကြည့်ကြအောင်အယက်ဒေသာတို့ကိုအမြဲမှီဝဲတောက်သွင်း၍ဂျိုးခင်တိုးခင်နွားခင်တို့ကိုတွင်တွင်ကြီးကြိုက်တော်မူထသောဂျိုးခင်နဲ့စပြည့်ရဲ့အရက်ကိုမရခဲ့တော့အလွန်အကျိုးအထူးဒေါပွားအမျက်တော်ရှာလေရှိထသောတဘောမကြ၍ဒေါထသောအခါကြီးစွာသောကောဓဖြင့်တမယစီမယကျိန်စေတတ်တဲ့အလေဝတိရှိထသောတိုက်ရေးခတ်ရေးလှရေးဖြာရေးတို့ကိုသာအမြဲအားပေးလေရှိထသောပညာရှိသတ္တဝါတို့ဩဂလီစံပွေရာမဟုတ်မမှန်တရားတို့ကိုဟောကြားခဲ့ထသောကြောက်ခမန်းလက်ခမန်းအပြစ်အာဒီနဝတို့ကိုမေတ္တာဓာတ်အနှဲငယ်ရှိသူတို့ပင်ကြိတ်သိမ်းဖြန်းပွေရာကျိုးလွန်ခဲ့ထသောလူတော်တို့ဉာဏ်ပညာပွင့်လင်း၍အကျိုးအကြောင်းအဆိုးအကောင်းသိမြင်မည်ကိုအစဉ်စိုးရိမ်ထသောဤသို့စိုးရိမ်ခဲ့သောကြောင့်ဉာဏ်ပညာအလင်းရောင်၏ရန်သူကြီးဖြစ်ထသောထာဝရဘုရားဆိုတဲ့ဂုဏ်တော်တွေထွက်လာပါလေအချိန်နည်းလွန်းလို့အကျဉ်းချုပ်ထားတာပါအားလုံးတမန်ကျမ်းစာတွေကထုတ်နှုတ်ထားတာဆိုတော့ဆရာတော်ကသူ့ရိုးနဲ့သူ့ပြန်ထိုးလိုက်တာပေါ့နော်ဦးလေးဟုတ်တာပေါ့ဒူမကြီးရဲ့တို့ဘုရားဂုဏ်တော်နဲ့ရှင်ပြောတာကိုလေနားထောင်ကြည့်စမ်းပါဦးဆရာတော်ကအခုလိုဆက်ပြောတယ်ကဲ
ခေါရမမြတ်စွာဘုရားရဲ့ဂုဏ်တော်တွေကိုလည်းနည်းနည်းတော့ပဲထုတ်ပြပါမယ်ဘေးကတော်မှာပါတဲ့အတိုင်းကအကျဉ်းချုပ်ပဲတင်ပြပါမယ်အခြားသောဘာသာရှင်တို့နဲ့မတူမြင့်မြတ်စင်ကြယ်သောအကျင့်စာရိတ္တရှိတော်မူထသောယက်သေးသာမူရစ်စေတတ်သောအရာတို့ကိုတော်တိုင်လည်းမသုံးတပည့်များနောက်လိုက်ငယ်သားတို့ကိုလည်းမသုံးရန်တားမြစ်တော်မူထသောပါဏာတိပါဒသူသက်တတ်ခြင်း၏အပြစ်အာဒီနဝတို့ကိုဟောပြတော်မူ၍ဇီဝဟိန္တာဇီဝတတ္တရာအသက်တတ်ခြင်းမြင်စေခြင်းတို့ကိုတားမြစ်တော်မူထသောအမျက်ဒေါသကောဓမိုင်မာလူအောက်တန်းသားတို့၏လက်သုံးဖြစ်သောတရားများကိုအမြစ်ပါမကြံအကုန်လုံးပယ်လံခုတ်ဖြတ်တော်မူပြီးဖြစ်သည်ဖြင့်အမျက်ထွက်ခြင်းဒေါပွားခြင်းမရှိမေတ္တာတတ်ဖြင့်ပြည့်ဝသောနှလုံးရှိတော်မူထသောတက်ရှိတတ်မဲ့ဟူသမျှတို့ကိုကျင့်စေခြင်းတပ်ဖြတ်ခြင်းဖျက်ဆီးခြင်းမှုဘယ်အခါမှမပြုခဲ့ကြသောတတ်ရေးဖြတ်ရေးတက်ရေးခတ်ရေးတို့ကိုအတ္တနာဥပမာကတ္တဝါနဟနေယနယယတိတယေမိမိကိုယ်ကိုဥပမာပြု၍သူတော်အားညင်စေတပ်ဖြတ်ခြင်းမပြုရဟုဟောပြော၍အားပေးခြင်းမပြုထသောမကောင်းညစ်ကျူးဣဒ္ဓမစ္စရိယစသောပါပဓမ္မအစုတို့မှအမြဲဝေးကွာတော်မူထသောအကျိုးကြောင့်ဆက်၍ယုတ်တိတာရကရှိသောတရားလူသရဝါတို့အားအကျိုးရစေသောတရားတို့ကိုသာဟောတော်မူထသောချစ်သားတို့အသင်တို့သည်အလင်းမှလာ၍အလင်းသို့ရောက်ကြကုန်လောဟုဟောတော်မူသည်ကိုထောက်သည်ဖြင့်လူသရဝါအပေါင်းကိုအမှောင်ပေးမှကာကွယ်၍အလင်းရောင်အောက်သို့ရောက်အောင်ဖေးမှကယ်တင်သောပုဂ္ဂိုလ်ကြီးဖြစ်ခဲ့ထသောကျွန်ုပ်တို့၏ဗုဒ္ဓဂေါရမဗုဒ္ဓအဲ့လိုထောက်တာဖျားနဲ့ဗုဒ္ဓဂေါရမမြတ်စွာဘုရားရဲ့ဂုဏ်တော်တွေကိုအနှဲငယ်နှိုင်းရှင်ကြည့်ရင်ပဲဘယ်ဘုရားကမှန်ကန်မွန်မြတ်တယ်ဘယ်ဘုရားကမမှန်မကန်ယုံညံ့တယ်ဆိုတာလေပြင်ဆင်သွားသလိုထင်ရှားနေပါလေကဲအချိန်စစ်တော်မှာမို့ဥပဒေဏီကုံချုပ်ပါတော့မယ်အခုလိုဥပဒေတင်ပြခဲ့တာတွေဟာအကျဉ်းချုပ်တွေပါနေ့လည်းကြမှာအကျယ်ဝင့်ထပ်ပြီးတင်ပြပါဦးမယ်အခုတင်ပြခဲ့တဲ့အကျဉ်းချုပ်လောက်နဲ့တင်ပဲဗုဒ္ဓဝါဒနဲ့ခရစ်ယာန်ဘာသာဘယ်ဟာကကောင်းတယ်မှန်တယ်ဆိုတာရှင်းကြည်ဆုံးဖြတ်နိုင်တော့ပါပြီခရစ်ယာန်ဆရာကြီးများနဲ့တကွအားလုံးသောခရစ်ယာန်ဗုဒ္ဓဘာသာတရားဓမ္မအပေါင်းတို့စိတ်ချမ်းသာကိုယ်ချမ်းသာနဲ့ရွှင်လန်းချမ်းမြေ့စွာတဦးနဲ့တဦးမေတ္တာဓာတ်ဖြင့်ဆက်ဆံကြပါရန်မေတ္တာရက်ခံလိုက်ပါလေဆရာတော်ကဒီလိုလဲမိကုံချုပ်လိုက်ရောဘောဘာသာလက်ကုပ်တန်တွေနဲ့တော်တော်ကြာအားပေးလိုက်ကြတာဆုံးကိုမဆုံးနိုင်တော့ဘူးတဲ့ဟာအားရကြပဲနော်ဦးလေးနောက်တော့ဘာဆက်ဖြစ်လဲတဘာပတိကခဏနာပြီးနေကင်း12နာရီမှာပြန်ဆမယ်လို့ကြေညာလိုက်တယ်ဆရာတော်စီကိုတော့ဗုဒ္ဓဘာသာဝင်တွေကလာပြီးအာရဝန္တာစကားပြောတော့ကြောက်ကွင်းရွာကခရစ်ယာန်အိမ်တောင်8အိမ်တောင်မိသားစုအကုန်လုံးဗုဒ္ဓဘာသာဘက်ကိုကူးပြောင်းကိုးကွယ်မဲ့အကြောင်းကြားရတော့တာပဲဟဲ့ဒါဆိုရင်ပထမပိုင်းအကျဉ်းပြောရုံနဲ့ဗုဒ္ဓဘာသာဘက်က9တောင်နေပြီနော်ဦးလေးဒုတိယပိုင်းဘယ်လိုဖြစ်လဲဆက်ပြောပြပါဦးဦးလေးအေးဒုတိယပိုင်းဆရာတော်ပြောတာတွေကိုနာရရင်ဟုတ်တယ်မင်းတို့သိရင်လည်းအသေးစိတ်သိရမှာပေါ့ဒီနေ့အတွက်တော့တော်တော့ပြီကွာမနေ့ဖန်သာတစ်စောစောလာခဲ့ကြငါလဲစာအုပ်ပြန်ဖတ်ထားအောင်မယ်ဟုတ်ကဲ့ပါဦးလေးအခုလိုပြောပြတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဒီတစ်ခေါက်တောင်တင်းကိုပြန်လာရတာတော်တော့အခုအဖို့တန်ဆန္ဒကျွန်တော်တို့ပြန်အောင်မယ်နော်ဦးလေးကျမတို့ပြန်မအောင်မယ်ရှင်အေးကျမ်းမာကြပါစေချမ်းသာကြပါစေကွယ်
နေမှာဆိုလို့ကရက်ခဲ့ရတာကျွန်တော်တို့ညောင်လို့ဆရာတော်ဘယ်လိုအသေးစိတ်ပြောမလဲအရန်ကိုကြည့်တယ်ဒီကဆရာကြီးပထမပိုင်းဟောပြောပြီးအိမ်တော်ရှိအိမ်တော်ဗုဒ္ဓဘာသာပဲကူးပြောင်းလာတဲ့နေရာမှာရက်လိုက်တာနော်ဟုတ်တယ်လေမနေ့ပိုင်းကခရစ်ယာန်ဘက်ကစဟောပြောတော့တာဆိုတော့ခုနေ့လယ်ပိုင်းကျတော့ဗုဒ္ဓဘာသာဘက်ကစဟောရမှာဆရာတော်ကတမန်ကျမ်းစာတွေနဲ့မှတ်စုစာအုပ်တွေကိုကိုင်ပြီးစင်မြင့်ပေါ်တက်သွားပြီအဲ့လိုတက်သွားပြီးတော့အောင်မြင်ခံရတဲ့အတန်နဲ့စဟောတော့တယ်ကိုယ်အတန်နဲ့ပိဋကပေါ့အောင်ဟောရတာခုခေတ်လိုအတန်ချက်ဆက်တွေဘာတွေပါရမှုဘူးကွကဲဆရာတော်ကြီးပြောတာကတော့ဒီလိုကွအိုးခရိယန်ဓမ္မဆရာပေါင်းတို့ဥပဇင်းတို့ရဲ့ဗုဒ္ဓဂေါရမရှင်ဟာဆင်ခြင်လုံးတရားကိုအများကြီးအားပေးတော်မူခဲ့ပါတယ်ဘယ်တရားကိုမဆိုမစုံစမ်းမစစ်ဆေးပဲမယုံကြည်ကြနဲ့လို့ဂေါရမရှင်တော်ဖခင်ကဟောကြားတော်မူခဲ့ပါတယ်ဗုဒ္ဓဘုရားရှင်ရဲ့အိဟိပတ္တိကောလာလက်ကြည့်လက်စမ်းကြည့်ဆိုတဲ့ဂုံမျိုးဆိုတာကမ္ဘာပေါ်မှာပေါ်ပေါက်လာတဲ့ဘယ်ဘာသာတရားမှမရှိပါဘူးဒီဂုံမျိုးကိုဂေါရမရှင်တော်ဖခင်ရဲ့တရားတော်မှာသာတွေ့နိုင်ပါတယ်ဘာဖြစ်လို့ဂေါရမဘုရားရှင်ကလာကြည့်စမ်းကြည့်လို့ရဲဝံ့ပြောရဲတော်မူရတယ်လေသူတရားဟာမှန်ကောင်ကြောင်းတက်တည်ချာပြနိုင်လို့တည်တော်မူလို့ပဲပေါ့ဓမ္မဆရာတော်ကြီးတို့ရဲ့သခင်ယေရှုခရစ်တော်ဟာငါပြောတာသာယုံကြည်ကြစင်ကြယ်မတက်ရဘူးလို့ဘာကြောင့်ပြောခဲ့ရတယ်လဲအဲ့ဒါစဉ်းစားကြည့်ဖို့ကောင်းပါလေကိုတရားကိုတကယ်ယုံကြည်စိတ်ချရင်ရဲကြီးစင်ကြယ်ပေးနိုင်စွာရှိရမယ်မဟုတ်ပါလားသူတရားဟာယုံကြည်စိတ်ချရခြင်းမရှိဘူးဝေဖန်ဆန်းစစ်မှုမရှိဘူးဆိုတာဒီအချက်ကပဲထင်ရှားနေပါပြီအဲ့ဒီလိုဆရာတော်ကစဖွင့်ချင်းပြောလိုက်ရောဘောဘာလက်ခုပ်တန်အရှိကြီးနဲ့ပရိသတ်ကတခဲနဲ့အားပေးလိုက်ကြတာတဲ့ကောင်းလိုက်တာရှင်ဆရာတော်ကလည်းတကယ်အဓိကကွာခြားချက်ကစကင်လိုက်နိုင်တာပေါ့နော်အေးကွဘယ်ဘာသာနဲ့ရှင်းအေးပတ္တိကဂုံတော်ကဘယ်ဘာသာမှမရှိလို့ဒုဗုဒ္ဓဘာသာတွေဂုံယူရမယ်တရားဂုံတော်ပဲကွခဲခုဆက်မဲ့အခန်းကကိုဗုဒ္ဓဘာသာအကြောင်းသိရအောင်ပြောပြတယ်ဆရာတော်ဟောပြောချက်ပဲကိုအကြောင်းကိုသိဖို့ကလည်းအရေးကြီးတာမို့အာယုံစိုက်ကြကွာဟုတ်ကဲ့ပါဦးလေးဟုတ်ကဲ့ပါရှင်ဆရာတော်ကအခုလိုဆက်ပြောတယ်ကွာအခုလဲဥပဇင်ပြောခဲ့သမျှဟောနေသမျှနဲ့ပြောလက်တန်သောစကားတွေကိုပုဂ္ဂလဒိဋ္ဌံသွင်းနဲ့မှန်တယ်လို့လည်းမယူဆသေးလို့ပါမှားတယ်လို့လည်းတစ်ဖက်သက်ဆုံးဖြတ်ခြင်းကိုအလင်းစလိုမပြုလုပ်ကြသေးလို့ပါလောကယုတ်တိတဘာဝယုတ်တိရှိမရှိစဉ်းစားဆင်ခြင်စုံစမ်းစစ်ဆေးပြီးတော့ယုံစေခြင်းပါတယ်ကဲအဲ့ဒီတော့ဗုဒ္ဓဘာသာအကြောင်းကိုဥပဇင်အကျဉ်းချုပ်ပြီးရှင်းပြပါမယ်ဗုဒ္ဓဘာသာဆိုဒီမှာဘာလဲဘာကိုရှိမှန်းပြီးဗုဒ္ဓဘာသာကိုစိကကိုးကွယ်ကြတယ်လေဗုဒ္ဓဘာသာရဲ့ရည်မှန်းချက်ပန်းနိုင်ကဘာလဲအဲ့ဒီပန်းနိုင်ရောက်ဖို့ဘယ်တရားဘယ်အကျင့်များဟာဗုဒ္ဓဘာသာဝင်တို့ရဲ့တာဝန်ဖြစ်တယ်လေလောကီအနေနဲ့ဘာအကျိုးရှိတယ်လဲလောကုတ္တရာအနေနဲ့ဘယ်လိုဖြစ်တယ်လဲအဲ့ဒါတွေကိုသိရင်ဗုဒ္ဓဘာသာဗုဒ္ဓဝါဒရဲ့အနှစ်ချုပ်ကိုသိနိုင်ပါတယ်အဲ့လိုသိရင်ဗုဒ္ဓဘာသာဗုဒ္ဓဝါဒဟာကမ္ဘာမှာအမြင့်မြတ်ဆုံးနဲ့အမှန်ကန်ဆုံးဆိုတာသဘောပေါက်သွားပါလိမ့်မယ်ဗုဒ္ဓဘာသာဆိုတာဟိုးလွန်ခဲ့တဲ့နှစ်ပေါင်း2500လောက်ကအိန္ဒိယနိုင်ငံမှာအထောက်အထားခိုင်လုံနဲ့ပွင့်ပေါ်ခဲ့တဲ့ဗ
ဘေဘာသာတရားမှမရှိတဲ့သစ္စာလေးပါးအမှန်တရားကိုဆရာမကူတရားဘူးဉာဏ်တော်နဲ့မိမိလိုလိုကိုယ်တော်တိုင်ထိုးတွင်သိမြင်တော်မူခဲ့တဲ့အတွက်ဗုဒ္ဓအမည်ဘွဲ့တော်ရှိတဲ့ဂေါတမမြတ်စွာဘုရားရဲ့အဆုံးအမဒေသနာတော်ကိုယုံကြည်လိုက်နာပြီးစိကခံယူတဲ့ဘာသာဝါဒဖြစ်ပါတယ်။တန်လျာဝိတ္တုကလွတ်မြောက်ဖို့ရည်မှန်းပြီးတော့ဗုဒ္ဓဘာသာဗုဒ္ဓဝါဒကိုဗုဒ္ဓဘာသာဝင်တွေကစိကခံယူခြင်းပဲဖြစ်ပါတယ်။ဗုဒ္ဓဘာသာရဲ့ရည်မှန်းချက်ပန်းနိုင်ဟာဝိတ္တုကမှလွတ်မြောက်ရာအင်းငိမ့်ရာနိဗ္ဗာန်ဖြစ်ပါတယ်။အဲ့ဒီပန်းနိုင်ရောက်ဖို့အတွက်ဗုဒ္ဓဘာသာဝင်တွေကဗုဒ္ဓဂေါတမဆုံးမညွှန်ပြခဲ့တဲ့တရားဓမ္မများကိုအားကိုယ်တိုင်ကျင့်သုံးကြရမယ်။အထူးသဖြင့်မဂ္ဂင်၈ပါးအကျင့်မြတ်တရားကိုကျင့်သုံးကြရမှာကဗုဒ္ဓဘာသာဝင်တိုင်းရဲ့တာဝန်ဖြစ်ပါတယ်။ဗုဒ္ဓဘာသာဗုဒ္ဓဝါဒဟာလောကီရေးရာတိုးတက်ကြီးပွားမှုကိုမဟန့်တားသလိုဆုပ်ယုပ်နှိမ့်ချမှုကိုလည်းအာမပေးပါဘူး။ဗုဒ္ဓရှင်တော်ဘုရားဟောကြားတော်မူခဲ့တဲ့သမပဋ္ဌာန်တရား၄ပါးနဲ့အညီကျင့်သုံးကြမယ်ဆိုရင်ငြိမ်ချမ်းနဲ့ပဲလက်တွေ့မြတ်တွေ့ကြီးပွားတိုးတက်နိုင်ပါတယ်။အဲ့လိုလောကီရေးရာတွေကိုဆောင်ရွက်ရင်းနဲ့ပဲလောကုတ္တရာတရားတွေကိုလည်းကျင့်သုံးသွားနိုင်ပါတယ်။ဗုဒ္ဓဘာသာကိုစိကလိုက်နာရင်ပတ်ဝန်းကျင်တွေလည်းတမဘာကဖြစ်ပြီးအစဉ်ပြေအောင်နေထိုင်နိုင်ပါတယ်။လူမျိုးကွဲဘာသာကွဲတွေနဲ့အတူနေထိုင်ဖို့ဝင်မလေးပါဘူး။အထောက်အထားဒေသနာတော်တွေအများကြီးရှိပါတယ်။အချိန်မရလို့အဲ့ဒီတော့ပဲတင်ပြရတာပါ။မဂ္ဂင်၈ပါးအကျင့်မြတ်တရားကိုကျင့်သုံးပွားများပြီးအရာရာကိုလက္ခဏာရေးနဲ့ရှုမြင်တတ်ရင်မေတ္တရားဖို့တရားများကိုရရှိပြီးတော့ဝိတ္တုခငြိမ်းရာနိဗ္ဗာန်ဓာတ်တဏှိဒုက္ခအလွန်အေးမြတဲ့ချမ်းသာကိုယခုမျက်မှောက်ကာလမှာပဲရရှိနိုင်ပါတယ်။အဲ့ဒါလောကီရေးနဲ့အလွန်ခြားနာတဲ့လောကုတ္တရာပဲဖြစ်ပါတယ်။နည်းနည်းထပ်ပြီးရှင်းပြပါမယ်။ဗုဒ္ဓဘာသာဟာအနတ္တဝါဒအနတ္တလမ်းစဉ်အနတ္တဒေသနာတို့ကိုပါအခြေတည်ပြီးပေါ်ပေါက်လာတဲ့ဘာသာဖြစ်တဲ့အတွက်ကမ္ဘာပေါ်မှာဘယ်ဘာသာနဲ့မှမတူအောင်ထူးခြားတဲ့ဘာသာဝါဒကြီးဖြစ်ပါလေ။ကောင်းလိုက်တော့ဦးလေးရေကျွန်တော်လဲအခုမှပဲကို့ဗုဒ္ဓဘာသာအကြောင်းကိုတိတိပပသိရတော့တယ်။ဟေးဆရာတော်ကအသေးစိတ်ထပ်ပြောသေးတာကွနားထောင်အနတ္တဝါဒအရာဒီလောက၃ပါးမှာဘာတစ်ခုမှအစိုးရခြင်းမရှိပါဘူးမိမိရဲ့သားသမီးစီးပွားဥစ္စာကိုမဆိုထားနဲ့မိမိရဲ့ခန္ဓာကိုယ်ကိုပင်မပိုင်ဆိုးနိုင်ပါကိုကမပိုင်ဆိုးနိုင်တယ်လို့ဘယ်သူဘယ်ဝါကမှလည်းစိုးပိုင်နိုင်တဲ့အခွင့်အလမ်းမရှိပါဘူးအဲ့ဒီမပိုင်ဆိုးနိုင်တဲ့တရားစုတို့တည်နေရာမိရာဖြစ်တဲ့ဒီတန်တရားမှလွတ်ကင်းရာသည်သာလျှင်ဇာတိဇရာဗျာတိမရဏတောကပရိဒေဝဒုက္ခဒေါမနတဥပါယာတတို့ရဲ့ကုံရာငြင်းရာဖြစ်တယ်လို့ယုံကြည်လက်ခံထားပြီးအားထုတ်တဲ့ဘာသာဖြစ်ပါလေဘယ်ဖရာဘယ်အဋ္ဌိပရှင်ကမှကဲတင်လိမ့်မယ်လို့မျှော်လင့်တောင့်တနေတဲ့ဘာသာမျိုးလည်းမဟုတ်ပါဘူးကိုအားကိုပြီးကိုဒုက္ခအတိအသီးမှချုပ်ငြင်းအောင်ကိုဟာကိုအားထုတ်သွားရတဲ့လုပ်ငန်းဒါလည်းဗုဒ္ဓဘာသာဗုဒ္ဓဝါဒမှာရှိပါတယ်။ဒါကြောင့်ဗုဒ္ဓဘာသာမှာပုဂ္ဂိုလ်ဆွဲအားထားမှုမရှိပါဘူး။ဓမ္မတက်တာရှိပါတယ်။ပြုပြင်ပြောင်းလဲမှုသင်္ခါရတို့ရဲ့ကုံရာငြင်းရာအသင်္ကတသီသာဗုဒ္ဓဘာသာရဲ့ပန်းတိုင်ဖြစ်ပါတယ်။အထူးသဖြင့်ဗုဒ္ဓဘာသာဟာဘုံဘဝကိုမျှော်လင့်တောင့်တစိမ့်နဲ့ကုသိုလ်ကောင်းမှုလုပ်ဖို့မဟုတ်ပါဘူးငရဲနဲ့၆လန့်ထားတဲ့အတွက်
ကြောက်လန့်ပြီးတော့အကုသိုလ်ကိုရှောင်တာမျိုးမဟုတ်ပါဘူးဧကံအမှန်အဖြစ်မလုံထိုက်တဲ့အလုပ်ပဲမကျူးလွန်တိုက်တဲ့အမှုကိစ္စပဲလို့ကိုယ်တိုင်သုံးသပ်နားလည်ပြီးအကုသိုလ်မလုပ်တာအကုသိုလ်ကိုရှောင်ကျင်တယ်ဆိုတာဗုဒ္ဓဘာသာအစစ်အမှန်ဖြစ်ပါတယ်ငရဲနဲ့6လမ်းလို့ကြောက်ပြီးတော့မလုပ်ဖဲရှောင်ကျင်တယ်ဆိုတာမူမှန်တဲ့ရှောင်ကျင်မှုမျိုးမဟုတ်ပါကြောက်လန့်လို့သာရှောင်ကျင်မှုမျိုးဖြစ်ပါတယ်အဲ့ဒီသီလမျိုးဟာဗုဒ္ဓဘာသာကလက်ခံတဲ့သီလသဘောမျိုးမဟုတ်ပါဘူးအဲ့ဒီလိုငရဲကိုကြောက်ပြီးရှောင်ကျင်နေတဲ့သူဟာငရဲနဲ့သာ6လန့်မခံရရင်ငရဲမကြည့်ဘူးဆိုရင်လုံမဲ့သဘောမျိုးဖြစ်မနေဘူးလားဒါကြောင့်ငရဲကိုကြောက်လို့ရှောင်ကျင်နေရတဲ့သူနဲ့ငရဲကြောင့်မို့ပဲမလောက်အပ်တဲ့တရားမကျူးလွန်တတ်တဲ့တရားလို့သဘောပေါက်ပြီးရှောင်ကျင်သူတို့ဟာအလွန်ပဲခြားနားလာပါတယ်ဗုဒ္ဓဘာသာကမလောက်အပ်တဲ့အရာကိုစာနာထောက်ထားပြီးရှောင်ကျင်ခြင်းကိုသာတိလအဖြစ်လက်ခံပါတယ်ထိုနည်းတူစွာပဲကုသိုလ်ကောင်းမှုပြုတဲ့နေရာမှာလဲဝိသုံးပါတန်လျာကလွတ်မြောက်လို့တဲ့ဆန္ဒနဲ့တန့်စင်စွာပြုလုပ်တဲ့အားထုတ်တဲ့ကုသိုလ်ကောင်းမှုမျိုးကိုသာဗုဒ္ဓဘာသာကလက်ခံပါတယ်ဘုံဘွားကိုခံစားစံစားခြင်းလို့လက်ထိုးပတ်သက်ပူဇော်တဲ့အနေနဲ့ကုသိုလ်ကောင်းမှုပြုခြင်းဟာဗုဒ္ဓဘာသာနဲ့ဆိုင်တဲ့တရားစုကပေါက်ဖွာလာတဲ့စေတနာမျိုးမဟုတ်ပါဘူးမျောလင့်ခြင်းနဲ့ဘေးပရာကိုငဲ့ပြီးတော့ပြုတ်လောက်တဲ့အလိုမျိုးဖြစ်တဲ့အတွက်ရိုးသားတန့်စင်မှုနဲ့ကင့်လွတ်ခြားနားလာပါတယ်တစုံတစ်ယောက်မှာအကူအညီလိုနေလိုပဲဖြစ်ဖြစ်ထောက်ထားစာနာတဲ့စိတ်နဲ့ပဲဖြစ်ဖြစ်မျောလင့်ချက်မထားပဲပြုတ်လောက်တဲ့ကုသိုလ်ကောင်းမှုဟာအလွန်ဖြူစင်သလိုကြောက်လန့်လို့မဟုတ်ပဲမလုပ်ထိုက်လို့ရှောင်ကျင်တာဟာမော်မြတ်တဲ့ကိုကျင်တရားသိက္ခာတိလစစ်တိလမှဖြစ်ပါလေအဲ့ဒါဘာကြောင့်လဲဗုဒ္ဓဘာသာဟာကိုကျိုးကိုစီးပွားနဲ့ပတ်သက်လို့မျှော်မှန်းခြင်းကင်းမဲ့ပြီးစေရနာတရားတက်တဲ့နဲ့ဒီလောကရဲ့ကောင်းမှုဆိုးမှုတို့ကိုကြည့်ရှုဆင်ခြင်တဲ့အနတ္တဝါဒကြောင့်ဖြစ်ပါတယ်ဗုဒ္ဓဘုရားရဲ့အနတ္တဝါဒနဲ့အလွန်ခြားနားဆန့်ကျင်တဲ့ဝါဒကတော့လူတွေကိုဖြူစင်တဲ့စေတနာကကင်းလွတ်စေတဲ့၆လမ်းမှုမျှော်မှန်းပြီးတောင့်တစေမှုစတဲ့မှိုင်းများနဲ့အမြဲတမ်းတိုက်ထားတဲ့အတ္တဝါဒသာဖြစ်ပါတယ်ဟင်အဲ့ဒါဆိုရင်ကျမတို့မိယိုးဖလာသိထားတဲ့ကုသိုလ်အကုသိုလ်ဒါနသီလတွေရဲ့အဓိပ္ပာယ်ရည်မှန်းချက်တွေကဆရာတော်ပြောတာနဲ့မတူဘူးနော်အေးကွဘာကြောင့်ဒီလိုအဓိပ္ပာယ်ကြီးကွဲလွဲရတယ်ဆိုတာဆရာတော်ကခုလိုပြောသေးတာငါတူမကြီးတို့ဆက်နားထောင်ဥပဒေအခုပြောတာတွေဟာပုဂ္ဂလဒိဋ္ဌံဆွဲနဲ့ပြောတာမဟုတ်ပါဘူးဥပဒေပြောတာတွေကိုလောကယုတ်တိတဘာဝယုတ်တိရှိမရှိကိုယ်ပိုင်ညာနဲ့ပိဋကများစဉ်းစားဆင်ခြင်သုံးသပ်ကြဖို့တင်ပြရခြင်းသာဖြစ်ပါတယ်အခုလိုရှင်းပြပြောရတော့ဥပဒေအနေနဲ့နိုင်ရင်ပြီးရောဆိုပြီးအကြောင်းအကျိုးမဆက်တဲ့စကားတွေအဓိပ္ပာယ်ကင်းမဲ့တဲ့သဘောထားတွေကိုဥပဒေမပြောပါဘူးဥပဒေတို့ဗုဒ္ဓဘာသာတရားတော်များဟာအဓိပ္ပာယ်မရှိတဲ့စကားမျိုးတွေကိုတရားသဘောနဲ့လက်ခံယုံကြည်တာမျိုးမဟုတ်ပါဘူးတကယ်သဘာဝနဲ့ကန့်ညီမှသာဥပဒေတို့ရဲ့ဗုဒ္ဓဂေါတမဘုရားဟာတရားတော်ဖြစ်ဟောပါတယ်ပြောခဲ့ပါတယ်ဒါပေမဲ့ဘုရားဟောမှုဖဲနဲ့ဘုရားဟောဆိုပြီးနောက်ရေးတဲ့ကျမ်းများမှာပါတယ်တွေတော့ရှိတယ်ပေါ့လေဗြဟ္မဏဝါဒီတွေကထိုးထွင်းထားတာတွေလည်းရှိပါတယ်ဒါမျိုးတွေကတော့ဥပဒေတို့ဗုဒ္ဓဘာသာကျမ်းများမှာသာမဟုတ်ပါဘူးခရစ်ယာန်ကျမ်းတွေမှာလည်းနောက်စာရေးဆရာတွေရေးတဲ့ကျမ်းတွေနောက်ပေါ်လက်သစ်အာဘော်တွေအမျိုးမျိုး
တိုးပွားလာကြတာကိုဒီမှာရောက်နေတဲ့ဓမ္မဆရာကြီးများလည်းသိကြပြီးဖြစ်ပါတယ်မနေ့ကလည်းဥပဇင်ပြောတဲ့လောက်ပြောခဲ့ပါတယ်အခုနည်းနည်းထပ်ပြီးပြောပြပါဦးမယ်ဘယ်လောက်ထိအောင်ဓမ္မကျမ်းစာနဲ့တကွမူလခရစ်တော်ရဲ့မေတ္တာနဲ့ဆန့်ကျင်တဲ့ကျမ်းများပေါ်လာတယ်လေဆိုရင်ခရစ်တက္ကရာ1233ခုနောက်မှာနဝမမြောက်ပုပ်ရဟန်းမင်းကြီးဂရီဂေါရီလက်ထက် Inquisition ဆိုတဲ့ဘာသာရေးဆိုင်ရာဥပဒေကြီးကိုထောက်ရဖျားအလိုတော်ကြားဆိုပြီးထုတ်ပြန်ကြေညာခဲ့ပါတယ်အဲ့ဒီချိန်တုန်းကဥရောပနိုင်ငံအားလုံးမှာရှိနေကြတဲ့ဘုရင်တွေအာဏာပိုင်တွေဆိုတာကလည်းပဲရိုမန်ကက်သလစ်ဂိုင်းဝင်တွေဆိုတော့နာယကပုပ်ရဟန်းမင်းရဲ့အမိန့်ကိုအားလုံးပဲလိုက်နာယူတည်ခဲ့ရကြပါဒါပါအဲ့ဒီတည်းပဲပုပ်ရဟန်းမင်းရဲ့အမိန့်အရဘာသာရေးဗန်းပြပြီးခရစ်ယာန်ဘုန်းကြီးတွေဟာတဥ္ဇာမိုင်ဘုရင်တပွဲဥရောပလူသားလောကကြီးကိုအတော်ပဲရရစစ်စစ်ကိုကြိုးရှာသွားကြတာပြီးအများကြီးရှိခဲ့ပါတယ်ခုနက Inquisition ဆိုတဲ့စကားရဲ့အဓိပ္ပာယ်ကတော့ဘာလဲဆိုရင်ခရစ်ယာန်ဘာသာကိုမယုံကြည်တဲ့လူအပြစ်တစ်စုံတစ်ရာကိုပြောတဲ့လူကိုအပြစ်ဒဏ်ပေးမယ်ဒီလိုအပြစ်ဒဏ်ပေးရုံနဲ့မကဘူးနောက်ဘဝမှာလည်းငရဲကမတက်ရအောင်ဒဏ်ခတ်ခံရဦးမယ်လို့ဆိုပါတယ်ဒီတော့ဘာတွေဖြစ်တယ်လဲဆိုရင်ပုပ်ရဟန်းမင်းရဲ့အမိန့်အရာဆိုပြီးခရစ်ယာန်ဘာသာကိုမယုံကြည်တဲ့လူတွေကိုနှိပ်စက်လိုက်ကြတာပြင်သစ်နိုင်ငံအနောက်တောင်ပိုင်းမှာရှိတဲ့လန်ဦးတဲ့နယ်ကအယ်ဘီရှာလူမျိုးတွေမှာဆိုရင်ယောက်ျားမိန်းမနှုတ်ဆုပ်ကလေးပါမကြမ်းအရှင်လတ်လတ်မိလောင်တိုက်သွင်းပြီးအသက်ဖြတ်တွေခံကြရပါတယ်အဲ့ဒါကိုဥပဇင်းကအယံပြောတာမဟုတ်ပါဘူးဥရောပရာဇဝင်ကအခိုင်အမာပြောတာပါမယုံရင်ခရစ်ယာန်ဘာသာနဲ့ဥရောပသမိုင်းစဉ်ကိုဖတ်ကြည့်ပါအခုဒီဓမ္မဆရာကြီးတွေညင်းကြမလားညင်းနိုင်ရင်ညင်းပါမနက်ကဓမ္မဆရာကြီးဥသာတင်ကပြောသွားတယ်သူတို့ရဲ့ဓမ္မကျမ်းစာတွေကလူသောလောကကြီးရဲ့ကောင်းစားရေးနဲ့တမလွန်ကောင်းကင်ဘုံကောင်းစားရေးတွေကိုမေတ္တာဆိုတဲ့ကြီးမားသောဂရုဏာကြီးနဲ့ပြုလုပ်ထားတဲ့ဘာသာဖြစ်လို့အလွန်ကောင်းပါတယ်လို့ပြောသွားပါတယ်ဒီဓမ္မဆရာကြီးတွေလည်းဒီနေ့ဒီလို Inquisition ဥပဒေကြီးကိုမြန်မာပြည်မှာလုပ်အောင်မှလားမပြောတတ်ပါဘူးဥပဒေလို့ဗုဒ္ဓဘာသာတွေတော့အကုန်သေးကုန်ကြမှာပဲထင်ပါတယ်ဒိဋ္ဌိစစ်ဆေးပုံအပြစ်ပွန်းပုံတွေကလည်းပဲရာဇဝင်သမိုင်းမှာအလွန်ပဲကျမ်းလာပါတယ်ဒါတွေကိုအထူးမပြောတော့ပါဘူးစိတ်ပြည့်စရာကောင်းလို့ပါချက်ကိုစလိုဗီးယားမှာဆိုရင်ခရစ်ယာန်တွေကိုထပြီးပုံကန်တာဥရောပတစ်ခွင်လုံးအတော်ပဲကူးဆက်သွားလို့စစ်ကြီးတွေဖြစ်လိုက်ကြတာအကြာကြီးပါပဲတည်လိုက်ကြတာတွေလည်းမနှဲပါဘူးဒါလူတစ်ယောက်ရဲ့စေတနာနဲ့ယုံကြည်ချက်ကိုလက်မခံပဲအတင်းယုံကြည်အောင်ပြုလုပ်တဲ့အဓမ္မစနစ်တွေကြောင့်ပဲဖြစ်ပါတယ်အဲ့ဒီပွဲတွေမှာခရစ်ယာန်ဘုန်းကြီးတွေရဲ့အမိန့်နဲ့အရှင်လတ်လတ်မီးရှို့ပြီးတော့တပ်ပုံကိုပြောရရင်ဟောဒီပိဋကကြီးကျက်သိန်းထောက်လောက်ပါတယ်လူပေါင်းတန်းနဲ့ချီပြီးအသက်တွေစွန့်ခဲ့ရတယ်နောက်ပိုင်းမှာလူတွေကိုဒီနည်းနဲ့လှုပ်လို့မရမှန်းသိလာတော့မှကျမ်းတွေကိုတစ်မျိုးတစ်ဖြုံပြောင်းလဲပြီးမာတင်လူသားအစရှိတဲ့ခရစ်ယာန်ခေါင်းဆောင်ကြီးတွေကရေးကြပြီးအသစ်ပြန်ထုတ်ကြရတယ်ဒါတော့မာတင်လူသားကိုရိုဘင်ကက်သလစ်တွေကဒိဋ္ဌိစင်တယ်ထက်လိုက်ကြသေးတယ်လူထုတွေကတောင်းပြီးခံပေးလိုက်လို့သာအခုလူသားရင်ခဲကြီးအဖြစ်နဲ့ခရစ်ယာန်ဘာသာကြီးဖြစ်နဲ့ခရစ်ယာန်ဘာသာကြီးတရက်ရပ်တည်နေနိုင်ခဲ့တာဖြစ်ပါတယ်ဒါကျမ်းပြုဆရာတွေကခရစ်ယာန်ကျမ်းတွေကိုကိုကြိုးကြည့်ပြီးလောဘသောနဲ့ထင်ရာတွေကိုဖျားဟောလို့ရေးကြလို့ Inquisition ဖြစ်ပေါ်လာရတာပါပဲဥပဒေလို့ဗုဒ္ဓဘာသာမှာလည်းနည်းနည်းပါးပါး
ကင်းတော့မကင်းပါဘူးဒါပေမဲ့ဒီလောက်အထိရက်ဆက်ဆက်ဖြစ်စေတဲ့ကြံမျိုးမပါပါဘူးဥပဇင်အတိအလင်းပြောရပါတယ်အခုဓမ္မဆရာကြီးများလည်းဘုန်းကြီးစာတွေကိုတင်ခဲ့ဘူးတဲ့ဘုန်းကြီးလူတဲ့ပကေးကြီးတွေပဲသူတို့လည်းအဲ့ဓာတွေသိလျက်နဲ့ခရိယံဖြစ်သွားရတာနဲ့တူပါတယ်ခရိယံ Inquisition ဥပဒေလောက်ရက်ဆက်တဲ့ဥပဒေမျိုးဥပဒေတို့ဗုဒ္ဓဘာသာမှာမရှိပါဘူးဒါကိုသူတို့လည်းသိကြပါတယ်ဘယ်နဲ့လဲဆရာကြီးတို့မာနာကိုဝန်ခံကြစတမ်းဆိုရင်ဆရာကြီးတို့ရဲ့ခရိယံကျမ်းနဲ့ဗုဒ္ဓဘာသာဘက်ကကျမ်းတွေကိုအကျမ်းအရာချင်းပြန်ကြရင်ဗုဒ္ဓဘာသာကရှုံးမယ်ဆိုတာဆရာကြီးတို့သိတယ်မို့လားဗုဒ္ဓဘာသာနဲ့အကွာဆုံးဟာကိုဆရာတော်ကထိတ်ဆုံးကတင်ပြီးပြောလိုက်တာပေါ့နော်သူတို့ရဲ့ Inquisition ကြီးကကြောက်စရာကြီးနော်ဦးလေးပြင်ပွဲဆိုတော့လေရက်ကောင်းကိုစကန်ရတာပေါ့ကွာအမှန်လည်းဖြစ်ခဲ့တာကိုဆရာတော်ကဆက်ပြောတယ်ကွာဒီလိုခရိယန်ဓမ္မဆရာကြီးများကိုဥပဇင်အထူးမြတ်ထာရက်ခံလိုတာကတော့မိမိတို့ကိုယ်ပိုင်အုံနောက်ကိုအသုံးပြုကြပါယုတ်တိရှိမရှိစဉ်းစားကြပါမြက်ကန်းယုံမျိုးမြက်ကန်းနောက်လိုက်မျိုးတော့မဖြစ်ကြပါစေနဲ့အကြောင်းအကျိုးဆက်ဆက်မှုယုတ်တိရှိမရှိစဉ်းစားကြပါဗလိုင်းဖေးဆိုတဲ့အကန်းယုံရမ်းယုံကိုစွန့်ပစ်ကြပါစဉ်းစားဉာဏ်ရှိသူတိုင်းဟာယုတ်တိခဲနာကိုပယ်ပြီးယုတ်တိရှိတာကိုသာယုံကြည်ကြပါတယ်လိုက်နာလက်ခံကျင့်သုံးကြပါတယ်ဥပဒေကဗုဒ္ဓဘာသာကိုယုံပါလို့မဆိုလိုပါဘူးတဘာဝကြကြဟုတ်တိုက်မဟုတ်တိုက်စဉ်းစားကြဖို့လိုပါတယ်ကဲဗုဒ္ဓဘာသာအကြောင်းတင်ပြပြီးတဲ့နောက်မိတ်ဆွေတို့ရဲ့ထာဝရဘုရားရဲ့တမန်ကျမ်းစာတွေယုတ်တိရှိမရှိကြည့်ကြရအောင်မိတ်ဆွေတို့ရဲ့ဓမ္မဟောင်းကျမ်းအပါအဝင်ကဘာဦးကျမ်းအရာဒီကဘာကြီးကိုခရစ်မပေါ်မီ4004ခုနှစ်မှာထာဝရဘုရားကဖန်ဆင်းတယ်လို့ဆိုပါတယ်ကဲအဲ့ဒါကိုစဉ်းစားကြည့်ကြအောင်အဲ့ဒီအခုနှစ်နဲ့အဲ့ဒီကခုနှစ်နဲ့အခုခရစ်တက္ကရာ1936ခုနှစ်ကိုပေါင်းထည့်လိုက်တော့နှစ်ပေါင်း9940သာဒီကဘာရဲ့တက်တန်းရှိတော့တယ်အဲ့ဒီတော့ဒီစကားဟာဘယ်လောက်မှန်တယ်ဆိုတာဆန်းစစ်ကြည့်ကြစို့အခုခေတ်ပေါ်လောကဓာတ်ပညာနဲ့များစွာပဲဆန့်ကျင်ကွာခြားနေပါလေဂျီအိုလောဂျီလို့ခေါ်တဲ့လောကဓာတ်ပညာပထဝီဗေဒဆရာများကတော့ဒီကဘာရဲ့တက်တန်းဟာအတွန့်ရှည်လာပြီတဲ့အီဂျစ်ပြည်ကမမ်မီလို့ခေါ်တဲ့ဆေးဖြင့်ပြုလုပ်စီရင်ထားတဲ့လူအလောင်းကောင်ကြောင့်များဟာနှစ်ပေါင်း9000ကျော်နဲ့8000ရှိပြီလို့ဆိုကြပါတယ်အနည်းဆုံးနှစ်ပေါင်း6000ကျော်ပြီလို့ပြောကြပါတယ်စီလူရင်းလို့ခေါ်တဲ့ကြောက်ဆောင်များရဲ့အသက်ဟာနှစ်ပေါင်း9 သန်းကျော်ရှိပြီလို့ပထဝီဗေဒပညာရှင်များကတသန်တည်းယူဆဆုံးဖြတ်ထားကြပါတယ်ကဲဒီတော့ကမိတ်ဆွေတို့ရဲ့ကဘာဦးချမ်းကလာတဲ့စကားဟာစဉ်းစားဖို့မလိုပေဘူးလားစဉ်းစားလိုက်တဲ့အခါယုတ်တိကင်းမဲ့နေတာကိုတွေ့ရပြီမဟုတ်ပါလားကဘာဦးချမ်းရဲ့အဆိုကိုခရိယန်လောကဓာတ်အိပ်ပံဆရာကြီးများကတောင်အတီမပြုတ်နိုင်အောင်ဖြစ်နေကြပြီမဟုတ်လားပြီးတော့မိတ်ဆွေတို့ရဲ့ထာဝရဘုရားဟာကဘာဟောင်းကိုသာဖန်ဆင်းခဲ့တယ်ကဘာတိဖြစ်တဲ့တောင်အမေရိကတိုက်နဲ့မြောက်အမေရိကတိုက်တို့ကိုဖန်ဆင်းခဲ့ဖို့မရဘူး။ဘာကြောင့်လဲဆိုတော့ကဘာတိအကြောင်းဓမ္မဟောင်းဓမ္မတိနှစ်ကျမ်းလုံးမှာအရေးအမွှဲ့မြတောင်မပါပဲကိုပါတယ်ဆိုရင်အထောက်အထားတိတိကျကျပြပါဒါဥပဇင်းကဗလန်းပြောနေတာမဟုတ်ပါဘူးဟောဒီမှာဓမ္မဟောင်းဓမ္မတိကိုအားလုံးရှိပါတယ်ဘယ်အခါမှာပါတယ်ဆိုတာပြနိုင်ရင်ဥပဇင်းကဝန်ချတောင်းပန်ဖို့အသင့်ပါပဲအမေရိကတိုက်ကိုခရစ်တက္ကရာ1400ကျော်ရောက်ခါမှစပိန်လူမျိုးခရစ်စတိုဖာကိုလံဘတ်ကသွားပြီးတွေ့တယ်မို့လားဓမ္မဟောင်းကျမ်းတွေလိုကတော့အခုအထိဘယ်သူမှသိနိုင်မှာမဟုတ်သေးဘူးထာဝရဘုရားသခင်ဟာတ
သူ့ရဲ့အချစ်တော်များဖြစ်ကြတဲ့ဣသရေလယူလူမျိုးတွေကိုအီဂျစ်ဘုရင်ဖာရိုးလက်အောက်ကကယ်တင်ပြီးပါလက်စတိုင်းကိုပို့မယ်စားအဲ့ဒီဘုရင်မလိုက်နိုင်တဲ့ဟိုသမုဒ္ဒရာတစ်ဖက်ကန်းကဘေးကင်းရာကင်းဖြစ်တဲ့အမေရိကတိုက်ကိုများသွားပို့လိုက်ဖို့မကောင်းပေဘူးလားသူဖန်ဆင်းတဲ့ကဘာဆိုရင်အမေရိကဟာအလွန်သဘောပစ္စည်းပေါ်များပြီးကျေပြန့်တဲ့နိုင်ငံကြီးမဟုတ်လားအဲ့ဒီလိုမလုပ်ခဲ့တာကိုထောက်ချင်းအဖြစ်ထာဝရဘုရားရဲ့ဖန်ဆင်းပုံဟာနေရာမကျသေးဘူးမပြည့်စုံသေးဘူးလို့ပဲဆိုရမှာပေါ့ပြီးတော့ဥပဇင်းရဲ့မိတ်ဆွေတွေဖြစ်ကြတဲ့ခရစ်ယာန်ဓမ္မဆရာများကဖန်ဆင်းပုံကိုတော်တော်များများပြောကြတယ်အဲ့ဒီထာဝရဘုရားဖန်ဆင်းပုံကလည်းတော်တော်ပဲစဉ်းစားစရာဖြစ်နေပြန်တယ်ဘာလဲဖန်ဆင်းတယ်လေတကယ်ပဲဖန်ဆင်းတယ်ထားပါတော့အဲ့လိုဖန်ဆင်းတဲ့နေရာမှာအစီအစဉ်မတည့်တာတွေကိုပြောပြရစီအာဃာတသဘောမဟုတ်ပါဘူးတဘာဝယုတ်တိအတွက်ပါပထမနေ့မှာကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းတယ်ဒုတိယနေ့ကျတော့မိုးမျက်နှာကျက်ဖြစ်စေရေနဲ့ရေချင်းခြားနာစီဆိုတဲ့စကားမိန့်ကြားပြီးတော့တတိယနေ့မှာသစ်ပင်အမျိုးမျိုးကိုဖန်ဆင်းတယ်စတုတ္ထနေ့မှာတော့နေကိုဖန်ဆင်းတယ်အဲ့ဒါမိတ်ဆွေတို့ရဲ့ဓမ္မအောင်ကြားမှာပါတဲ့အတိုင်းပဲအဲ့ဒီထဲမှာနေကိုမဖန်ဆင်းပြီးသစ်ပင်အမျိုးမျိုးကိုဖန်ဆင်းတယ်ဆိုတာစမ်းမနေဘူးလားဖြစ်နိုင်မဖြစ်နိုင်ကိုစဉ်းစားသပါသစ်ပင်များဟာနေရဲ့လင်းရောင်ကိုမရဘဲမဖြစ်ဘူးဆိုတာကိုဟောဒီပိဋကထဲကတောင်သူလေသမားတိုင်းသိပါလေအခုကာလလောကဓာတ်ဆရာကြီးတွေကလည်းချက်ချင်းလက်တွေ့ပြနိုင်ကြပါတယ်ဒီတော့ကမိတ်ဆွေတို့ရဲ့ထာဝရဘုရားဟာဒီအစီအစဉ်ကိုမှနားမရမရောက်ပြီဘူးလားစဉ်းစားကြပါပြီးတော့နေမရှိဘဲနဲ့အလင်းရောင်ဖန်ဆင်းတယ်တဲ့ပြီးတော့တစ်ပင်မြက်ပင်များရှူရှိုက်ဖို့အောက်ဆီဂျင်နိုက်ထရိုဂျင်ဓာတ်တွေကိုလည်းမဖန်ဆင်းခဲ့ဘူးအခုပြောရတာကမိတ်ဆွေတို့စဉ်းစားကြဖို့သာပြောရတာပါအပြစ်ဆိုလိုတာမဟုတ်ပါဘူးသူတို့တမန်ကျမ်းစာရဲ့ကပ္ပတက်တန်းနှုတ်နေတာနဲ့ထာဝရရဲ့ဖန်ဆင်းပုံမဟာနာလေးမှာခဏရက်ပြီးဦးလေးနားလိုက်ပါဦးခုမှဆရာတော်ထောက်ပြတာနှစ်ချက်လောက်ပဲရှိသေးတာတော်တော်ထိအောင်ပြောနိုင်တာပဲနော်ဦးလေးရတယ်ဒီမကြီးအရှင်ကောင်းဆုံးဆက်ပြောလိုက်ပါဦးမယ်နားထောင်ဒီလိုဆက်ပြောလေကွာနောက်တတိယအချက်ကထာဝရဘုရားရဲ့ပုံသဏ္ဍာန်ဖြစ်ပါတယ်ဓမ္မဆရာတယောက်ကထာဝရဘုရားဟာပုံသဏ္ဍာန်မရှိဂေါတမဘုရားမှာသာပုံသဏ္ဍာန်ရှာလို့ရတယ်လို့ဆိုသွားပါတယ်ထာဝရဘုရားဝိညာဉ်တော်တသက်ဖြစ်ပါတယ်တဲ့ဒီမိတ်ဆွေတယောက်သာမဟုတ်ပါဘူးခရစ်ယာန်တိုင်းအဲ့ဒါကိုပဲပြောလေပြောတာရှိကြပါတယ်ဝိညာဉ်တော်တသက်သာရှိတဲ့ထာဝရဘုရားကိုမိတ်ဆွေတို့ပြောသလိုဟုတ်မဟုတ်စဉ်းစားကြည့်ကြပါစို့ကမ္ဘာဦးကျမ်းမှာဆိုထားတာကအာဒါနဲ့ဧဝသူတို့ဟာမိတ်ဆွေတွေလို့ပြောတဲ့မိတ်ဆွေတို့ပြောတဲ့ထာဝရဘုရားကိုမြင်ဘူးရတယ်နောရလည်းတေးသေးချာချာမြင်ရတယ်ယာကုပ်ကတော့မြင်ုံနဲ့မကဘူးထာဝရဘုရားနဲ့နဗန်းတောင်းချသေးတယ်မိုးလင်းကနေကြတော့ထာဝရဘုရားကလွတ်ခိုင်းတာကိုမလွတ်တာနဲ့ဝိညာဉ်တော်တက်တက်ရှိတဲ့ထာဝရဘုရားကလက်သီးနဲ့ထိုးလိုက်လို့ပေါင်ကျိုးသွားသေးတယ်ကဲအဲ့ဒါဒီဝိညာဉ်တော်တက်တက်ထာဝရဘုရားမှာလက်သီးဘယ်ကရတယ်လဲစဉ်းစားကြပါဣဗရာဟင်ဆိုတဲ့လူကသူလည်းတွေ့ဘူးပါတယ်တဲ့ဒါလည်းမကဘူးတနေ့မှာထာဝရဘုရားဟာဣဗရာဟင်ရဲ့အိမ်ကိုလာပြီးညသာတောင်းစားသွားပါသေးတယ်မောရှေကလည်းတေးသေးချာချာမြင်ရတဲ့လူပဲအဲ့ဒီရောဓမ္မကျမ်းကထာဝရဘုရားကိုမြင်ဘူးတွေ့ဘူးတဲ့သူ9ယောက်ရှိမနေဘူးလားဒီလိုဆိုရင်ဝိညာဉ်တက်တက်ဖြစ်တယ်ဆိုတဲ့စကားကိုမစဉ်းစားနိုင်ပြီဘူးလားစဉ်းစားကြပါအယမ်းမယုံကြပါနဲ့ပြီးတော့နာဝိညာဉ်တက်တက်ဖြစ်လို့ပုံသဏ္ဍာန်မရှိဘူးတဲ့အဲ့ဒါသိရတဲ့နဲ့တမင်တက်တက်ပြောတာသူတို့ထာဝရဘုရားရဲ့ပုံသဏ္ဍာန်ကိုဓမ္မဟောင်းကျမ်းမှာပါတဲ့အတိုင်းပြောရမှာနည်းနည်းရှက်တာနဲ့တူတယ်လို့
ယူဆနိုင်စရာရှိပါတယ်ဒါကြောင့်သိရတဲ့တမင်တက်တဲ့ဖုံးထားတာလို့ဆိုရမှာပဲဘာကြောင့်လဲဆိုတော့ဗျာဒိတ်တော်ကျမ်းအခန်း1အပိုက်14 15 16မှာထာဝရဘုရားရဲ့ပုံသဏ္ဍာန်ကိုတည်တည်ချာချာဖော်ပြထားပါတယ်ပြီးတော့အခန်း9အပိုက်6မှာလည်းပါပါသေးတယ်အဲ့ဒီကျမ်းအရာဆိုရင်ထာဝရဘုရားရဲ့ပုံသဏ္ဍာန်ဟာခေါင်းမွေးကနှင်းကဲသို့ဖြူတယ်မျက်လုံးကမီးရောင်ကဲသို့တောက်ပါတယ်ခြေထောက်ကမြည်ရဲဖုတ်ထားတဲ့ကျင်းနီဝါနဲ့တူတယ်ညာလက်ကကျဲခုနှလုံးကိုကင်ထားတယ်ပါးစပ်မှာနှစ်ဖက်သွားဓာတ်ရှိကြီးနှစ်ချောင်းထွက်နေတယ်ဥကြိုခုနှစ်ချောင်းရှိတယ်မျက်လုံးခုနှလုံးရှိတယ်အဲ့ဒါထာဝရဘုရားရဲ့ပုံပါပဲအခုနေများအဲ့ဒီပုံရှိတဲ့လူတစ်ယောက်ကိုများတွေ့ရင်မိတ်ဆွေဖြစ်တဲ့ဓမ္မဆရာတွေအရင်ပြေးကြလိမ့်မယ်ထင်တယ်ဥပဒေကတော့ကြည့်ကျင်တာလည်းမပြေးပါဘူးဘယ်နဲ့လဲဆရာကြီးဥဒတယ်ဆရာရှုံချသွားတဲ့ဂေါရမဘုရားရဲ့လက္ခဏာတော်ကြီး32ပါးလက္ခဏာတော်ငယ်80ဆိုတဲ့ပုံအစင်းနဲ့ဘယ်လိုကွာခြားတယ်ဆိုတာတွေ့ပြီမဟုတ်လားစတုတ္ထအချက်ကထာဝရဘုရားနေတဲ့အရာဒေသပါပဲထာဝရဘုရားရဲ့နေရာနဲ့ပတ်သက်လို့မိတ်ဆွေဓမ္မဆရာတို့ကမပြောခဲ့ဘူးမပြောခဲ့တာကတော့မသိကြလို့နဲ့တူပါတယ်မိတ်ဆွေတို့မသိသေးရင်ဥပဒေကပဲပြောပြရသေးတာပေါ့ထာဝရဘုရားဟာတကူကြီးဖြစ်တဲ့အတွက်ကောင်းကင်တစ်ခွင်မှာအလှဆုံးအတောက်ပဆုံးဖြစ်တဲ့မြောက်ဘက်ကောင်းကင်ဘက်မှာရှိတဲ့ဥရိယလို့ခေါ်တဲ့ခုနှစ်စင်ကျဲရဲ့အလဲဘုံမှာနေတဲ့အဲ့ဒါဥပဒေအရန်ပြောတာမဟုတ်ပါဘူးလူကတ်အာရစ်ရေးတဲ့ Astronomy and Bible လို့ခေါ်တဲ့နဂဗေဒနဲ့တမန်ကျမ်းစာဆိုတဲ့စာအုပ် God dwelling place ဆိုတဲ့အခန်းမှာပါပါတယ်အဲဒီတော့ထာဝရဘုရားရဲ့နေရာထင်ရှားသွားပြန်တာပေါ့အဲ့ဒီစာအုပ်ကိုခရစ်ယာန်ဓမ္မမိတ်ဆွေများဝယ်ပြီးဖတ်ကြပါအမေရိကပြည်ကာလီဖိုးနီးယားကပြည်တွေကထုတ်တာပါအဲ့ဒီပုဂ္ဂိုလ်ကြီးကိုတော့ဟောဒီထာဝရဘုရားရဲ့နေကကိုမပြောတတ်တဲ့ဓမ္မဆရာတွေကကျေးဇူးအများကြီးတင်ဖို့ကောင်းတယ်မိတ်ဆွေတို့ပြောတဲ့အတိုင်းသာဆိုရင်မိတ်ဆွေတို့အမတန်အထွတ်အမြတ်ထားတဲ့ထာဝရဘုရားမှာနေရာမရှိဒီပဲအိုးမဲ့အိမ်မဲ့အခြေအနေပဲဖြစ်သွားပါလိမ့်မယ်ထာဝရဘုရားရဲ့ပုံသဏ္ဍာန်နဲ့ပုံသဏ္ဍာန်မရှိဘူးပြောပြီးရှေ့နောက်မညီတာတွေကိုထောက်ပြထားတာဟာခွက်ကိုမရှိဘူးသူတို့ဖျားနေတဲ့နေရာတောင်ဆရာတော်ကအဖို့ကောင်လို့ရသေးတယ်နားထောင်ရင်နဲ့ဆရာတော်ကခရိယန်အကြောင်းကိုတစ်ဖက်ဓမ္မဆရာတွေတဲ့ပူတိတာထင်ရှားနေပြီနော်ဦးလေးဒါဖို့ကွာအင်းကြီးမှာပညာသင်စဉ်ကလေးကဆရာတော်ကိုခရိယန်ဖြစ်လာမလားလို့မျှော်လင့်ချက်နဲ့စီယုံရင်ဆရာတော်မေးတဲ့မေးခွန်းတွေမဖြေနိုင်လို့ဆက်အမေးမခံနိုင်တော့ပဲတကယ်စာတန်ဆိုတဲ့ဘွဲ့ပေးခဲ့ရတာကွာဆရာတော်ကလည်းတချို့ဆောင်းပါးတွေမှာကလောင်နာမည်ကို Satan of the Bible အဲ့ဒီဥက္ကဋ္ဌလို့ရေးတာတွေ့ဘူးတယ်ကွာကဲနံပါတ်5အချက်ကိုဆက်ကြအောင်ဆိုကွာဆရာတော်ကဒီလိုဆက်ပြောတယ်ကွာပြင်သမားအချက်ကတော့ထာဝရဘုရားရဲ့သဘောထားဖြစ်ပါလေတစ်ဖက်ကဓမ္မမိတ်ဆွေဓမ္မဆရာကြီးတို့ကထာဝရဘုရားရဲ့အကြောင်းကိုအကောင်းကြီးပဲပြောကျင်ကြပါတယ်ထာဝရဘုရားရဲ့မကောင်းကြောင်းကိုတော့ဓမ္မဟောင်းဓမ္မသစ်နှစ်ကျမ်းလုံးမှာတွေ့မြင်နေရပါလေနဲ့တမင်ရှောင်ကွင်းပြီးပြောသွားကြပါတယ်မိတ်ဆွေတို့ကမပြောကြပဲဖုံးကွယ်ထားကြလေတော့ဥပဇင်းကလှစ်ဟာပြီးထာဝရဘုရားရဲ့မကောင်းမှုကိုပြောပြပါဦးမယ်ဥပဇင်းလည်းမိတ်ဆွေတို့ရဲ့ထာဝရဟာဘုရားဆိုတော့အကောင်းကြီးပဲဖြစ်စေလိုတဲ့စေတနာထားပါလေဒါပေမဲ့တမန်ကျမ်းစာဖတ်ကြည့်လိုက်တဲ့အခါကျတော့မှဘုရားနဲ့အာမကိုက်တဲ့မကောင်းတာတွေပါတာတွေ့ရပါတယ်ဒါကဥပဇင်းပြောတာမဟုတ်ပါဘူးသူတို့တမန်ကျမ်းစာအတိုင်းပြောရတာပါဒါလည်းထာဝရဘုရားကိုယ်တိုင်ကရိုးသားသားဝန်ခံသွားတာလို့ဆိုပါတယ်
ငါဟာညူသူသောဖျားဖြစ်တယ်လို့ထာဝရဘုရားကိုယ်တော်တိုင်ဟောရာကျမ်း4:24မှာပြောခဲ့ကြောင်းဟောတာကြီးဖြစ်ပါတယ်ကျမ်းမှာတွေ့ရပါတယ်တခါဓမ္မဟောင်းကျမ်းတရားဟောရာကျမ်း30မှာလည်းကိုယ်တော်ကိုမုန်းသောသူတို့ကိုဖျက်ဆီးခြင်းကသူတို့၏မျက်မှောက်၌အပြစ်ပေးသောဖျားဖြစ်တော်မူကြောင်းကိုသိမှတ်လို့ပါရှိပါတယ်အဲ့ဒီကျမ်း16မှာလည်းသင်တို့၏ဖျားသခင်ထာဝရသည်သင်၌ပေးရတော်မူသောလူမျိုးအပေါင်းကိုဖျက်ဆီးရမည်သင်၏မျက်စိသည်သူတို့ကိုမတနာရသူတို့ဖျားအားဝတ်မပြုရဝတ်ပြုလျင်တိမိလဲเสียအကြောင်းဖြစ်လိမ့်မည်လို့ပါရှိပါတယ်ထာဝရဘုရားဟာတခြားဘုရားတွေယုံကြည်တဲ့လူကိုသဘောကျဟန်မတူငါမှာတပါးတခြားဘုရားတွေကိုမကြည်ညိုကြနဲ့လို့ပြောခဲ့တယ်ယေရှုကလည်းတခြားဘုရားတွေကိုပုတ်ခတ်တယ်ဓမ္မဟောင်းဓမ္မသစ်နှစ်ကျမ်းလုံးမှာအဲ့ဒါမျိုးတွေပြည့်နေနေပါတယ်ကိုတရားကတကယ်မှန်ကန်နေရင်ညူစုဖို့မရှိပါဘူး6လဟန်တားနေစရာမလိုပါဘူးလာကြည့်လုပ်ကြည့်စမ်းကြည့်လို့ဆိုရမှာပေါ့ခုတော့မူမမှန်လို့အဲ့လိုမပြောဝင်ဘူးအမြဲ6လနေရတယ်လာကြည့်ပါစမ်းကြည့်ပါလို့ပြောရင်သူတို့ရဲ့မူမမှန်တာတွေပေါ်ကုန်တော့မှာကိုနောက်တစ်ခါထာဝရဘုရားရဲ့အကျင့်စာရိတ္တအဲ့ဒီထာဝရဘုရားရဲ့အကျင့်စာရိတ္တကိုတော့အထူးပြောနေစရာမလိုပါဘူးဓမ္မဟောင်းကျမ်းတစ်ခုလုံးကိုရှောက်ကြည့်မယ်ဆိုရင်မကောင်းမှုအတွက်စဉ်းစားတာတွေမကောင်းတာလုပ်ဖို့လှုံ့ဆော်တာတွေတိုက်တွန်းတာတွေကိုယ်တိုင်လုပ်ခဲ့တာတွေအများကြီးတွေ့ရပါလိမ့်မယ်ဥပမာပုံစံကလေးနည်းနည်းလောက်ထုတ်ပြပါမယ်အများစဉ်းစားနိုင်အောင်ပေါ့လေကမ္ဘာဦးကျမ်းအခန်း30မှာလေကိုချောင်းကြည့်မိလို့9080သောလူများကိုတပ်ဖြတ်ခဲ့တဲ့နှစ်81 24 စနစ်မှာလည်းပဲအရက်နဲ့အမဲခင်ကိုလည်းအလွန်ကြိုက်တဲ့အဲ့ဒါတောလျာကျမ်းအခန်း28မှာအထင်ရှားပါတယ်နောက်လက်စားချီတတ်တဲ့ဒါလည်းတောလျာကျမ်းအခန်း28မှာပါပါတယ်ထာဝရဘုရားဟာသကောင်စင်းသဘောပေါ်လေလူစင်းသာယူခိုင်းပြီးတော့ယူတော့လူပေါင်း9000ကိုတပ်ပြတဲ့နှစ်81 24 15ကိုကြည့်ပါအဲ့ဒီကျမ်း38ခွန်မှာယူဒိသားဦးအေရာကိုထာဝရဘုရားရှေ့၌သိုးတော်သူဖြစ်၍သူ့ကိုထာဝရဘုရားကကွပ်မျက်တော်မူ၏တခါ37မှာထိုအမှုထာဝရဘုရားနေ့သက်တော်မမူသောကြောင့်ဩနံကိုလည်းကွပ်မျက်တော်မူ၏လို့ပါပြန်ပါတယ်အဲ့ဒါဘာကြောင့်လဲဆိုတော့ဩနံဟာမုဆိုးမမရီကိုတာသမီရအောင်မပေါင်းသင်းလို့ပါတယ်တခါလူသဝါများအိမ်ယာထောင်မှုဝါဒစိတ်ဓာတ်ကိုထာဝရဘုရားကသွတ်သွင်းပေးတဲ့322 23လူတော်များဟာရိုးလို့ရင်မတတ်ပဲနေမှာဆိုလို့လာတော့မပြောတတ်ဘူးလင်ညာတတ်အောင်မုသာဝါဒစိတ်ဓာတ်ကိုလည်းပဲထာဝရဘုရားကသွင်းပေးသေးတဲ့3:81 22 ဟေရှာလအနာဂတိကျမ်းအခန်း73အပိုက်9 17 15 16မှာကြည့်ပါမဲစေတို့ရဲ့ထာဝရဘုရားဒေါသကြီးကြောင်းတွေအများကြီးတွေ့ရပါလိမ့်မယ်သူပြောတာမနိုင်လာရင်အပြစ်ရှိရောတဲ့အပြစ်ရှိတဲ့လူတွေကိုမကယ်ခြင်းဘူးတဲ့ထာဝရဘုရားကကျင့်သေးတာတွေကိုလည်းအလွန်အသေးစားစရာကောင်းပါလေတရားဟောရာကျမ်းအခန်း28ကိုဖတ်ကြည့်ပါဥပဒေကအချိန်နည်းလို့ဖတ်မပြပါရသေးနဲ့တော့ထာဝရဘုရားသဘောထားတိတ်နှုတ်ပုံစိတ်ထားအောက်တန်းကြပုံတွေကိုမာလခိအနာဂတိကျမ်းအခန်းထဲမှာတွေ့ရပါလိမ့်မယ်ငါရဲ့ကျေးဇူးတော်တို့ကိုမအောင်မေ့ရင်တင်တို့ကိုငါချိန်ဆမည်တင်တို့ရဲ့သားစဉ်မြစ်ဆက်အားလုံးကိုကြောက်မဲ့ဖွယ်ရာအပြစ်ဒဏ်ခတ်တော်မူမည်စသည်တို့ကိုအဲ့ဒီအခါမှာတွေ့ရပါလိမ့်မယ်လောကမှာရှိတဲ့လူအတွေလူစွန့်တွေဒုက္ခိတတွေကိုဘ
배두 판생들에 마가우나리 알론 두배 판생네 다른 마가대부 담아서를 타오라 프야가 나강자의 루 시조의 루 내조의 루 사디조의 부조 때가야고 마칸유로부래 다비에 나강자의 두 사디조고 바빌로 두가 판생되더래 우부생가 매제네 아리마 나강자의 루소라 바마 그예 신로고 소루라 바마 그예 신로가 부조의 루라예 타오라 피아가 lemmakambu 바비로 내서로 나카옹비아로 우비대로 바마루မျိုးဖြစ်တဲ့အတွက်နှာခေါင်းပြတာနဲ့ထာဝရဘုရားကိုမယုံနိုင်တော့ဘူးဘာဖြစ်လို့လဲဆိုတော့သူကနှာခေါင်းပြတဲ့လူကိုမုန်းတာကိုဥပဒေနဲ့နှာခေါင်းပြတဲ့လူမျိုးထဲမှာပါနေတော့ထာဝရဘုရားရဲ့အလိုနဲ့ကြည့်ရင်နှာခေါင်းပြရတာကတပြည့်ခရိယာဘာသာဝင်အဖြစ်နဲ့ထာဝရကိုမယုံကြည်မိတဲ့အဖြစ်ကတပြည့်အပြည့်နှမျိုးရှိနေတော့ထာဝရဘုရားကတော်တော်ညှို့ညင်ပါပဲထင်တယ်ခရိယာဝါဒဟာနှာခေါင်းချွန်တဲ့လူတွေအတွက်ထာဝရကထားခဲ့ကြောင်းထင်ရှားနေပါတယ်ပြည့်ရတော်10ပါးကိုပြောသွားကြပါတယ်အခုဥပဒေပြောသွားတဲ့ကျမ်းစာမှာပါကျမ်းစာပါစကားများအရလူချင်းတော့မတတ်နဲ့ဆိုတဲ့ဩဝါဒပညာချက်ဟာထာဝရဘုရားရဲ့ဒေါသကိုတကယ်အထောက်အကူပြုဖို့မရတယ်လို့ဖြစ်နေပါတယ်။ဘာဖြစ်လို့လဲဆိုတော့သူ့မကိုးကွယ်တဲ့သူကိုစီရင်သွင်းဟန်မတူဘူး။မကိုးကွယ်မယုံကြည်တဲ့လူတွေကိုအပြစ်ဒဏ်ကပ်ဖို့တော်တော်ပဲသိချနေတော့ဒီပညာချက်တွေဟာထာဝရဘုရားနဲ့တခြားစီဖြစ်နေပါပြီ။ကျိုးတို့ရဲ့ဂေါရမဘုရားရှင်ကတော့ရန်သူရဲ့မိတ်ဆွေရဲ့မကွဲကြပါဘူး။ချက်ရင်ကိုယ်ပဲယုံကြည်ရင်ပူဇော်ထားပါပဲ။လူကိုလူလိုပဲသဘောထားပါတယ်လူကမကိုးကွယ်မယုံကြည်ယုံနဲ့လူမုန်းတော့သလိုလူစင်းကဖြတ်မပြစ်ပါဘူးထာဝရဘုရားကတော့သူ့ကိုမကိုးကွယ်ရင်လူမို့ဘူးဆိုသလိုဖြစ်နေတာထင်ရှားနေပါတယ်ဗမာကရင်ချင်းတို့ကတော့ထာဝရဘုရားကိုကိုးကွယ်နေကြပေမဲ့သူတို့ဘုရားကသူတို့ကိုသဘောမကျဘူးနှာခေါင်းပြလို့မုန်းတဲ့ဒါကြောင့်ခရိယန်ဆိုတဲ့ဗမာကရင်ချင်းတို့ဟာထာဝရရဲ့အချစ်တော်ဘဝကိုခံယူခြင်းရင်ထာဝရရဲ့ကျေးဇူးသစ္စာကိုစောင့်သိခြင်းရင်ခရိယန်အယူဝါဒကိုမယူမီပထမနှာခေါင်းချွန်အောင်အရင်အားထုတ်ပါဦးလို့ဥပဇင်းကမေတ္တာရက်ခံပါတယ်ဆရာတော်ဟောချက်တွေကထောင်းစိတ်လိုက်သမှသူတို့ဘုရားရဲ့စိတ်ထားအကျင့်စာရိတ္တကစလို့နှာခေါင်းပြမုန်းတာတောင်မချမ်းဘူးအဲ့ဒီပရိသတ်တော်မသိဘူးကျမဖြစ်နားထောင်ရင်ကိုနှာခေါင်းကိုကိုင်းကြည့်ပြီးနှာခေါင်းပြဗုဒ္ဓဘာသာဖြစ်ရတာဟန်လိုက်လေလို့တွေးမိသေးတယ်ရှင်ဟာဆရာတော်အတွက်ကတော့ထမင်းစားရေတောက်တော့ပါပဲဒီမကြီးရဲ့ခရိယာန်နဲ့ရေဆက်ဆုံပုံကကြောက်ကွဲမတိုင်ခင်10နှစ်လောက်ကဗုဒ္ဓဘာသာကိုချိုးချိုးဖဲ့ဖဲ့ရေးထားတဲ့ရှေးရွှေရှိန်ဝင်စာဆိုတဲ့စာအုပ်ပို့ခဲ့ဘူးသေးတယ်ပြားချေပမဲ့လူမရှိလို့ဆရာတော်ကကြောက်ကွင်းပြီးတစ်နှစ်လောက်မှာစာအုပ်ရေးပြီးခြေပခဲ့ရတယ်ခုလိုပြိုင်ပွဲတော့မဟုတ်ဘူးပေါ့အဲ့ဒီရွှေရှင်ခွေစာအဖြစ်စာအုပ်မှာဘာသာနှစ်ခုကိုဇယားဆွဲပြီးတော့တည်တည်ရှာရှာရှင်းပြခဲ့တာနောက်တော့ဖတ်ကြည့်ဖို့ကွာကဲနံပါတ်6အနေနဲ့ဆရာတော်ပြောတာကဒီလိုကွာနားထောင်နောက်နံပါတ်6အချက်ကဖယားကဖြစ်တဲ့ဖယားလို့ဆိုတဲ့ကိစ္စပါမိတ်ဆွေဓမ္မဆရာကြီးများကဂေါရမဟာလူကဖြစ်တဲ့ဖယားတဲ့အဲ့ဒီလိုပြောကြပါလေပြောတဲ့အတိုင်းဟုတ်ပါတယ်လူကဖြစ်တဲ့ဖယားပါလို့ဥပဇင်းကလည်းဝန်ခံပါတယ်ဥပဇင်းကသာမဟုတ်ဗုဒ္ဓဘာသာဝင်တိုင်းကပဲဝန်ခံပါလိမ့်မယ်ဂေါရမဖယားဖြစ်တာဟာအကျိုးတရားပါအကျိုးရှိတာဟာအကြောင်းရှိရမယ်ဆိုတာကိုတကဘာလုံးမှာရှိတဲ့ဘာသာဝင်တိုင်းကထပ်ခွန်ကြပါလေဘုရားဖြစ်ဖို့အကြောင်းတွေကိုအကြောင်းပြုပြီးတော့လက်တွေ့အားထုတ်ကြိုးပမ်းခဲ့တဲ့အတွက်ဘုရားဒီဟုသောအကျိုးတရားကိုရခဲ့တာပါအလွန်သဘာဝကျပါလေဘုရားဖြစ်ဖို့ကိစ္စကိုခေါင်းတော်ဘုရားအလောင်းတော်ဟာအလွန်အမင်းအားထုတ်ကြိုးပမ်းတော်မူခဲ့ရပါလေ
ဒုက္ခတွေအများကြီးခံခဲ့ရပါတယ်စွန့်လွတ်ခြင်းအမျိုးမျိုးကိုအကုန်အစင်စွန့်လွတ်ခဲ့ရပါတယ်တွေ့တဲ့စရာအစွဲအမှတ်ပညာဟူသည်တွေကိုလည်းပဲတစုံတစ်ခုမျှမညှိကအောင်အားလုံးကိုတွန်းလှန်ပြစ်ခွာတော်မူခဲ့ရပါတယ်ဒီလောက်လူသားတို့ကအမှန်ဟုတ်လို့ထင်နေတဲ့ဥပါဒံအစွဲအမှတ်တွေကိုအမှန်တိုင်းဘာမှမဟုတ်တဲ့ယုံနာဓမ္မသဘာဝဖွဲ့စည်းပေါ်ပေါက်မှုကိုတခဏတာပါလားလို့အမှန်သိတဲ့တပ္ပိညုတရွှေဉာဏ်တော်ကိုရအောင်အားထုတ်တော်မူခဲ့ရပါတယ်ခေါင်းတော်ဘုရားဖြစ်ဖို့အကြောင်းကိုအားပြုသောအားဖြင့်ဘုရားတည်ဟူသောအကျိုးကိုရပါတယ်ထိုရရှိသောတရားဟာဤလောကရှိယုံနာသဘာဝတက်ရှိလောကရဲ့ဇာတိဖြစ်သည်ဆင်းရဲခြင်းကိုပနဲ့ရခြင်းပင်ဒီပနဲ့ကိုဆွဲပြုပြီးဇရာဗျာတိမရဏဆိုတဲ့သဘာဝဒုက္ခကြီးတို့၏အုပ်ဆိုးရာဘဝဖြစ်ပါကလားဒီဘဝမျိုးရဲ့ကုံရာကုံချင်းသည်တန်တိဒုက္ခနိဗ္ဗာန်ဓာတ်သာအဖြစ်ရမှသာလျှင်ဖြစ်ပါကလားလို့သိမြင်တော်မူခဲ့ပါတယ်ဂေါရမဘုရားကိုယ်တော်လည်းဒီအတိုင်းသိမြင်ပြီးလူတွေကိုလည်းဒီအတိုင်းသိမြင်ကြရန်သာဟောပြောပြတတ်ညွှန်ပြတော်မူခဲ့ပါတယ်ထာဝရဘုရားလိုတော့လူတွေတဲကသူတို့ယုံကြည်ကိုးကွယ်တဲ့လူကိုမှကဲတင်မယ်မယုံကြည်တဲ့လူညှိုးညင်းညူစုချင်းခံရမယ်တန်ခတ်မယ်လို့မပြောခဲ့မဟောခဲ့ပါဘူးဂေါရမရှင်တော်ဘုရားဟောတာကတော့ဘယ်သူပဲဖြစ်ဖြစ်မိမိတို့ရဲ့ကိရိတာများရင်များသလောက်လောင်မြတ်မှုဒုက္ခတွေခံရမယ်ကိရိတာနည်းရင်နည်းသလောက်မြည်မယ်လို့ဆိုလိုပါတယ်ကိရိတာဆိုတာဘာလဲလောဘအပိုကိုတွေ့တာတတ်မဲ့ခြင်းဒေါသအမျက်ထွက်ခြင်းမောဟမသိနားမလဲတူဝေခြင်းကိုဆိုလိုပါတယ်အဲ့ဒါတွေကိုသိနာလေရင်ဘယ်သူပဲသိနာလေသိနာလေကိုယ့်ဟာကိုယ်လောင်မြတ်ခံရတဲ့မိကငြိမ်းအေးမယ်ကင်းလွတ်မယ်လို့ဆိုလိုပါတယ်ဆိုလိုရင်းကတော့ဘုရားရဲ့အလိုအဖြစ်အကြောင်းတစ်ခုရှိလို့သာအကျိုးတစ်ခုပေါ်လာခြင်းစတဲ့ဆက်ဆက်မှုများမဆုံးရင်တန်လျာခေါ်ပါတယ်ဒီတန်လျာဆိုတဲ့အကြောင်းအကျိုးဆက်သဘာဝဒုက္ခကြီးရှိနေသမျှတာကိစ္စတမိကိစ္စစီးပွားရေးကိစ္စဘဝအသက်တည်မြဲရေးဆိုတဲ့ကျမ်းမာရေးစားတောက်ရေးနေထိုင်ရေးဒီစားရေးတောက်ရေးနေရေးတို့ပြည်စုံဖူလုံတော်လဲရောပါသွားမှာကိုပူဆွေးစိုးရင်ရခြင်းမပြည့်စုံသဖြင့်တောင့်တမျှော်မှန်းအထုတ်ရခြင်းစတဲ့ဝေါဟာရဒုက္ခတွေလည်းမဆုံးနိုင်အောင်ထပ်ဆင့်တိုးပွားများပြားနေကြရပါတယ်အဲဒီတော့အကြောင်းအကျိုးဆက်ဒီတန်လျာကအကြောင်းကျိုးကင်းတဲ့ငြိမ်းချမ်းရေးကိုရအောင်လောဘဒေါသမောဟတွေကိုပယ်ကြပါလို့ဂေါရမရှင်တော်ဘုရားကဟောကြားတော်မူခဲ့ပါတယ်အဲဒီတော့ဘုရားဖြစ်အားထုတ်မှုကြောင့်ဘုရားဖြစ်ရတဲ့လူတာမန်ကဘုရားဖြစ်တာကိုတော့တကဘာလုံးကမငြင်းပါဘူးခေတ်ပေါ်ပညာရှင်များနဲ့စဉ်းစားကြတဲ့ပုဂ္ဂိုလ်တိုင်းကလည်းထောက်ခံထားကြပါပြီဥပမာပုံစံပြောရမယ်ဆိုရင်ကျောင်းနေပြီးပညာသင်ကြားအားထုတ်ခဲ့တဲ့အတွက် BAMA ICS စတဲ့စာမေးပွဲတွေအောင်ပြီးဘွဲ့ဒီဂရီတွေရခဲ့တဲ့အတွက်ကြောင့်မျိုးအုပ်ဝင်တော့အရေးပိုင်းအစရှိတဲ့အကျိုးတွေကိုရခဲ့ပါတယ်ဒီပိဋကတ်ထဲကအရေးပိုင်းမဖြစ်ခြင်းတဲ့လူဘယင်ကမဖြစ်ခြင်းတဲ့လူရှိပါသလားရှိမယ်မဟုတ်ပါဘူးအားလုံးဖြစ်ခြင်းကြမှာပါပဲသို့တော့ဘာကြောင့်မဖြစ်ကြသလဲဖြစ်နိုင်တဲ့အကြောင်းတရားတွေကိုအားမထုတ်ခဲ့လို့ပေါ့တာမီရလူကတထေးကြီးဖြစ်တာအံ့ဩစရာကောင်းတယ်တထေးသားကတထေးဖြစ်တာဘာများအံ့ဩစရာရှိပါမလဲဒီလိုပဲလူကဖျားဖြစ်တာအံ့ဩစရာပေါ့ဖျားကဖျားဖြစ်နေလို့ဖြစ်နေဖို့မလိုပါဘူးဖျားကဖျားလူကလူဖြစ်တယ်ဆိုတာအံ့ဩစရာလားလူကဖျားဖြစ်ရင်ဖျားကလူဖြစ်ရင်လူကမြောက်ဖြစ်ရင်မြောက်ကလူဖြစ်ရင်အံ့ဩစရာမကောင်းပြီဘူးလားပြောတိုင်းသာယုံကြသလားဆိုရင်အားလုံးကိုယ်ပိုင်ဉာဏ်ဆိုတာတွေဟာအလကားကြီးဖြစ်ရတော့မယ်လူမဆိုထားနဲ့တရိစ္ဆာန်တောင်ယုံတိုင်းမှယုံတာ
ခွေးတကောင်ကိုသူ့တခင်အောင်ဆောင်းပြီးပြလို့ယုံမဲထင်သလားမြင်းတို့နွားတို့ဆိုလည်းပဲဒီလိုပဲဆင်းဆိုတာပိုးတောင်ဆိုသေးတယ်စီးရကြသူဦးစီးမဟုတ်ရင်ခါချပြီးနင်းတတ်တာမျိုးဒီထိသူတို့လည်းညံတွေရှိတာပဲငါမင်းတခင်လုံးမယ်ဆိုရုံနဲ့ရတာမျိုးတော့ကျွန်တော်တို့လူတွေပဲရှိရဲ့ဟုတ်မှုစဉ်းစားကိုမစဉ်းစားကြကြဘူးလွမ်းเสียပြောရင်လွမ်းပြလိုက်ကြတာပဲဟုတ်လို့လွမ်းတာကနည်းနည်းလွမ်းเสียကောင်းလို့လွမ်းကြတာပါပွဲလဲပြကြည့်ပါလားဇက်ကလည်းဆိုတာငှားတဲ့လူကပတ်စံပေးလို့လားကလားပွဲကြည့်တဲ့လူတွေကလွမ်းကားမှာမျက်ရည်များတုပ်လို့ဟိုမှာတကယ်ဖြစ်နေတာလည်းမဟုတ်ဘူးဇက်ကနေတာပဲကြည့်သူမှာတကယ်ဖြစ်နေတယ်အံ့ရောအဲ့ဒါကျိုးတို့လူမျိုးတွေပဲဟုတ်မဟုတ်ယုတ်တိတဘာဝနဲ့လေနည်းနည်းတော့စဉ်းစားကြအောင်ပေါ့ပြောလဲယုံဖို့ဆိုတာကောင်းလည်းမကောင်းပါဘူးတဘာဝလည်းမကြပါဘူးကိုယ်မှရှိတဲ့မျက်စိနားနှာလျှာကိုအတွေးနဲ့လည်းပဲလေ့လာစဉ်းစားကြအောင်မှပေါ့ဖခင်ကဖခင်ဖြစ်တယ်ဆိုတာယုတ်တိမရှိပါဘူးဒါကကိုကပြောဆိုလို့တော့ကောင်းတဲ့မြန်မာစကားတော်မဟုတ်ပါဘူးဖခင်ကဖခင်ဖြစ်တယ်ဆိုတာယုတ်တိကဲမဲ့တဲ့တွေ့ယုံကြည်ဖို့အလွန်ခဲယဉ်ပါတယ်ပြောတယ်မယုံကြပါနဲ့စဉ်းစားပြီးမှယုံကြပါလူတယောက်ဟာအကြောင်းနေပြီးစာမတင်ဘူးပဲနဲ့ BMAICS အောင်တယ်ဆိုတာမိတ်ဆွေတို့ယုံကြမလားလယ်သမားတယောက်ကလယ်တဲ့ဆင်းပြီးတော့လဲမထွန်းမရက်ပြိုးလဲမနှုတ်ကောက်လဲမဆိုင်ရိတ်နေခြင်းလဲမပြုတ်ပါပဲနဲ့အိမ်ပေါ်မှာအိတ်နေုံနဲ့စဘာရနိုင်ပါမလားဘယ်တော့မှမရနိုင်ပါဘူးလုံးမကင်မရကြတယ်ဆိုတာအထင်ရှားပါပဲအခုလဲဖျားဖြစ်တယ်ဆိုတာဖျားဖြစ်ဖို့လုပ်ငန်းများကိုမလုပ်ပါပဲနဲ့ယုတ်တိရှိပါမလားယုတ်တိမရှိပါဘူးအဲ့လိုယုတ်တိမရှိတာကိုယုံတဲ့မယုံတဲ့စဉ်းစားကြည့်ကြစမ်းပါထာဝရဘုရားကတော့သူ့သာယုံကြည်ကိုယ်ွယ်ဘာမှမပူနဲ့တဲ့ကဲယုံကြမလားယုံနေတဲ့လူတွေအခုဒီမှာအများကြီးပဲထာဝရဘုရားပေးလို့ရတဲ့ဆံသဘာဘယ်နှယောက်စားဘူးတည်းကိုယ့်ဟာကိုလုံးလို့ရတာတော့၎င်းကိုယ်ပိုင်ညာနဲ့ရှာကြံလို့ရတဲ့ပတ်စံနဲ့တရားတန်ကြီးပေးမှရရှိကြတာကြီးပဲမဟုတ်ဘူးလားဥပဒေတို့ရဲ့ဂေါရမရှင်တော်ဘုရားကတော့အတ္တဤအနောနာထောတဲ့ကိုအားကိုကိုကြတဲ့ကဲဒီတော့ကလက်တွေ့မှာကိုလုံးမှကိုရတာကိုထင်ရှားမနေဘူးလားဘယ်ဘုရားဟောတာကခုလူတွေမှာလက်တွေ့မှန်တယ်လေခရစ်ဓမ္မဆရာကြီးတွေပြောသလိုထာဝရဘုရားမှာတကောတော်အနန္တရှိတယ်ဆိုရင်ဒီဓမ္မဆရာကြီးတွေကိုယ်တိုင်ဒီထိအောင်အပင်ပန်းခံလာနေစရာတောင်းမလို့အိမ်ကနေပြီးထာဝရဘုရားကိုတိုင်တယ်ဆူတောင်းလိုက်ရင်အားလုံးကိစ္စပြီးနေတော့မယ်မဟုတ်ဘူးလားဥပဒေလို့လေသူတို့ရဲ့ဆူတောင်းပြီးသွားတဲ့အတိုင်းရှုံးပြီးအေးအေးဆေးဆေးထိုင်နေုံပဲရှိတော့တယ်ဘာမှကိုပြောနေစရာမလိုတော့ဘူးမဟုတ်ဘူးလားဟောအခုတော့မနေ့အချိန်ကပဲလူတွေဗုဒ္ဓဘာသာဘက်ကိုကူးပြောင်းလာနေကြပြီဘာဖြစ်လို့အနန္တတကုတော်ရှင်ထာဝရဘုရားဟာသူ့ကိုယုံကြည်ကိုးကွယ်ကြည်ညိုတဲ့လူတွေကိုဗုဒ္ဓဘာသာဘက်ကိုကူးပြောင်းလာတာကြည်နေကြရတယ်လေအဲ့ဒီလိုလေဆရာတော်ကပြောလိုက်ရောဟောပါလက်ကုတ်တန်တွေကဒါပဲတဲ့သဘောကျတော့ပါတယ်ဦးလေးဟာဝမ်းမရှိဘဲနဲ့ဝိလုထားတဲ့ဖះကဖះဖြစ်တဲ့ကိစ္စကိုဆရာတော်ကအကြောင်းကျိုးနဲ့ဥပမာဥပမေးရနဲ့ခြိပထားတာကိုနောက်ဆုံးတစ်ချက်တော့ရောက်ပြီတူမောင်ကြီးမနေ့ပဲဥစ္စာတွေတို့ပြောတော်တဲ့အထက်ကသုံးခုတဆူဖះကိစ္စဆရာတော်ရှင်းပြပုံကဒီလိုကနားထောင်နောက်တခါတတ္တမအချက်ကသုံးခုတဆူဖះဆိုတဲ့ကိစ္စဓမ္မဆရာတယောက်ကခမည်းတော်သားတော်တန်ရှင်းတော်ဝိညာဉ်တော်အဖြစ်သုံးခုပေါင်းဖះတဆူဖြစ်တယ်လို့ပြောသွားပါလေခမည်းတော်ဆိုတာကထာဝရသားတော်ဆိုတာကယေရှုခရစ်လို့ဆိုပါတယ်ထာဝရရဲ့ခေတို့ဟာတူပါတယ်တဲ့မတူတဲ့အကြောင်းကိုဥပဒေကပြောပြရသေးတာပေါ့ဓမ္မအကျမ်းကထာဝရဘုရားကလက်စားချေဖို့ဟောတယ်
ကိုသွားတစ်ချောင်းကိုချိုးရင်သူ့သွားတစ်ချောင်းကိုချိုးပြရမယ်တဲ့ကိုမျက်လုံးတစ်လုံးကိုဖောက်ရင်သူ့မျက်လုံးတစ်လုံးကိုဖောက်ရမယ်တဲ့ an eye for an eye ဆိုတဲ့တရားပေါ့အဲ့ဒါဟာခမည်းတော်ထာဝရဘုရားရဲ့တရားပါပဲသားတော်ယေရှုခရစ်ကတော့လက်စားမချေဖို့သီးခံဖို့ဟောတယ်ညာဘက်ပါးကိုရိုက်ရင်ဘယ်ဘက်ပါးကိုပါအရိုက်ခံလိုက်ပါတဲ့အဲ့ဒီတော့ခမည်းတော်နဲ့သားတော်ကွဲမနေဘူးလားဟောတဲ့တရားဟာဒီတော့ကွဲနေရင်တူတယ်ဆိုတဲ့စကားဟာမဟုတ်နိုင်တော့ဘူးယေရှုခရစ်ဘာကြောင့်ဘာလို့ဖို့လာသလဲဆိုတဲ့ကိစ္စကိုကြည့်ရင်အလွန်ရှင်းနေပါလေတရားများကိုကယ်တင်ရန်လာတယ်လို့ပြောတယ်အဲ့ဒီတရားဆိုတာအကုန်လုံးကိုမဟုတ်ဘူးဣသရေလဂျူးလူမျိုးတို့ကသာဆိုလိုတာပါဗမာကရင်ချင်းတို့ဟာဒီအချက်ကိုအတူတတိပြုဖို့လိုပါတယ်နည်းနည်းလေးစဉ်းစားကြဖို့ကောင်းပါတယ်ရှင်မသက်ခရစ်ဝင်အခန်းဝိညာဉ်တော်တက်တဲ့ရှိတဲ့ထာဝရဘုရားကဒီတပားအမျိုးသားတို့ရှိရာသို့မသွားကြနဲ့ရှမာရီစမာရိယမြို့ရွာတဲသို့မဝင်ကြနဲ့ဣသရေလအမျိုးပြောင်းလင်သောတိုးများရှိရာအရာသို့အရင်သွားကြလို့ယေရှုကိုယ်တိုင်ပြောခဲ့တဲ့စကားကိုထောက်ရင်တခြားလူမျိုးတွေအတွက်ခရစ်တော်ပေါ်လာတာမဟုတ်ပါဘူးဣသရေလလူမျိုးများအတွက်ဒါပေါ်လာရတာထင်ရှားပါတယ်ဘုရားရှင်တော်ဘုရားဖြစ်တော်မူလာခြင်းဟာကမ္ဘာသူကမ္ဘာသားလူမျိုးမခြားအားလုံးတွေဖြစ်ကြောင်းဘယ်သူမှမငြင်းနိုင်တဲ့အချက်ဖြစ်ပါတယ်ဗုဒ္ဓလောကေသမုပ္ပါဏံဟိတာယတပ္ပပါဏိနာဗုဒ္ဓလောကေဥပ္ပစတိဘုဇရဟိတာယဒုက္ခယအတ္တယအစရှိတဲ့လောကတစ်ခုလုံးအတွက်ဖြစ်ပေါ်လာကြောင်းအဆိုအမိန့်အထောက်အထားတွေအများကြီးရှိပါတယ်အဲဒါကြောင့်ဥပဇင်းတို့ရဲ့ဗုဒ္ဓရှင်တော်ပေါ်လာရခြင်းကတော့ခရစ်တော်နဲ့မတူပဲကမ္ဘာသူကမ္ဘာသားဆိုရင်ဘယ်လူမျိုးပဲဖြစ်ဖြစ်တတဝါအလုံးအတွက်ပဲဖြစ်ပါတယ်အဲဒါကဘယ်သူမှမငြင်းနိုင်တဲ့ချက်ဖြစ်တယ်ဟောဒီဓမ္မဆရာကြီးများလည်းဘုရားဘာသာတရားတော်များကိုသိပြီးနားလည်ပြီးပုဂ္ဂိုလ်ကြီးများဖြစ်ပါတယ်ဘယ်နေရာဘယ်ပါဠိတော်များမှာဘုရားရှင်တော်ဘုရားဟာတရဝါခွဲခြားမှုငါကိုယ်သာကိုယ်ွယ်ကြငါကိုမကိုယ်ွယ်တဲ့လူကိုတတ်ကြဖြတ်ကြလို့ဟောတဲ့စကားလုံးများတွေ့ဘူးကြပါသလားပါတယ်ဆိုရင်အခုထောက်ပြပါဥပဇင်းကအရှုံးပေးလိုက်ပါမယ်သူဟောတဲ့တရားကိုလိုက်နာကျင့်သုံးသူညွန်ပြတဲ့တားမြစ်ချက်ကိုမလုပ်ဘဲရှောင်ကျင်သူမြည်သူမဆိုနှာခေါင်းကျော်သည်ဖြစ်စေလုံးသည်ဖြစ်စေပြားသည်ဖြစ်စေဧကမုတ်ချတန်တရားမှလွတ်ခွင့်ရမယ်တဲ့လက်တွေ့သိချင်ရင်လူလောကကိရိတာကုံရေးတရားကိုအားထုတ်ကျင့်ကြံကြည့်ပါမာနာတွေကြီးဖြစ်နေတာတွေကိုတွေ့ရပါမယ်အဲ့ဒီတရားကိုတကယ်ယုံကြည်လို့အားထုတ်ရင်တကယ်ပင်ဒီဝိဆင်းရဲတို့ရဲ့ဒုက္ခဒါလောကီဘုံကနေပြီးတော့ငုတ်တုတ်တစ်ဆက်တည်းငြိမ်းချမ်းမှုအမှန်ကိုတွေ့ရမယ်တန်တရားကလွတ်ထွက်သွားပါလိမ့်မယ်ဒါဟာဗုဒ္ဓဂေါတမရဲ့တန်တေတိကအဂါလိကတရားတော်ရဲ့ဂုဏ်နဲ့အညီဖြစ်ပါတယ်ကိုယ်တိုင်ကျင့်ရင်ကျင့်သူရမယ်သူတစ်ပါးကိုလှုပ်ပေးလို့မရဘူးကိုလွတ်မြောက်ရေးအတွက်သူတစ်ပါးကလည်းလှုပ်ပေးလို့မရဘူးကိုယ့်ဘုထမင်းဝခြင်းရင်ကိုယ်တိုင်စားမှထမင်းဝမယ်ဆိုတဲ့စကားဟာဗုဒ္ဓဘုရားရှင်ရဲ့ဝါဒအဆိုအမိန့်နဲ့ကန့်ညီတဲ့စကားပေါ့အဲ့ဒီရှင်မသက်ခရစ်ဝင်အပိုင်း34ရောက်တော့ခရစ်ပေါ်လာခြင်းအကြောင်းကိုခရစ်တော်ကိုယ်တိုင်ကအတိအလင်းပြောဆိုခဲ့ပါတယ်မြေပေါ်သို့ငြိမ်သက်ခြင်းကိုဆေလွတ်ခြင်းကငါလာသည်ဟုမထင်ကြနဲ့ငြိမ်သက်ခြင်းကိုဆေလွတ်အံ့သောငါလာသည်မဟုတ်ဓာတ်ကိုဆေလွတ်အံ့သောငါလာသည်တဲ့အပိုက်35မှာတော့အဖနဲ့သားအမိနဲ့သမီးရောက်ခမနဲ့ချွေးမအချင်းချင်းကွဲပြားစေခြင်းကငါလာသည်တဲ့အဲ့ဒါယေရှုခရစ်ပေါ်လာရတဲ့အကြောင်းပါပဲအလွန်ရှင်းနေပါတယ်အဲ့ဒါဟာသခင်ယေရှုရဲ့မေတ္တာတော်တွေပါပဲဘာလို့ကိုလာတယ်လဲဆိုတာရှင်းနေပြီလားအဲ့ဒါဖျားတယ်လားဗျာဘာလို့ကိုလာတယ်ဆိုတာစဉ်းစားစရာလိုသေးလား
ဥပဒေကတမင်ထွင်ပြီးပြောတာမဟုတ်ပါဘူးကျမ်းစာထဲမှာပါတဲ့အတိုင်းပြောရတာပါဣသရေလလူမျိုးများမှတပါးအခြားလူမျိုးများကိုငါကယ်တင်ရန်လာသည်မဟုတ်ဓာတ်ကိုဆေလွတ်ရန်လာတယ်ဆိုတော့ပြောရမှာတောင်တော်တော်ခက်ပါတယ်ဟေးတခုတော့မှန်ပါရဲ့အချင်းချင်းကွဲပြားစေရန်မုန်းတီးစေရန်လာတယ်ဆိုတဲ့အတိုင်းယေရှုဘာသာကိုယုံကြည်ကြတဲ့နေ့ကစပြီးဗမာချင်းချင်းလည်းကွဲကြတယ်ကရင်ချင်းချင်းတို့လည်းကွဲကြရတယ်ပေါင်းတင်ဆက်ဆံရေးတွေလည်းပြည့်ပြဲရတယ်အနေအစားလည်းကွဲတယ်အယူအဆလည်းကွဲတယ်သွေးစီမှုလည်းပဲကွဲလို့ပြက်နေပြီအဲ့ဒါခရိယန်ဝါဒရဲ့အကျိုးပဲပေါ့ဒီပေါ်ဒီမှာတမန်ကျမ်းစာနောက်ကဓာပါလာတယ်ဆိုတဲ့စကားတခုရှိပါတယ်ခရိယန်သာသနာရဲ့နောက်အုပ်ချုပ်တဲ့ဆိုရလိုက်တာတယ်လို့ဆိုလိုပါတယ်ဗမာပဲချင်းပဲကရင်ပဲလို့ကွဲပြားနေတာဟာခရိယန်ဝါဒကြောင့်လို့အတတ်ဆိုစရာဖြစ်မနေပြီဘူးလားဥပဒေကိုယ်တိုင်ကတော့ဓမ္မမိတ်ဆွေများနဲ့တကွခရိယန်ဘာသာဝင်မြန်မာကရင်ချင်းတို့ကိုဘာသာအယူဝါဒပင်ကွဲပြားနေတော်လဲတပည့်ထဲမှာမွေးပြီးတမိထဲကပေါက်ဖွာလာတဲ့သွေးတူသားတူတွေမို့မုန်းတီးဖို့ဟောတဲ့တရားကိုမလိုက်နာလိုပါဘူးဥပဒေအနေနဲ့ဒီကွဲနေတဲ့စိတ်ထားစေတနာတွေကိုစဉ်းစားမိပြီးတော့သဘောပေါက်နေလို့ကိုယ်သွေးသားချင်းတွေပဲဆိုတဲ့အနေနဲ့မမုန်းတော့မမုန်းပါဘူးဘာသာဆိုတာကတော့ကြိုက်တာယုံပေါ့ယူကြပေါ့လူမျိုးချင်းအနေနဲ့ဘာသာရေးအကြောင်းပြုပြီးကွဲရတာမျိုးတော့ဥပဒေမကျေနပ်ဘူးအကွဲခံရတာကိုမကျေနပ်တာပြောတာပါမုန်းတော့မမုန်းပါဘူးဥပဒေရဲ့ဗုဒ္ဓဂေါတမကတော့မုန်းတီးဖို့မဟောခဲ့ပဲရှစ်ဖို့သာဟောတော်မူခဲ့တာကိုမုန်းတာမကောင်းပါဘူးဘာသာရေးဆိုတာအလွန်အရေးကြီးတဲ့ကိစ္စမို့အယမ်းမယုံပဲနဲ့အထူးစဉ်းစားကြဖို့လိုပါတယ်မစဉ်းစားရင်မှားတတ်ပါတယ်လူတိုင်းမှာလွတ်လပ်ခွင့်ရှိလို့ယုံကျင်တာကိုယုံနိုင်ပါတယ်အခုဥပဒေပြောတာကိုယုတ်တိရှိမရှိအကျိုးအကြောင်းညီစဉ်းစားဖို့ပြောတာပါစဉ်းစားပြီးမှယုံဖို့တိုက်တွန်းလိုပါတယ်ဥပဒေရဲ့ဝါဒကတော့ကိုယ်လည်းအယမ်းမယုံချင်ဘူးသူများကိုလည်းအယမ်းမယုံစေချင်ဘူးနည်းနည်းတော့စဉ်းစားစေချင်ပါတယ်ဒါပေမဲ့စင်ကြုံတရားနဲ့အမှားမှန်ကိုဝေဖန်ပိုင်းခြားမယ်ဆိုရင်တော့ဥပဒေကပြောပါမယ်မှားသလားမှန်သလားစဉ်းစားကြပါလေဥပဒေရဲ့ဗုဒ္ဓဘာသာဟာစင်ကြုံတရားကိုအများကြီးအားပေးတဲ့ဘာသာဖြစ်ပါတယ်ကိုယ်ဘာသာမယုံလို့တပည့်သားဘာသာဝင်ကိုလှလားဖြတ်လားဘယ်တော့မှမလုပ်ပါဘူးယုံရင်လိုက်နာကိုယ်ွယ်မယုံရင်လည်းနေပေါ့ဥပဒေတို့ဖရာရဲ့ဝါဒအရဥပဒေတို့ကမျက်နှာမပြတ်ပါဘူးဥပဒေတို့ရဲ့ဇယတ်တွေကျောင်းတွေရှိတယ်ဘယ်ဘာသာဝင်ပဲဖြစ်ဖြစ်လာနိုင်တယ်တက်ခုနိုင်တယ်ဥပဒေတို့ကမရှိတော့ကျွေးမေးပါဦးမယ်ကိုယ်ဘာသာကိုယုံကြည်ကြပါလို့မဆိုလိုပါဘူးဒုက္ခဖြစ်နေရင်ကိုယ်ရာမရှိဖြစ်နေရင်ဘယ်လူမျိုးပဲဖြစ်ဖြစ်လူသားချင်းရင်ဥပဒေတို့ကမျက်နှာမပြတ်စေပါဘူးဘုရားဘုရားရှင်ကလည်းတဗ္ဗေတ္တာတရဝအကုန်လုံးကိုမေတ္တာတူထားပါတယ်ဒါလည်းခရိယံဘက်ကခြေပါကြမဲ့ဓမ္မမိတ်ဆွေတွေတည်ပြီးသားပါဟုတ်ကဲ့မဟုတ်လားဥပဒေနဲ့ဗုဒ္ဓရှင်တော်ဘုရားကဘာမစုံစမ်းမစစ်ဆေးပဲနဲ့အယမ်းမယုံကြဖို့ကိုတော့ဟောတော်မူခဲ့ပါလေခရိယံလိုစွန့်ယုံရမယ်မယုံရင်တတ်မယ်ဖြတ်မယ်လို့မဟောခဲ့ပါဘူးခရိယံကတော့မယုံတဲ့လူတတ်ပြည်လေးလက်ကုပ်တီးလေးပေါ့ဟုတ်ကဲ့လားအဲ့ဒါဟာရက်စက်မှုနဲ့မေတ္တာထားပုံချင်းကြွာချတယ်ဆိုတာပါပဲသုံးခုတစုဖျားချင်းမတူကြောင်းပြောရင်းဆရာတော်ကခရစ်တော်ရဲ့ဘဲလိုက်မှုဇွတ်အတင်းယုံကြည်စေမှုနဲ့ရက်စက်မှုကိုဂေါရမရဲ့အားလုံးကိုတသားတည်းထားမှုပွင့်လင်းလွတ်လပ်စွာယုံကြည်စေမှုနဲ့မေတ္တာတရားကိုရှင်ပြလိုက်တာကောင်းတယ်နော်ဦးလေးကွသူမကြီးကအဲ့ဒီလိုတော့လေလူရင်းကိုချုပ်တတ်ပါကောပြိုင်ပွဲဆိုလို့လေဆရာတော်ကကိုအားသာချက်နဲ့သူ့အားနည်းချက်ကိုရှင်ပြောပြီးအနံယူလိုက်တယ်လို့ဦးလေးတော့သုံးသပ်မိတယ်ကွညီကုန်းချုပ်ဆရာတော်ပြောတာစ
ဆက်နာထံအောင်ဆရာတော်ကဒီလိုဆက်ပြောတယ်ကွာဥပဒေတို့ရဲ့ဂေါရမရှင်တော်ဘုရားဟာအထင်ရှားပွင့်တော်မူခဲ့ကြောင်းပါဠိတော်တွေအထကထာတွေအစရှိတဲ့ပါဠိဘာသာကျမ်းစာတွေဖယ်ထားလိုက်ဦးတော့အိန္ဒိယရှေးစာဆိုရင်များအရာထင်ရှားနေပါပြီရှေးဟောင်းရှာဖွေလေ့လာရေတုသေသနာဌာနများကလည်းလိုက်လံရှာဖွေပြီးတူးဖော်ကြတဲ့အခါမှာဗုဒ္ဓရှင်တော်ဘုရားရဲ့မွေးဖွားရာအရာမှာအာသောကမင်းကြီးစိုက်ထူခဲ့တဲ့ကြောက်တင်ကြီးများကိုယခုတိုင်တွေ့ရပါသေးတယ်မယုံရင်သွားကြည့်နိုင်ပါလေရှင်တော်ဘုရားတရင်တော်မူခဲ့တဲ့ဇေတဝန်ကျောင်းတော်ဘောဓိပင်စတာတွေလည်းအထင်ရှားတွေ့မြင်နိုင်ပါလေခေါရမဘုရားရှင်တော်ဘုရားဖြစ်မဲ့သိတ္တမင်းသားဟာမဟာတက္ကရာ68ခုကဆုံလာပြီတောက်ကြံနေမှာဖွားမြင်တော်မူတယ်အဲ့ဒါရာဇဝင်မှတ်တမ်းအရာတိကျခိုင်မာပြီးထင်ရှားနေတဲ့အတွက်ဘယ်သူမှမငြင်းနိုင်ပါဘူးဒီကဓမ္မဆရာကြီးများလည်းငြင်းနိုင်မှာမဟုတ်ပါဘူးယေရှုခရစ်ရဲ့အထုပ်ပါဠိကိုကြည့်ကြအောင်ဆိုယေရှုခရစ်ဟာဘယ်ခုနှစ်ဘယ်တက္ကရာမှာဖွားမြင်ပါသလဲမသိဘူးဘယ်နေ့မွေးတယ်လဲဒါလည်းမသိဘူးဘယ်ရက်မွေးတယ်လဲမသိဘူးဘယ်နဲ့လဲဆရာတို့မသိဘူးကြီးဖြစ်နေပါလားဒီလိုဆိုရင်မဲမဲရမရှိတော့ဘူးစဉ်းစားကြပါယေရှုရဲ့တရားတွေဘာတွေခဏဖယ်ထားလိုက်အောင်ဘယ်နေ့ဘယ်ရက်ဘယ်တက္ကရာမှာယေရှုခရစ်ဖွားမြင်တယ်လို့အတိအကျခက္ကနန္ဒမရှိဘူးမသိကြဘူးမဟုတ်လားဒီလောကမှာလူထဲမှာအလွန်မြင့်ပြလို့ဖျားဆိုတဲ့ဘွယ်ထုအဖြစ်ကိုခံယူပါတယ်ဆိုတဲ့အေယာမအထိကရပုဂ္ဂိုလ်ကြီးမျိုးကိုမဆိုထားနိုင်အောင်တာမန်လူကြီးလူကောင်းမှန်သမျှဟာမွေးနေ့မွေးရက်မွေးလမွေးနေ့မွေးတက္ကရာရက်ကျုပ်စာရန်ဆိုတာမျိုးတွေရှိကြရပါတယ်ဒီတော့ကခရိယာဓမ္မဆရာကြီးတွေကိုဥပဇင်တစ်ခုဂရိပေးပါမယ်တခြားအကြောင်းတွေယုတ်တိရှိတာမရှိတာတွေထားပြီးတော့တာမန်လူတွေကိုတယောက်စီခဲခဲရင်စီယုံနေရတာတွေဟောပြောနေရတာတွေဆိုတာမျိုးတဲ့အခုဥပဇင်းတို့ပုဂ္ဂိုလ်မျိုးတယောက်ကခရိယာဘက်ကိုကူးပြောင်းတယ်ဆိုရင်ဆရာကြီးများကျေနပ်အားရစရာမကောင်းပါလားဆရာကြီးတို့ရဲ့ယေရှုခရစ်ဟာဘယ်နေ့ဘယ်အချိန်ဘယ်ရက်ဘယ်လဘယ်တက္ကရာမှာမွေးဖွားတယ်ဆိုတဲ့ရက်ချုပ်ကိုမှန်ကန်အောင်အတိအကျပြောနိုင်မယ်ဆိုရင်ဥပဇင်းကဟောဒီသင်္ကန်းကိုဒီနေရာတွင်ပဲတခါတည်းချွတ်ပုံချခဲ့ပြီးအပြည့်တိုင်ခရိယံဘာသာဘက်ကိုဝင်လိုက်မယ်ကဲပြောကြစမ်းတခါတည်းကိုနေရာမပြောင်းဝင်လိုက်ပါမယ်ဟုတ်ပလားအဲ့လိုဆရာတော်စိန်ခေါ်လိုက်တဲ့အချိန်မှာလက်ကုပ်တန်ဩဝါဒကြီးကစူညံပြီးပွဲဆိုရင်ပတ်ကြလို့မရတော့အောင်ပြိုင်ပွဲခွင်းတစ်ခုလုံးတိတ်ဒုံပဲဖြစ်သွားတယ်တဲ့ကွဦးလေးအဲ့ဒီစိန်ခေါ်ရဲဆိုတာတဲ့လက်ဝဲမှာဆိုရင်ပွဲသေးညာဝိုက်လက်တီးနဲ့နောက်ကချလိုက်တာလို့ကျွန်တော်ကတော့သုံးလိုက်ချင်တာပဲအေးမင်းပြောတဲ့ပွဲသေးလက်တီးတစ်လုံးဆရာတော်ကထပ်သုံးသေးတာပင့်လက်တီးပေါ့ကွာဒီလိုဆက်ပြောပါစေကွာဒီနေ့ပြောမပြနိုင်သေးရင်လည်းထပ်ပြီးရှာဖွေကြပါဦးတွေ့တဲ့နေ့မှာတောင်တွင်းကြီးကိုလိုက်လာပြီးပြောပြပါတိကျခိုင်တော်ရင်အများရှိမှမှာဆရာတော်ကိုဝင်ချတောင်းပန်ပြီးတော့တခါတည်းခရိယန်နဲ့ဝင်လိုက်ပါမယ်ဆိုတာဟောဒီပိဋကကြီးရှေ့မှာဂရိပေးပါလေကဲအချိန်လဲစစ်ကနီးပါပြီမစင်းမီဟောဒီကြောက်ကွင်းရွာနဲ့ညောင်မင်းသားရွာဓမ္မဆရာကြီးဥရွှေအောင်ကိုအနှဲငယ်မှားခြင်းပါသေးတယ်ဆရာကြီးတဲ့စာအုပ်ကလေးရဲ့နောက်ဆုံးမှာပါတဲ့ပါဠိကလေးဟာဘယ်ပါဠိတော်ဘယ်ကျမ်းမှာပါတယ်ဆိုတာကိုတစ်စိတ်ကလေးညွှန်ပြသေးလိုပါတယ်ဥပဇင်းဟာတော်ကလေးဗိဒကတော်ဆံရာပါဠိစာပေများကိုနှံ့သာအောင်သင်မှတ်ခဲ့ပါတယ်ကြာကြာနဲ့လေးလိုက်စားခဲ့ပါဘူးလေကိုယ်တိုင်လည်းစာပေပို့ချခဲ့ဘူးပါလေဒါပေမဲ့အဲ့ဒီဥရွှေအောင်တို့စာအုပ်ထဲမှာပါတဲ့ပါဠိကိုတော့မတွေ့ဘူးပဲဖြစ်နေပါတယ်အခုဟောဒီစင်ပေါ်မှာတန်ဃာတော်200ခန့်ရှိပါတယ်ဟောဒီကိုတော်များလည်းအဲ့ဒီပါဠိကိုမတွေ့ခဲ့ဘူးကြပါဘူးလို့အမိန့်ရှိကြပါတယ်
ဒီတော့ဥပဒေနဲ့တကွာဒီတန်ဃာတော်များပါမှတ်သားကြရအောင်တစိမ့်လောက်အဲ့ဒီပါဠိကလေးပါတဲ့ဘိဓကကျမ်းစာအုပ်ကိုကျေးဇူးပြုပြီးညွှန်ပြစေလိုပါတယ်ပါဠိကတော့ဒုရဓာရမနာရမေဂိဟိကံမေရတောဘိက္ခုကိစ္စကုတပေလံပေတံဝါတံဘိက္ခုအတိတ်တတိတဲ့အဲ့ဒါဥပဇင်းတို့ရဲ့ပါဠိတော်များမှာပါတယ်ဆိုရင်ဗိဓကတော်စာအုပ်များမှာဖြစ်ပါကဘယ်ကျမ်းစာအုပ်ဘယ်မျက်နှာဘယ်နံပါတ်ပေစာဖြစ်မယ်ဆိုရင်လည်းပဲကြောဘက်ဝမ်းဘက်ကကာချဘယ်ငါစသဖြင့်ညွှန်ပြလို့ရှိပါတယ်အဲ့ဒါကလေးကိုဖြင့်ဓမ္မဆရာဥရွှေအောင်နဲ့တကွာသောဥဒါရေအစရှိတဲ့မိတ်ဆွေကြီးများကအထူးပဲဂရုစိုက်ပြီးညွှန်ပြစေလိုပါတယ်ယခုလိုဘာသာဝါဒပြိုင်ပွဲကြီးမျိုးကိုတွေ့ကြုံရသဖြင့်ဥပဇင်းအနေနဲ့ရောအခုဒီမှာရှိကြတဲ့တန်ဃာတော်များအနေနဲ့ပါရှုံးတာနိုင်တာဗရဏာမထားပဲအထူးဝမ်းမြောက်ကြပါတယ်နောက်ကိုလည်းဒီလိုဘာသာရေးဝါဒပြိုင်ပွဲမျိုးတွေကိုနယ်တိုင်းရွာတိုင်းမြို့တိုင်းဆိုသလိုဖြစ်မြောက်အောင်ကျင့်ပနိုင်ကြပါစေလို့အာတိတပြုရင်ဤကုံချုပ်လိုက်ပါတယ်ကဲအဲ့ဒီလိုဆရာတော်ရဲ့ပြည့်လေသည်နဲ့တခါလဲနောက်ကောက်ကြွသွားအောင်အလဲထိုးလိုက်တာလက်ကုပ်ဩဘာသာဆုံးကိုမဆုံးနိုင်တော့ဘူးတဲ့တူမောင်ရဲ့နေ့တိုင်းပိုင်းဗုဒ္ဓဘာသာကအရင်ပြောပြီးတော့နောက်ပိုင်းကိုခရစ်ယာန်ခေါင်းဆောင်များကဝေဖန်ခြေပကဟောပြောပါတော့မယ်လို့ကြေညာလိုက်ရောမန္တလေးကလူတွေအပြင်ထွက်ဖို့ထကုန်ကြရောအဲ့ဒီထဲမှာခရစ်ယာန်တွေပါနေတော့တာပဲနောက်ပိုင်းဟောပြောမဲ့ဥဇာရင်ကစင်မြင့်ပေါ်တက်လာပြီးပိဋကကတော့မငြိမ်ဘူးထသူထထိုင်သူထိုင်ထွက်သူထွက်အော်သူအော်နဲ့ရှုပ်ထွေးဆူညံနေတော့ဥဇာရင်လည်းစကားမပြောနိုင်သေးပဲငေးပြီးရက်နေရတော့တယ်ဒါဘာပတိရောခရစ်ယာန်ဘက်ကရောဗုဒ္ဓဘာသာဘက်ကရောပွဲကိုစောင့်ရှောက်ဖို့ရောက်နေတဲ့ပြည်ခရန်ရာဇဝဝင်ကြီးရောဆုံးအောင်နားထောင်ကြဖို့မပြန်ကြဖို့တယောက်ပြီးတယောက်ထပြောသေးတာဘယ်သူပြောတာမှနားမထောင်ဘူးဖြစ်နေရောဟဲ့ရာဇဝကိုယ်တိုင်ရာဇဝဝင်ကိုယ်တိုင်ကဆရာတော်ကိုကူညီမေတ္တာရက်ခံပေးဖို့ပြောတဲ့အတွက်ဆရာတော်ကတခါထပြီးပြောရပြန်တယ်ပေါ့ကွာအလုံးသောပိဋကများကိုဥပဇင်းမေတ္တာရက်ခံပါရစေကိုယ်ကွယ်မှုမကိုယ်ကွယ်မှုဆိုတဲ့ယုံကြည်ချက်မျိုးဆိုတာဘယ်သူမှတိုက်တွန်းလို့ရတာမဟုတ်ပါဘူးမိမိတို့သဘောလျောက်သာဆုံးဖြတ်ရမယ့်ကိစ္စဖြစ်ပါတယ်ယူတာမယူတာအပထားပြီးနှစ်ဦးနှစ်ဖက်ပြောကြဟောကြဒါကိုဆုံးအောင်နားထောင်ကြပါလို့ဥပဇင်းအထူးပဲမေတ္တာရက်ခံပါတယ်အဲလိုဆရာတော်ကိုယ်တိုင်ပြောလိုက်မှအချို့သောပိဋကပြန်ထိုင်တွေ့ပြီးသားသူတွေကဘေးကရက်ကြည့်ဖြစ်သွားကြတဲ့ဒါကြောင့်ဆရာတော်နောက်တစ်ချိန်ထပ်မေတ္တာရက်ခံရသေးတာဘေးထွက်သွားမလို့ဖြစ်နေတဲ့ခရစ်ယာန်အိမ်တော်စုတွေပြန်ထိုင်တော့မှဆရာတို့ဟောပါတော့နားထောင်ကြပါလိမ့်မယ်ဟောတာဟောပါလို့တိုက်တွန်းယူရတဲ့အခြေအနေကိုရောက်ရောတဲ့ကွာဟုတ်တာပေါ့နော်ဦးလေးဆရာတော်ပြောတာကပြည့်စုံလို့သူတို့ပြောတာထပ်နားထောင်မှုမှမလိုတော့တာဒါမှမဟုတ်ဆရာတော်ပြောတာထိမိလို့ခရိယန်အိမ်တော်စုတွေဆိုအတန်တောင်မကြားကျင်တော့လောက်အောင်ဖြစ်သွားသလားမှမသိတာဟုတ်တာပေါ့ဒူမကြီးရဲ့ဥဇာရင်ကဆရာတော်ကောင်းလို့သုံးသပ်သွားတဲ့တမန်ကျမ်းစာပါအချက်အလက်တွေကိုပြန်ပြီးရှင်းလင်းချပါတယ်ဒါပေမဲ့ဥတီချက်မှန်တော့ပဲကမောက်ကမကပောက်ကကြတွေဖြစ်နေရင်ပဲညနေ4 နာရီထိုးလို့အချိန်စိတ်သွားရောတဲ့ခရစ်ယာန်ကောင်းဆောင်တွေဆရာတော်ကိုလာနှုတ်ဆက်ပြီးမကြခင်ရွာတော်တယောက်လူကြီးတအုပ်ကိုဥဆောင်ရောက်လာပြီးကြောက်ကွင်းရွာကချင်းမျိုးသားအိမ်တော်စု60ကျော်ကဗုဒ္ဓဘာသာဘက်ကိုကူးပြောင်းကိုးကွယ်ဖို့ဆုံးဖြတ်ပြီးဆရာတော်ကိုလာရောက်ကြောကြတာပါဗျာလို့ရှောက်လီရောဟဲ့ဟာဒါဆိုကြောက်ကွင်းတရားလုံးရွာလုံးချင်းဗုဒ္ဓဘာသာဖြစ်သွားတာပေါ့နော်
ပြောစရာကြီးနော်ဦးလေး ပြောစရာကြီးပေါ်တူမောရဲ့အဲ့ဒီချိန်တုန်းကအပျော်ဆုံးလူကတော့ကြောက်ကွင်းရွာတကြီးဥလောင်ပေါ်ကွထခုံတဲ့ပြီးခေါင်းပေါင်းကိုချွတ်အထက်ကိုမြောက်တင်အဲ့လိုလုပ်တဲ့ပြင်ပီတိမြက်ရဲ့လိမ့်လိမ့်နဲ့ဆရာတော်ကိုအချင်းချင်းဥချလို့မဆုံးတော့ဘူးတဲ့မောင်ဟုတ်တာပေါ့နော်ဦးလေးခါရကန်ရှင်ဥလောင်မဆိုထားနဲ့ခုမှဒီအကြောင်းကိုသိတဲ့ကျမတို့တောင်ဝမ်းသာလွန်းလို့ပီတိဖြစ်လွန်းလို့မျက်ရည်ဝဲမိတာတကယ်ပဲဗုဒ္ဓဘာသာဝင်တိုင်းလဲဒီလိုပဲဖြစ်ကြမှာပါနော်ဦးလေးအဲ့ဒီဥရွှေအောင်ရဲ့ပါဠိကိုသူတို့ဘက်ကဘယ်ပိဋကတ်ကပါလို့ထောက်ပြနိုင်ကြသေးရဲ့လားဗုဒ္ဓဘာသာကိုဖိနှိပ်ခြင်းလို့လုံထဲထားတဲ့ပါဠိပဲကိုယ်အစစ်အမှန်မှမဟုတ်တာဖယားဟောပါလို့ဘယ်ပြနိုင်လိမ့်မလဲခုလိုအမောခံအား၆ခံပြော့ပြရှင်းပြပေးတဲ့အတွက်ဦးလေးကိုအထူးပဲကျေးဇူးတင်ပါတယ်ရှင်။နောင်လဲဗုဒ္ဓဘာသာနဲ့ပတ်သက်လို့ပဲဖြစ်ဖြစ်ဆရာတော်အကြောင်းနဲ့ပတ်သက်လို့ပဲဖြစ်ဖြစ်မေးစရာရှိရင်မေးပြရစီနော်ဦးလေး။ဒါခဲ့ကြပါမေးကြလည်းပါမေးလည်းကြပါဦးလေးကတော့အသင့်ပါပဲ။ဒါပေမဲ့တခုတော့မှားခြင်းလေခွဲ့အမေးရှိပါဦးလေ။အောင်စုစံတို့ကလည်းအမေးရှိတကယ်လည်းဖြစ်ခဲ့ကြပြောခဲ့ကြပြန်ခဲ့ကြတာဖြစ်လို့မှတ်တမ်းမှတ်ရအနေနဲ့ပြောရတာဒီအချက်လက်တွေနဲ့တော့ခရိယံကိုဖိနှိပ်ဖို့အနံယူဖို့အသုံးမချစေခြင်းဘူးကွ။ဘာဖြစ်လို့လဲဦးကြီးရဲ့မထေရမြတ်တို့စကားဝိုင်းတက်မှာဓမ္မပတိတောင်ဆုံးဆရာတော်ရှင်ဝရိယရေးဘူးတယ်လေကိုယ်စိန်ကောင်းကြောင်းကိုသာပြောပါသူများရဲ့ချက်ကြောက်မကောင်းကြောင်းပြောမနေပါနဲ့ဆိုတာလို့ပေါ့ကွယ်ဟုတ်ကဲ့ဦးလေးဟုတ်ကဲ့ရှင်ဆရာတော်ကိုယ်တိုင်ကလည်းကိုယ့်ဘက်ကဥဆောင်မဲ့သူမရှိပဲမပြေခင်ကရှုံးမဲ့အခြေအနေမို့တတိပညာမနေသာဆိုသလိုဝင်နှွှဲလိုက်ရတာဘာသာတရားဆိုတာလောကကြီးตายရဖို့လူတွေယဉ်ကျေးစေဖို့ပေါ်ပေါက်လာတာလူအဖွဲ့အစည်းကြီးအခုလိုတိုးတက်ငြိမ်းချမ်းလာတာဘာသာတရားကြောင့်လို့ဆရာတော်ကဆုံးမဘူးတယ်မောင်တို့ရဲ့တနေ့ကိုတဘာသာပြောင်းလဲကိုးကွယ်ကြရင်ကောင်းမယ်လို့တောင်ပြောခဲ့ဘူးသေးတာဆရာတော်ကတခြားဘာသာတွေကိုဖိနှိပ်ခြင်းတဲ့စိတ်အနံယူခြင်းတဲ့စိတ်လုံးဝမရှိခဲ့တာအမှန်ပါကွာဟုတ်လားဦးလေးဟုတ်ကဲ့ရှင်ဟုတ်တယ်ကွဘာသာတရားချင်းပြိုင်တယ်ဆိုတာစိတ်ကူးတွေကစောက်တဲ့အိမ်ချင်းအလှပြိုင်တယ်လို့ပဲအလကားပါကွာလို့ဆရာဦးအောင်တင်းကိုဆရာတော်ကြီးကပြောဘူးတယ်တဲ့စိတ်ကူးလေးကိုစောက်ထားတဲ့အိမ်ကြီးအလှပြိုင်တာဟာကောင်းလိုက်တဲ့ဥပမာကျွန်တော်တခါတည်းသဘောပေါက်သွားပြီလေအစတုန်းကတော့ဦးလေးစိုးရင်လိုမျိုးပဲခရိယံကိုတွေ့ရင်ဒီချက်တွေကင်ပြီးစောထက်လိုက်မယ်လို့စိတ်ကူးနေတာစိတ်ချပါဦးလေတည်ကျင်နေတဲ့တငယ်ချင်းကိုလည်းဒီလိုသဘောထားရမယ်ဆိုတာတေချာပြောလိုက်ပါမယ်ကျမလည်းသဘောပေါက်ပြီဦးလေးပြောပြတာတွေနားထောင်ပြီးတော့ပြိုင်နာတွေနိုင်နာတွေသာထားကို့ဗုဒ္ဓဘာသာအကြောင်းပိုသိအောင်ကြိုးစားရမှာနဲ့သိတယ်လို့လိုက်နာကျင့်သုံးမှုရတာကျမတို့ဗုဒ္ဓဘာသာဝင်ကောင်းတို့ရဲ့အဓိကတာဝန်လို့နားလည်သွားပါတယ်ဦးလေးမှန်လိုက်ဒီဒူမကြီးရဲ့ခုလိုသဘောပေါက်သွားကြတဲ့အတွက်ပြောရကြိုးဟောရကြိုးမောရကြိုးနှံ့သွားတာပေါ့ကွယ်သာဓုသာဓုသာဓု When was the Roman Catholic Church made? In order to understand its birth, first we need to follow the process on how the early church in Rome, which had been persecuted, obtained recognition from the Roman Empire. The church in Rome kept the undefiled truth of the early church in its initial stage, but later accepted various gods of Rome and religious customs when it became acknowledged as a Roman religion.
and this gave birth to the Roman Catholic Church that has the characteristics of Roman polytheism. The Apostle Paul preached the gospel of Christ to Palestine, Asia Minor, Greece, and finally in Rome. The church in Rome was not welcomed in its initial stage. It was because of the monotheism of Christianity, and the polytheism of Rome conflicted with each other. The Romans believed that everything, humans, places, and goods, was inhabited by divinity. As they accepted folk beliefs of the people they conquered, far more various gods and religions prospered in Rome. Christian monotheism that appeared in this age went counter to the polytheistic concept of Rome, especially as the Roman emperors approved all the religions of the people they conquered in order to rule over them and to achieve their political purposes. This came into conflict with Christianity, so the Roman emperors persecuted the Christians. The early church was oppressed by many emperors, but there was a turning point during the reign of Emperor Constantine in the 3rd century. In 313, Emperor Constantine proclaimed the Edict of Milan. The edict approved Christianity as a legal religion of Rome and gave legal privileges and immunity from military duty and taxes to the Christian clergy. There was the political goal of Constantine underlying such kinds of preferential treatment. It was Mithraism, the sun worship religion, that was diffused throughout Rome. But all the Roman emperors deified themselves and enforced people to worship them. Some of the nobility were fascinated by the Egyptian mystery religion. So, Rome suffered from religious dissension within itself. At this, Constantine tried to make the best use of Christianity that had spread throughout the whole region of Rome, despite all sorts of persecution. This was because he thought that Christianity could solidify his empire. By approving Christianity as the national religion of Rome, Constantine tried to seek the unity of the Roman Empire under one religion. Thanks to Constantine's pro-Christian policies, many believers of the polytheistic religions of Rome streamed into the Christian church. This tightened Constantine's political grip, and Christianity positioned itself as the religion of Rome, expunging persecution and contempt it had received so far. However, the indiscreet conversion they did without having any kind of understanding or faith, rather produced an adverse effect, the influx of pagan customs into the church. Those who were tainted with polytheism of Rome looked as if they had converted, but in actuality it wasn't easy for them to get rid of the religious rites and institutions of worshiping the sun, the moon, and the stars, and various gods and goddesses, which they had worshipped since their forefathers. The church in Rome sought for solutions to disburden the pagans when they converted to Christianity. It was to bring in things similar to the gods that the pagans had believed
into the church. They thought they would increase the number of pagan converts by doing that. For the Christian bishops introduced, with but slight alterations, into the Christian worship, those rites and institutions by which formerly the Greeks and Romans and others had manifested their piety and reverence towards their imaginary deities, supposing that the people would more readily embrace Christianity if they perceived the rites handed down to them from their fathers still existing unchanged among the Christians. The church in Rome that had been persecuted and despised wanted to put their roots down in Rome as an approved religion, even if they had to be mixed up with Roman polytheism. It was because they wanted to keep their faith in comfort, being freed from the extreme pain of persecution. To attract more pagans, the church in Rome tried to Christianize various kinds of pagan gods to suit the Bible. One of the most representative things among them was accepting pagan customs of the sun god worship tradition. The church in Rome identified Jesus with the sun god. Inside of the church was decorated with various kinds of sun images, and the idea to worship the sun was established as if it were the truth of the church. All judges, city people, and craftsmen shall rest on the venerable day of the sun. Constantine's edict in 321 played an important role in making the sun god worship faith to put its roots down in the church. Constantine continued to identify the sun with the Christian God in some way. When in 321, Constantine made the first day of the week a holiday, he called it the Venerable Day of the Sun, Sunday. The Christian church took over many pagan ideas and images. From sun worship, for example, came the celebration of Christ's birth on the 25th of December, the birthday of the sun. As the sun god worship mingled in with Christianity, the church in Rome was deprived of its purity of the early church and changed its appearance to the Roman Catholic Church. Before the 3rd century, the church in Rome was one of many churches that were scattered all over the Roman Empire. The reason the church in Rome later became the head of all the churches of the world and dominated the Middle Ages was because it joined hands with Emperor Constantine. As a result of Constantine's pro-Christian policies, many people who believed pagan gods converted to Christianity. This consolidated Constantine's political position, and there was no need for the church in Rome to refuse the converts because it was a good opportunity to secure its religious position.
after the church in Rome accepted pagan idolatry and doctrines, it was quickly secularized. During the Middle Ages, it was even hard to tell the difference between the church and the secular world. The Catholic Pope enthroned kings, and kings protected the Catholic Church. Opposing the Catholic Church itself was rebelling against one's own country. The Pope wielded an absolute power. We can see just how powerful he was through one incident, the humiliation at Canossa. That happened during the time of Pope Gregory VII. Pope Gregory VII claimed that the Pope could not be judged by anyone on earth, and he could dethrone emperors and kings, and excommunicated Henry IV, the Emperor of the Holy Roman Empire, in the course of the investiture controversy. As Henry IV was faced with the crisis of being dethroned, he went to the Pope who was in Canossa. Barefoot, he knelt for 3 days in the snow, outside the castle of the Pope, and begged for his forgiveness. This is what is called the humiliation at Canossa incident. The Pope had so much authority that there was no one who was able to hold back the Church from abusing its power anywhere in Europe. Not only that, the popes committed numerous crimes such as murder, blasphemy, simony, and adultery to hold on to their seat of power. We cannot even fathom the evil deeds of the corrupt popes. Among them, Pope Leo X enjoyed works of art and collected masterpieces. He invited artists like Michelangelo, Leonardo da Vinci, and Raphael to the Vatican and richly ornamented the church. Being driven by his vanity, he constructed St. Peter's Basilica. However, as he ran out of money by collecting costly works of art, he started to print a greater amount of indulgences. An indulgence is a certificate giving the forgiveness of sins. The Catholic priest propagated that people were guaranteed to enter the kingdom of heaven safer when they gave more money. Come, see for yourself. This is not just a simple indulgence. Even though you don't do confession, all your sins will be forgiven. Even the sins of your relatives in purgatory will vanish. Will you just leave your mother to suffer in the fire? Come here, everyone. Come. When you drop the coins in the box and it makes a clinking sound, then the souls will arise from the fiery purgatory. The sale of indulgence
was one of the biggest businesses of the Catholic Church. Since indulgences was a good solution for those who were seized by the fear of hell, numerous people gathered to buy the kingdom of heaven. Giotto, the representative artist during medieval Europe, clearly shows the evils of indulgence in his work. The Last Judgment. In the painting, Jesus, the judge, is in the middle and the apostles are on both sides. Heaven is shown on the right and hell is shown on the left. One thing that is worthy of notice here is the scene where souls are weighed. A man who is on his knees presents a model of the chapel to three women. The name of the man is Enrico Scorveni. He was a notorious loan shark of that time. Because loan sharking was a big sin, he could never dream of entering the kingdom of heaven. However, even though Enrico was a loan shark, he bought indulgences and paid for his sins, and proudly purchased the ticket for the kingdom of heaven. The Bible teaches that only God can forgive sins. However, the Catholic Church insists that the Pope too has the authority to forgive sins. This kind of false teaching enabled them to commit fraud, the sale of indulgences. The Inquisition, run by the Catholic Church, is evidence that shows how corrupt and cruel the Catholic Church is. The Inquisition, which was established for religious trials, became a transnational institution of the Catholic Church. It was devised to condemn heretics designated by the Catholic Church. Heretics defined by the Catholic Church were the Christians who opposed the false insistence and doctrines of the Pope and wanted to live by the Bible. To rule over the world as they want, the popes tried to get rid of the Bible and restricted people from reading it. Pope Alexander III labeled those who read the Bible as heretics and commanded to confine Christians who were condemned as heretics to expropriate their property. Pope Innocent III instituted the Inquisition and launched crusades to combat heresy. Numerous Christians were killed and dispossessed of their properties. Pope Gregory IX claimed to punish heretics who did not repent, and appointed the order of Saint Dominic as the Inquisitor. Pope Innocent IV promulgated the bull Ad Extirpanda, explicitly authorizing torture, and commanded to burn everyone who opposed Catholicism. Here is the salient religious trial of the century. Giordano Bruno, a medieval astronomer, was charged as a heretic by the Catholic Church and burned at the stake. The reason he was burned was that he denied the geocentric theory and insisted on the heliocentric theory. After that,
Galilei verified that the earth revolves around the sun. But he too was declared a heretic and was forced to recant his heliocentric view. Joan of Arc, Maid of Orleans, who saved France from a crisis, was burned at the stake as a witch by the Inquisition. As years went by, the Inquisition helped the Pope exercise his extraterritoriality. To stay in power, the Catholic Church accused those who stood against them of being heretics and eliminated them. If a person was charged of being a heretic once, he had no right to have counsel. He was severely tortured and ended up being imprisoned for life or executed by fire. The Inquisition was the most infamous and devilish thing in human history. It was devised by the popes and used by them for 500 years to maintain their power. For its record, none of the subsequent lines of holy and infallible popes have ever apologized. He was given power to make war against the saints and to conquer them. Historians estimate that in the Middle Ages and early Reformation era, more than 50 million martyrs perished at the hands of the papacy. During the Dark Ages, 50 million innocent people were killed. In order to increase its wealth and power, the Catholic Church killed a great number of people. It is a distortion of history to call a murderer the apostle of peace. The Bible describes the crimes of the Catholic Church as below. I saw that the woman was drunk with the blood of the saints, the blood of those who bore testimony to Jesus. When I saw her, I was greatly astonished. He will speak against the Most High and oppress his saints and try to change the set times and the laws. The saints will be handed over to him for a time, times, and half a time. The Roman Catholic Church was Babylon the Great that ruthlessly killed innocent people who followed Jesus. The crimes of the Roman Catholic Church, which are prophesied in the Bible, are clearly seen in history. In the Museum of Torture Instruments in San Marino in Europe, the torture devices which were used during the Dark Ages are displayed. Iron Maiden. It is one of the representative torture devices from the medieval period. It is an iron cabinet with a spike-covered interior, with iron spikes about 8 inches long. When a person is enclosed inside, the whole body is pierced with the pointed iron spikes and is fatally injured, and the person dies slowly from excessive bleeding. The torture device in the shape of a wheel was invented for execution. They tied a person around the wheel, then rolled it repeatedly over fire or spikes. They also bound the 4 limbs of a person on a wheel and crushed the bones using an iron bar or hammer. Then the person was thoroughly injured
and died in pain, still bound to the wheel. The Inquisition invented cruel torture devices to give victims as much pain as possible. A torture device with sharp iron hooks to tear off a living person's skin. A pyramid-shaped torture device with a sharp tip. A person was put on top and suffered severe pain as a sharp point was inserted into the body, little by little, due to the body weight. Most of the time, tortures were carried out by Catholic monks or priests. They pulled out nails using pliers, burned parts of the bodies with fire, and crushed fingers and toes with torture devices. A pulley was used to lift a victim's body up, and then drop them to make all the joints go out of place. A person was burned alive while their hands and feet were tied. A chair with spikes was used to tie a person down, and it made blood come out from every part of their body. If a victim denied the Catholic Church's teachings, despite the heart torture, they poured boiling lead in the mouth or ears, or gouged out their eyes, or flogged them until parts of their skin flew off. Sword, slaying by sword and burning the victims alive. The Catholic priests enforced them to follow their teachings, holding the cross in front of them. The persecution for anti-Catholics continued as a large-scale massacre. In 1209, 6,000 were slain to death at Berthiers. And 1211, 100,000 Christians were massacred at Lavore. Though the massacre at Merindal, 500 women were locked in a room and burned to death. In the massacre of Orange in 1562, the Italian army sent by Pope Pius IV was commanded to slay men, women, and children. In 1572, approximately 100,000 people were massacred in Paris, France. He will speak against the Most High and oppress his saints. The saints will be handed over to him for a time, times, and half a time. As it was prophesied that the one who speaks against the Most High would make war against the saints and conquer them, over 50 million people were slaughtered during the Dark Ages. The cruel massacre of the Catholic Church during the Dark Ages continued to the Holocaust, which killed 6 million Jews, the most tragic event in human history. From 1933 to 1945, 6 million Jews, including 1.5 million children, were slaughtered in 15 European countries, such as Poland, Russia, Austria, Czechoslovakia, Hungary, France, Belgium, Luxembourg, Italy, Netherlands, Norway, Romania, Yugoslavia, and Greece.
All property of the Jews was confiscated. Women were dragged naked in public. They suffered from starvation, infectious diseases, confinement, and public execution. The Jews who survived faced a miserable death in gas chambers in concentration camps built by the Nazis. When the gates of the concentration camps for the Jews were opened as World War II ended, the world was shocked. In the concentration camps, there were dead bodies of the Jews that were not buried yet, piled up like a mountain. While Hitler massacred 6 million Jews under the pretext of ethnic cleansing, the Catholic Church publicly advocated Hitler's genocide of the Jews, claiming it stood for anti-Semitism. When the Nazis' genocide of the Jews reached its peak, Weissmandl, a Jewish rabbi, sent a letter to the Vatican to ask for help. He begged the Pope to save the innocent Jews, especially young children. 1.5 million out of 6 million Jews who were slaughtered were children. His plea was a desperate outcry. However, the reply he received from the papacy was not just heartless, but blood-curdling. There is no such thing as the innocent blood of Jewish children. All Jewish blood is guilty, and the Jews must die, because that is their punishment for that sin. The Catholic Church was always hostile to the Jews for the reason that they had killed Christ. And they committed countless murders under the pretext that they were punishing the Jews on behalf of God. This kind of attitude of the Catholic Church greatly affected Hitler, who was Catholic. Dann wird das Ergebnis nicht die Bolschewisierung der Erde und damit der Sieg des Judentums sein, sondern die Vernichtung der jüdischen Rasse in Europa. Hitler was a fervent Catholic. The reason Hitler extremely hated the Jews was from the historical experience of the Catholic Church, which had treated the true Christians and the Jews mercilessly for 1600 years. For this reason, Hitler was able to commit the Holocaust, sending 6 million Jews to gas chambers without hesitation. Before the massacre of the Jews began, the Catholic cardinals officiated in Mass for blessing the German Nazi guards. And the Catholic Church publicly advertised Hitler's genocide of the Jews. The Catholic Church has committed crimes against humanity for centuries in the name of religion. They committed the crime of killing 50 million Christians and the Holocaust of killing 6 million Jews.
the traces of the massacre of the Jews still remain at the Auschwitz concentration camp in Poland. The pictures of the Jews and their belongings are displayed in the concentration camp, showing how the Jews were mistreated, cursed, and insulted. These horrible times remain in the records of history. But all the errors of the Catholic Church are disappearing from people's memories, little by little. As the 21st century began, the Roman papacy admitted to all kinds of crimes they had committed against humanity for the past 2,000 years of Christian history. They admitted their faults, such as the Crusades, anti-Semitism, the Inquisition, and witch hunts. The Pope also said that the Catholic Church would like to create a new unity among religions by looking back on all their religious errors. However, can all the errors of the Catholic Church be forgiven by just admitting to all the crimes they committed against humanity in the past? Just by admitting to their errors, the Catholic Church's crimes cannot be solved. They can never come to true repentance unless they realize their fundamental errors. When viewed from historical facts and the prophecies of the Bible, the Catholic Church is an organization of the Antichrist, which has destroyed all the truths of God, paganized Christianity by accepting all kinds of pagan gods, and made numerous souls worship Satan, not God. Not being content with their crime of killing cruelly whoever was against them for the past 2,000 years of Christian history, the Catholic Church is still committing a crime of driving countless souls to death. Therefore, admitting their crimes, which have already been revealed through history without having fundamental repentance, is only a crafty trick of the Catholic Church to pull the wool over people's eyes. For such men are false apostles, deceitful workmen, masquerading as apostles of Christ. And no wonder, for Satan himself masquerades as an angel of light. It is not surprising, then, if his servants masquerade as servants of righteousness. Their end will be what their actions deserve. In human history, the organization which has killed the most people is the Catholic Church. Nevertheless, the Pope is called an apostle of peace. It is an act to distort history. The reason the Catholic Church is more dangerous than any other organization is that they are doing all these things in the name of Christ. However, now the Catholic Church is revealing its detestable and hideous reality.
in terms of declining congregations, but more profoundly to do with the paedophile sex scandal that has rocked the church for more than 10 years. We've been looking into one particular case involving... Incredible. One former priest said that, perhaps 50% of priests who enter the priesthood may be gay. I talked to a long... This is the living evidence which shows that Babylon the Great is falling apart, being judged by God's wrath as it has been prophesied in the Bible. Fallen is Babylon the Great. She has become a home for demons and a haunt for every evil spirit, a haunt for every unclean and detestable bird. Give her as much torture and grief as the glory and luxury she gave herself. She will be consumed by fire. For mighty is the Lord God who judges her. God revealed the identity of Babylon through the way she looks outwardly, outward characteristics of Babylon. The woman was dressed in purple and scarlet, and was glittering with gold, precious stones and pearls. She held a golden cup in her hand, filled with abominable things and the filth of her adulteries. This title was written on her forehead: Mystery Babylon the Great, the mother of prostitutes and of the abominations of the earth. In the Bible, women refers to the church, and among numerous churches in the world, the church that is dressed in purple is the Catholic Church. The color of the traditional priest robe of the Catholic Church is purple and scarlet. We can also confirm that the church that decorates its interior and worship utensils with gold, precious stones, and pearls is the Catholic Church. And in addition, it is only the Catholic Church that give Mass holding the golden cup, true to the words, "She held a golden cup in her hand." As we have seen, no church but the Catholic Church satisfies all the points that the Bible tells us. The Bible recognizes this organization as Babylon the Great. The Catholic Church, Babylon the Great, looks as if it worships God, but when we closely look into it, we can find out they do abominable things to worship the sun god. The Roman Catholic Church disguises itself as an angel of light, but it craftily introduced the customs of detestable idolatry and the sun worship of ancient Babylon. So the Bible recognizes it as Babylon the Great. Then does the Bible call only the Roman Catholic Church Babylon? It also calls the Protestant churches which keep the Sunday service and Christmas originated from the sun worship as Babylon too. This title was written on her forehead: Mystery Babylon the Great, the mother of prostitutes and of the abominations of the earth. In the Bible, women refers to church. So, a prostitute means a false church that practices lawlessness. The Bible tells us that Babylon the Great, which is expressed as the mother of prostitutes, is the Catholic Church and the Protestant churches. Small prostitutes that come from the Catholic Church are small Babylons. The Catholic Church
which leads the whole world astray, as the mother of prostitutes is proud of itself as the mother church that gives birth to all Protestant churches. The Catholic Church is the continuation of the Incarnation and the prolongation in time and space of the redemption. It is the mother church of all Christendom. The Bible also recorded about the abominable behavior of the prostitute who leads the whole world astray. The kings of the earth committed adultery with her, and the merchants of the earth grew rich from her excessive luxuries. Babylon the Great and small Babylons, which changed God's set times and laws, oppressed God's saints. The Bible prophesies that God's rage will judge them in the end. After this, I saw another angel coming down from heaven. He had great authority, and the earth was illuminated by his splendor. With a mighty voice he shouted, "Fallen, fallen is Babylon the Great." Piazza di Spagna, where the movie Roman Holiday was filmed, just below the Spanish Steps, which became famous where Audrey Hepburn ate ice cream, there is a boat-shaped fountain, and we can see that the water is running out of the sculpture of the sun. The head of the boat is embellished with the Pope's coat of arms and the papal tiara. The tiara is the symbol of the papacy. The fact that the tiara is at the head of the boat tells us that the Pope is the very person who leads the sun worship. It is easy to see the tiara in many places of the Catholic Church. There is a secret hidden in the papal tiara. Through this we can also find the identity of the Roman Catholic. The triple tiara is the liturgical crown of the Pope, and it has the meaning that the Pope is God who reigns over three worlds, heaven, earth, and hell. This is also shown in the official title of the Pope. The official title of the Pope is the Vicarius Filii Dei in Latin, which means the Vicar of the Son of God. This title shows that the Pope is God himself. Some of the letters of the Latin have numerical values, so if we add up the numerical values of the letters Vicarius Filii Dei, it is 666. 666. What does that number 666 mean? The Bible records about the identity of 666. If anyone has insight, let him calculate the number of the beast, for it is man's number. His number is 666. Every reformer, without exception, spoke of the papacy as the Antichrist. The 666 is a figurative number, telling us the identity of Satan who stands against God. The prophecy of the Bible and the religious reformers with one voice clarifies that 666 and the beast refer to the Pope or the papacy that stands against God. Through the title of the Pope and the respectful treatment he receives, we can confirm again that the papacy stands against God. The Catholic Church calls the Pope God of the earth. The Pope is a mere man, but the Catholic Church insists that he can modify God's laws as he pleases. And moreover, he is worshipped and served like God
and he enjoys all wealth, honor, and authority. The obelisk standing in the center of St. Peter's Square is closely related to sun worship. It was the custom of the ancient sun worship religions to make a pillar to worship the sun. Obelisk was set up at a temple or tomb as a monument to worship the sun god. It typically had a pyramid-like shape at the top, and the pyramid is the emblem of the sun god of the Egyptians, Ra. Like this, the obelisk was made for the sun god. Then, why are the obelisks, the symbol of the sun worship, set up in front of the Catholic churches? When we look carefully at the obelisk standing in front of the Catholic Church, it has the star-shaped divine light and cross, which are symbolize the sun. Just as the obelisk is the symbol of sun worship, the cross on top is also the symbol of sun worship, which originated from Babylon. Crosses are also found in the murals of ancient Babylon and Assyria, especially the image of cross on the headband of the sun god Tammuz shows that the cross is originated in Babylon. The Egyptians used the Ankh cross. The shape of the cross made of two wooden poles, which the church started to use, came from the ancient Chaldean region. In the Chaldean Empire, the adjacent regions, including Egypt, the cross was used as a symbol of Tammuz. So, it is certain that the cross was made to worship the sun god. The Catholic Church set up obelisks in front of their churches and put the cross on top of them without exception. They put one more symbol on the sun on top of the solar pole obelisk. However, they made an excuse that they put the cross on top of the obelisk to show that they conquered the obelisk, which is the symbol of paganism. However, the obelisk standing in front of the church as a symbol is nothing but a vestige of idolatry, showing that they accepted the sun worship of pagans. The obelisk, the star shape of the divine light, and the cross are idols for the sun god of the pretense on belief in Jesus. The Pantheon is the oldest monument still standing in Rome. The Pantheon was rebuilt in 125 AD by Emperor Hadrian and dedicated to every known god as well as the sun god, the supreme god of the Romans. Then Pope Boniface IV converted it into a Catholic church. The Pantheon, which once was the temple for the sun god but is now used as a Catholic church, is famous for its domed roof. This domed roof is the figuration of the sky and the universe. In the center of the dome, there is the oculus, a round opening with a diameter of 27 feet. The sunlight from the oculus is reminiscent of the round sun in the sky. The sunlight coming through the oculus lightens the inside of the church, and it creates an effect
of the presence of the sun in the church. We can find the same round shape in St. Peter's Basilica as well. When we look up at the ceiling of St. Peter's Basilica, there is a circle like the sun at the center, and its shape looks like sunlight spreading from the circle. This kind of circular shape can be found not only in St. Peter's Basilica, but on the ceilings of most Catholic churches. Various forms of circle, which embody the sun, prove that the Catholic Church worships the sun. We can find another characteristic of the sun worship in the Catholic Church in their use of lamps and candles. Even in the daytime, they light lamps and candles on the altar. People buy the candles displayed before the statue of Mary, saints, and popes so that they can light the candle, put it on the altar, and pray. When starting the Mass or marching in procession after the Mass, the priest carrying the candle is always at the front. Where does the use of candles in Catholic Church come from? Historian Alexander Hislop says that the use of candles in the Catholic Church comes from pagan rites. The use of these lamps and tapers comes from the same source as all the rest of the papal superstition. For so, according to the established rites of Zoroaster, was the sun god worshipped. In the pagan processions also at Rome, the wax candles largely figured, accompanied by crowds of all sorts that were initiated in the same religion, all with flame bow or wax candles in their hands. In the Molucca Islands, wax tapers are used in the worship of Nito, or devil, whom these islanders adore. Catholic scholars also admit that the use of candles in the Catholic Church came from paganism. We need not shrink from admitting that candles, like incense and lustral water, were commonly employed in pagan worship and in the rites paid to the dead. We must not forget that most of these adjuncts to worship were not identified with any idolatrous cult in particular. They were common to almost all cults. Candles commonly appear in numerous rites of pagans. And it proves that the use of candles in the Catholic Church comes from sun worship. The Catholic Church conducts a particular ceremony before the image of the sun. Watching their Mass, we can find out that it is closely related to sun worship. At the altar that has the image of the sun, the priest lifts up the round bread. They call it elevation and insist that they offer the bread to God. However, offering the round bread which takes after the image of the sun, and regarding the round bread as the sun god, has existed in the sun worship of paganism.
The pillar found in excavations of the Canaanite city of Hazar shows the ceremony of raising the sun disk with both hands in praise. The Egyptians also worshipped the sun, lifting the sun up with both their hands. Is it coincidence that the custom of the sun worship of the pagans and the liturgy of the Catholic Church are the same? On special days, they put the bread in the sun-shaped frame and go parade through the streets for public display. The believers all kneel down before the bread to show their respect and adoration. Curiously enough, the monstrance, which is the vessel used to display the consecrated Eucharistic bread, has a sunburst pattern. On the altar where the priest offers the bread, there is also the shape of the sun. By offering the bread in the sunburst pattern, they worship the sun. Around 2800 BC, there lived a hunter named Nimrod in Babylon, which was located between the Tigris and the Euphrates rivers. Whenever wild animals threatened the people, he protected them with his power. As people respected and supported him, Nimrod became arrogant and incited people to build the Tower of Babel. Come, let us build a tower that reaches to the heavens. Let us make a name for ourselves and not be scattered over the face of the whole earth. Such deeds of Nimrod that were against God has continued even after Nimrod had died. Semiramis, Nimrod's wife, insisted that Nimrod became the sun god. She cut Nimrod's dead body into pieces and sent them to each tribe of Babylon. People regarded the place where a part of Nimrod was buried as sacred. She also claimed that Nimrod was reincarnated as her son. The sun god Nimrod was reincarnated as my son Tammuz. He who believes and follows Tammuz follows Nimrod. As Semiramis ruled over Babylon in place of her young son Tammuz, she maneuvered people into worshiping her. Monuments of Semiramis carrying her child Tammuz in her arms were set up all over Babylon, along with various images symbolizing the sun god. The sun worship and the mother-child worship, which was a scheme devised by Semiramis, put down roots as a religion of Babylon. Idolatry stemmed from Babylon, spread to many countries after the Tower of Babel collapsed. It is because when the Babylonians were scattered over the whole world, they brought the sun worship and the mother-child worship. The sun worship and the mother-child worship were assimilated into the cultures and religions of many countries, and they came to have various forms and names. Nimrod, the sun god, was known as Mithra in Persia, Sol in Rome, Ra or Horus in Egypt, and Apollo in Greece. Semiramis and Tammuz, who were the start of the mother-child worship, was called Isis and Horus, Venus and Dionysus, Diana and Attis, and Astaroth and Tammuz, respectively. Besides these, the image of goddess,
who is holding a baby in her arms, was venerated in many countries of the world. If so, was the mother-child worship the creature of an age, which was especially welcomed only in Babylon? Surprisingly, the mother-child worship of Babylon has been passed down through the thousands of years and still exists today. In Vatican of Rome, we can find the mother-child worship in its original state. The statue of Virgin Mary with baby Jesus stands in the eye-catching place in the Catholic Church, whether it is a big cathedral or a chapel in a small town. People show their respect before the picture or statue of Mary and pray. Even the Pope prays before Mary with his head lowered. Why do people praise and worship Mary, whom Jesus was born of? A famous Catholic bishop and writer, Alphonsus Liguori, explained in his writings that it is far effective to pray to Mary than to Christ. In the Franciscan Chronicles, it is related that Brother Leo once saw a red ladder, on the summit of which was Jesus Christ, and a white one on top of which was his most holy mother. And he saw some who tried to ascend the red ladder, and they mounted a few steps and fell. They tried again and again fell. They were then advised to go and try the white ladder, and by that one they easily ascended. For our Blessed Lady stretched out her hand and helped them, so they got safely to heaven. The story which was made by the exuberant imagination sounded plausible. Although it was a man-made story, Pope Gregory XVI canonized Liguori as a saint, and Pope Pius IX declared him a doctor of the Catholic Church. Now Catholics are taught that it is better to pray to Mary, who is merciful and understands us. We must never go to our Lord Jesus except through Mary, using her intercession and good standing with Him. We must never be without her when praying to Jesus. The plausible logic that Jesus cannot refuse Mary's request because she is his mother is shown well even through the image of Mary and baby Jesus. In most cases, Jesus is nested in Mary's arms as a baby. This downgrades Jesus to a little baby who is always dependent on Mary and lets people think that he can do nothing without Mary. Today, the Catholics think more highly of Mary than Jesus. They call Mary the Mother of God
which implies that she is above God. Mary as a female is merely a creation who was chosen to conceive Jesus. How ridiculous it is for a creation to be called the Mother of God, because God used her womb to be born in the earth. Nevertheless, the Catholic Church venerates Mary as the Mother of God. Mary worship of the Catholic Church reminds us of the mother-child worship of ancient Babylon. Just as Semiramis artfully spread the mother-child worship throughout Babylon when she ruled it over instead of her son Tammuz, the Catholic Church now makes people worship Mary, not God, by accepting the mother-child worship from Babylon. The Catholic Church regards it a great honor to keep the remains of the popes or saints in the church. Since numerous worshippers pray before the remains of popes or saints, the church, that possesses many articles and remains of those who were canonized as saints, is highly valued. St. Mark's Basilica in Italy is said to have the remains of Mark. Basilica of San Francesco in Italy has the remains of Saint Francesco. And it is believed that the skulls of the wise men who visited baby Jesus are kept in the Cologne Cathedral in Germany. People kiss the displayed relics and the coffins that contain the remains and pray for God's blessings before them. The veneration of relics of the Catholic Church even took the form of decorating the church with human bones. The Church of Santa Maria della Concesione contains the skulls and the skeletons of monks. A Catholic church in the Czech Republic is designed with the bones of over 40,000 human bodies, and it attracts people. The crypt of the Church of St. Francis in Lima, Peru, retains the remains of tens of thousands of people. Usually, we shudder to think of the bones and coffins of dead people in the church. But why the Catholic Church sticks to this? You will find that Catholics are encouraged to honor the saints by imitating their holy lives, by asking them to pray to God for us,
and by showing respect for their remains, their images, and the like. Why do they say that God grants his blessing through the relics of the dead, especially of those who are called saints? We can find the origin of the doctrine that God gives blessing through the relics in the ancient Babylonian religion. After Nimrod died, Semiramis cut his body into pieces and sent them to other regions, and they regarded the place where the dead body part was buried as sacred. The tradition of Babylon was handed down to the Roman Catholic Church, and because of this, the relics of the dead have become consecrated. Just like Babylon, that was cursed by God for its idolatry, the Roman Catholic Church is filled with all sorts of idols. In the name of God, the Catholic Church lures many souls into worshiping idols, not God. There are various forms of the sun in St. Peter's Basilica, which is one of the most important buildings of the Catholic Church. The sun disk is around the head of the statue of Peter, and the image of the sun is inscribed above his head. Including the image of the sun glittering with gold in the center of the basilica, we can find various sizes of the sun image beneath the high altar and every spiral columns. Even the cross on the altar and the utensils used for communion and the priest's costume have the sun images. In every place of the Catholic Church, we can find the sun images in various sizes and forms. Among the various forms of the sun in the Catholic Church, some has a picture of a dove in it. What relationship is there between the shape of the bird and the sun worship? In the ancient religion of sun worship, the sun god used to be depicted as a bird. The sun god depicted as a bird was originated in Egypt and spread to Rome. The sun of Assyria was represented as a winged bird, and the Egyptian sun god Ra and Horus are in the shape of a bird. The famous Egyptian bird of fire, Phoenix, is also the archetype of sun worship. In Rome, too, people carried the bird, the symbol of the sun god, on the pole. Then why does the high altar in St. Peter's Basilica have the image of the sun with the bird in it? The Catholic Church insists that the bird in the solar image is the Holy Spirit. But this is a mere excuse. When we trace back the customs of sun worship, the bird is the winged sun god,
that the sun worshippers served. Offering the bread and wine to the image of the bird is not offering them to the Holy Spirit, but to the sun god. St. Peter's Basilica is located in the Vatican City. The bronze statue of St. Peter always attracts many tourists. People believe that their wishes are realized when they pray by touching the foot of Peter, so the feet of the statue have been worn away. The biggest reason more than 10 million people every year on average visit the Basilica is that they insist that Peter, who was one of the 12 apostles of Jesus, was buried directly below the high altar of the Basilica. These are totally unfounded rumors, but people pray for God's blessing before the altar with blind faith. They even teach people that they can have help, even the help they cannot have from God, when they praise and pray in the names of the dead saints. Our most mighty protector graciously assists us from heaven in our struggle with the powers of darkness. And just as you once saved the child Jesus from mortal danger, so now defend God's holy church from the snares of her enemies and from all adversity. Surprisingly enough, hygielatry also has its origins in Babylon. Since the Babylonians had some 5,000 gods, there were plenty to choose from. Every month and every day of the month was under the protection of a particular divinity. In ancient Babylon, the roles of gods were divided by people's problems and occupations, so the people worshiped their certain gods associated with their needs. It has continued in the Catholic Church. The Catholics pray to the certain saints associated with their problems so that they can receive help. Just as we go to see different doctors according to the kinds of diseases, the Catholics go to different saints according to their needs. Just as they downgraded Jesus as a little child who depends on Mary through Mary worship, hygielatry also deceived people to think that Jesus is weaker than the dead saints, so he cannot give them help. Nowhere in the Bible can we find the worship of saints. Instead, the Bible warns that worshiping anything other than God is idolatry. The Catholic Church even deleted the second commandment of the 10 Commandments so that they can worship the saints. They outbrave the law of God. Do not make other gods or serve them, and stand against God. In St. Peter's Square as well, the image of the sun is skillfully hidden.
In a round circle of the square, there is a cross with an X through it. It looks exactly like the symbol of the Babylonian sun god Shamash. The Babylonians called the sun god Shamash, and his symbol is the cross with an X through it. So we can easily notice that St. Peter's Square is modeled on the symbol of the Babylonian sun god Shamash. It even has one more circle inside it, just like the symbol of Shamash. The Babylonian sun god Shamash also appears in the image of a wheel. The ancient sun worshippers believed that the sun god rides the chariot, and they regarded the wheel of the chariot as the sun. To our surprise, St. Peter's Square has the shape of a wheel. The obelisk in the middle of the square is an axle. The square itself is the wheel. We can notice that St. Peter's Square is also the figuration of the sun.